တနေ့တနေ့မြန်မာပြည်အထက်ပိုင်းမြို့တစ်မြို့မှာနေထိုင်တဲ့စောတီဓာဆိုတဲ့မိန်းကလေးကမိခင်ကြီးကွယ်လို့အနှိမ့်စာရောက်သွားတာကြောင့်ဝမ်းပိုင်းတနေ့ငိုရိုးလို့နေပါတယ်မိခင်ကြီးရဲ့လက်ငုံပြတဲ့အချုပ်ဆိုင်ကလေးကိုဖွင့်လှစ်ခြင်းမရှိတော့ပါဘူးစောတီဓာလည်းမိခင်ကြီးရဲ့အတုပအမြဲချတဲ့အထိဝမ်းပိုင်းတနေ့ငိုရိုးနေပြီးတဲ့နောက်အောက်ပါတိုင်းတွေးမိပါတယ်ဒီအချိန်ကစပြီးတော့ငါမှအားကိုးစရာရွှေတောင်ကြီးပြိုလဲသွားပြီအမေမရှိတော့တဲ့နောက်ပိုင်းကိုအားကိုကိုပြီးတော့ဝမ်းရည်အတွက်ကြိုးပမ်းရတော့မှာပဲငါအနေနဲ့အသက်မွေးဝမ်းကြောင်းပညာဖြင့်ဆက်ချုပ်ပညာကိုတတ်တယ်ဒီပညာနဲ့ပဲငါဘဝကိုရှေ့ဆက်ရတော့မယ်လို့တွေးမိပြီးရနောက်အချုပ်ဆိုင်ကလေးကိုပြန်လည်ဖွင့်လှစ်ခဲ့ပါတယ်မိခင်ကြီးရှိစဉ်ကလေးကချုပ်ထည်များကိုအတူဝင်ရောက်ချုပ်လုပ်ပေးခဲ့တာကြောင့်ဖောက်တယ်များကမိခင်ကြီးမရှိတော့လဲသူမရဲ့ချုပ်ထည်များကိုအားပေးကြပါတယ်စောတီရာလည်းအတ်ထည်များကိုစိတ်နှစ်ချောင်းနဲ့မိခင်ကိုလွမ်းဆွေးတတ်တဲ့စိတ်ကိုဖြစ်ဖြောက်ရပါတယ်အမေတခုသမီးတခုပွားဖြစ်တာကြောင့်ငယ်စဉ်ကလေးကအချုပ်ဆိုင်နဲ့ကုန်းဆုံဆိုင်ကိုတွဲပြီးတော့ဖွင့်ခဲ့ပုံကိုပြန်လည်မြင်အောင်လာပါတယ်။ထိုစဉ်တုန်းကကလားကြီးမူတူရဲ့ကျူလီယာဆိုင်ဟာသူတို့ရဲ့အချုပ်ဆိုင်နဲ့မလန့်မကန့်မှာရှိပါတယ်။ကျူလီယာဆိုင်လို့ခေါ်တွေ့ရခြင်းမှာကျူလီယာကလားများသာရောင်းချခြင်းကြောင့်ဖြစ်ပြီးကျူလီယာဆိုင်မှာမိန်းကလေးအသုံးဆောင်များဖြစ်တဲ့အက်၊ဂျိတ်၊ဆက်ညက်၊ကလစ်၊ပေါင်နာ၊နှခမ်းနီစတဲ့အသုံးဆောင်မျိုးမျိုးကိုအများဆုံးရရှိနိုင်ပါတယ်။ကျူလီယာကလားကြီးမူတူကအလုံးမဲ့သဘောကောင်းပြီးဆုံးပလုံယူပုံးတပုံးကိုအသင့်ဖွင့်လာပြီးတော့ဖောက်တဲ့မြောက်ကျွမွေတက်ပါလေ။ဆိုင်တို့ကလေးများလိုက်ပါလာရင်လည်းလက်ဖွားဖြန့်ခိုင်းပြီးတော့ပဲလော်တစ်စုပ်ထဲပေးတက်ပါလေ။ဒါကြောင့်ကလားကြီးမူတူရဲ့ကျူလီယာကုံများအယောင်းတက်နေပါလေ။ကလားကြီးမူတူကကလားပြည်ပြန်ကားနီးမှာမိခင်ဖြစ်သူမုံစိုးမဘွားကိုစာနာမိပြီးသူ့ရဲ့ကျူလီယာကုံလက်ချံများကိုဆက်လက်ရောင်းချဖို့အတွက်အကြံပြုပါလေ။မိခင်ကြီးကကလားမူတူရဲ့စေတနာကိုလက်ခံပြီးတော့ကျူလီယာကုံများကိုရောင်းချခဲ့လေရာများမကြမီမိခင်ရဲ့ကျူလီယာပစ္စည်းများအယောင်းတက်ပြီးတော့မိသားစုစည်းဝါးရဲ့အထူးပဲကောင်းမွန်ခဲ့ပါတယ်။ဒါကြောင့်မိခင်ကြီးကကလားကြီးမူတူကိုကျေးဇူးချင်စည်ရင်သွင်းပြီးတော့ညာအရာဝန်တိုင်းမေတ္တာပို့ပေးပါတယ်။နောက်ပိုင်းမှာတော့ငွေအရင်းအနှီးကြီးမာတဲ့တရုတ်မောင်စိုင်းရဲ့ကုန်းဆုံဆိုင်ပေါ်ပေါက်လာပြီးမိခင်ရဲ့ကျူလီယာဆိုင်ကလေးရက်ဆဲသွားခဲ့ပါတယ်။စောတီတာလည်းအတိတ်ဘဝကိုပြန်တွေးရင်းနဲ့ကျေးဇူးချင်ကလားကြီးမူတူရဲ့စကားများကိုပြန်ပြီးတော့ကြားယောင်လာပါတယ်။လောကမှာဘယ်တော့မှရပ်မနေနဲ့ရက်နေသူများတွေကကိုယ့်ကိုကြော်တက်သွားလိမ့်မယ်လူဆိုတာအချိန်နဲ့အမျှရွေလျားနေရမယ်ဒီလိုရွေလျားနေဖို့အတွက်နေရာဟောင်းကိုစွန့်ခွာသိရင်စွန့်ခွာရမယ်ဆိုတဲ့စကားဖြစ်ပါတယ်စောတီရာလည်းကလားအဖိုးကြီးရဲ့စကားများကိုပြန်လည်ကြားရောက်မိပြီးတော့သူမရဲ့အချုပ်ဆိုင်ကိုရန်ကုန်မြို့သို့ပြောင်းရွှေ့ပြီးတော့လုပ်ကိုင်ခြင်းစိမ်းများဖြစ်ပေါ်လာပါတယ်ရန်ကုန်မြို့မှာသူမရဲ့လုပ်ငန်းများပုံမှုပြီးတော့တိုးတက်ဖြစ်ထွန်းနိုင်ပါတယ်ဒါကြောင့်ရန်ကုန်မြို့သို့အများဆုံးပြောင်းရွှေ့ဖို့ဆုံးဖြတ်ချက်ချခဲ့ပါတယ်ဒီအပိုင်းတွင်မှာပဲရန်ကုန်ကတကြီးကိစ္စသတင်းစာတွေမှာပါဝင်တဲ့ကြော်ညာတစ်ခုဖတ်ရှုမိပါတယ်။အဲဒီကြော်ညာကတော့ရန်ကုန်မြို့အမှတ်44ဘားလန့်ရှိသုံးထပ်တိုက်အပေါ်ဆုံးထပ်ကိုအလွန်တက်တာသောဈေးနှုန်းဖြင့်ငှားရရန်ရှိသည်။သို့သောမိန်းကလေးတဦးတည်းဟုသာငှားရမည်ဖြစ်ကြောင်းစည်းကမ်းသတ်မှတ်ထားပါသည်။အိမ်ငှားလို့သူသည်အိမ်ရှင်ထံသို့လူကိုယ်တိုင်ဖြစ်စေ၊စာဖြင့်ဖြစ်စေကြိုတင်ပြီးတော့အကြောင်းကြားရန်လိုအပ်ပါသည်ဆိုတဲ့စာဖြစ်ပါတယ်။စောတီရလည်းသတင်းစာပါတဲ့ကြော်ညာကိုကြည့်ပြီးမိမိအတွက်ရေကန်အသည့်ချာအသည့်ဖြစ်ကြောင်းတွေ့လိုက်ရပါသည်။ဒါကြောင့်သတင်းစာတိုက်ရိုက်သွားပြီးအင်ရှင်ထံသို့စီကန့်ချက်နဲ့အညီမိန်းကလေးတစ်ယောက်ထဲငှားရလို့ကြောင်းစာတစောင်ရေးပြီးတော့ပို့လိုက်ပါသည်။ဒီနောက်မှာတော့သူမနှစ်ပေါင်းများစွာနေထိုင်ခဲ့တဲ့အင်္ဂလိပ်ကိုပိတ်ပြီးရန်ကုန်မြို့သို့ရေတံတန်းကုန်းတံတန်းနဲ့ခရီးဆက်ခဲ့ပါသည်။ရန်ကုန်သို့ရောက်တဲ့အခါရထားလုံးတစ်စီးကိုငှားရပြီးတော့သူမနေထိုင်ရမယ့်ဘားလန်းကိုတွေ့ရောက်ခဲ့ပါသည်။ဘားလန်းကိုရောက်တော့အိမ်မက်44ကိုရှာဖွေပြီးအပေါ်ဆုံးထပ်သို့တက်လာခဲ့ပါသည်။အပေါ်ဆုံးထပ်တကားရှိမှရပ်ပြီးတကားခောက်ဖို့အတွက်ပြင်လိုက်ရာတကားဝမှာကတ်ထားတဲ့စာတစောင်ကြောင့်မခောက်ဖြစ်ပဲစာကိုယူပြီးတော့ဖတ်ရှုလိုက်တော့အခြေတကြီးကိစ္စပေါ်လာလို့ခရီးထွက်သွားတယ်။လာစမ်း၃ရက်နေပြန်ရောက်မယ်။အိမ်ထဲမှာဝင်ပြီးတော့စောင့်နေလို့ရပါတယ်။အိမ်တကားတော့ခြေတုပ်ခုံအောက်မှာယူပါ။အိမ်ရှင်ဆိုတဲ့စာပဲဖြစ်ပါတယ်။ဇော်တီရာလည်းအိမ်ရှင်မရှိချောင်းသိရှိသွားတာကြောင့်သူတစ်ပါးရဲ့အိမ်ထဲပိုင်ဆိုးပိုင်နေနေထိုင်လို့စိတ်မရှိပါဘူး။ဒါပေမဲ့ရန်ကုန်မြို့မှာအတိအကျမရှိတာကြောင့်အိမ်ထဲသို့ဝင်ပြီးနားခိုးဖို့သာရှိပါ रे အိမ်ရှင်ရဲ့စာထဲမှာလည်းလာစမ်း၃ရက်နေပြန်ရောက်မယ်လို့ဆိုတာကြောင့်ဂျားထဲမှာတရက်မြတ်သာစောင့်ရပါတော့မယ်ဒါကြောင့်ခြေတော့ခုံလှန်ပြီးတော့အိမ်တော့ယူလိုက်စင်မှာအလဲထက်အခန်းတကားပွင့်လာပြီးမိမကြီးတစ်ယောက်ကခေါင်းပြူကြည့်ပါ रे မိန်းကလေးပြန်လာပြီးထင်တယ်တခိုးတွေပူလို့အတန်ကြာတိုင်းထွက်ကြည့်နေရတယ်လို့ပြောလိုက်ရာစောတီတာလည်းသူမကိုအိမ်ရှင်မိမနဲ့မှားယွင်းပြီးတော့နှုတ်ဆက်တယ်လို့ယူဆမိပြီးရှင်းပြဖို့အတွက်ပြန်လိုက်စင်မှာပဲမိမကြီးကအခန်းတကားကိုပြေးပြီးတော့အိမ်ထဲသို့ပြန်ဝင်သွားပါ रे စောတီရာလည်းအိမ်တကားကိုဖွင့်ပြီးတော့ဝင်လိုက်ကအိမ်ထဲမှာတော့အိမ်ထောင်ပရိဘောဂများပြည့်ပြည့်စုံစုံရှိပြီး
နေချင်းစပွဲကောင်းတဲ့အခန်းလေးဖြစ်နေကြအောင်တွေ့ရပါတယ်။တခါအနည်းရှိကျုံစပွဲပေါ်မှာစားတစားအောင်မြင်ရတာကြောင့်ဖတ်ကြည့်လိုက်ရ။ကျိုးဆိုးပါတယ်မင်းကလေး။ကိုယ့်အိမ်လိုသဘောထားပြီးတော့အေးအေးကြက်နေနိုင်ပါတယ်။အိမ်ငားတဲ့အခါတအိမ်လုံးကအိမ်နောင်ပရိဘောကတွေပါဝင်ပြီးဖြစ်လို့စိတ်ချလက်ချသုံးဆွဲပါ။ကျမပြန်လာမှအေးဆေးစကားပြောကြတာပေါ့။နေရက်အစ်စ်မှာပျော်ရွှင်နေပါစေအိမ်ရှင်လို့တွေ့ရပါတယ်။စောတီရာလည်းအိမ်ကလေးတွင်းမှာလှက်လေကြည့်ရှုပါတယ်။တရက်စွာပြင်ဆင်ထားတဲ့ကလေးတစ်လုံးတွေ့ရပြီးကလေးအနီးမှာတော့မှန်တင်ခုံတဲ့ဘီရိုတို့ကိုမြင်တွေ့ရပါတယ်။အိမ်နောက်ဘက်မှာတော့မိဖို့ဆောင်နဲ့ရေချုံခန့်ရှိပြီးမိဖို့ဆောင်မှာလေမိဖို့တလုံးနဲ့ကြောင်းအိမ်ပကင်စင်းတို့ရှိပါတယ်။မိဖို့ဆောင်နဲ့ကက်လျက်ရှိစတိုးခန်းတကားကိုတော့တော့ခတ်ပြီးတော့ပိတ်ထားပါတယ်။စောတီရာလည်းသူ့မအတွက်လိုလေသေးမရှိအောင်ပြင်ဆင်ထားတဲ့အိမ်ကလေးကိုအလုံးမဲနှစ်သက်သွားပါတယ်။အိမ်ရှင်မင်းကလေးကသူ့မနဲ့တတ်တူရွယ်တူရှိပုံရပြီးအခန်းလေးမှာတကိုယ်တည်းအထီးကျန်နေပုံရပါတယ်။အိမ်ရှင်ရောက်လာရင်အင်္ဂလိပ်ကိုငားရမို့အတွက်သဘောတူကြောင်လက်မှတ်ထိုးဖို့စဉ်းစားစိတ်ကူးမိပါ रे ဒီနောက်တော့စောတီရာလည်းရေချိုးဝေစားလဲပြီးတော့တရေတမောအိပ်စက်ခဲ့ပါ रे အဲ့ရမှာနိုးလာတဲ့အခါရန်ကုန်မြို့ထဲမှာလှည့်လည်ကြည့်ရှုဖို့အတွက်ဆုံးဖြတ်ပြီးအိမ်ရောက်ထောက်ဆင်းခဲ့ပါ रे ဒီနောက်တော့ရထားလုံးတစ်စင်းကိုငားရမီရွှေတကုံဖျားတို့ထွက်လာခဲ့ပါ रे ရထားလုံးစီးရင်နဲ့ရန်ကုန်မြို့ပတ်ဝန်းကျင်ကိုလှည့်လည်ကြည့်ရှုလေရာမြို့ပေါ်မှာလူအများပြားပန်းခတ်မြောက်စီကားရှုပ်ထွေးနေကြအောင်တွေ့ရပါ रे ဒီလောက်များပြားတဲ့လူများအတွက်အဝိအစများချောက်ရရင်သူမမှာပတ်စံထားစရာနေရာတော့ရှိတော့မှာမဟုတ်ဘူးလို့တွေးပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေပါ रे ဒီနောက်တော့ရွှေတကုံဖျားချေရင်ရှိဓမင်းဆိုင်လေးတစ်ဆိုင်မှာဝင်ရောက်စားတော့ပြီးဖျားဖူးပြီးရင်တော့အိမ်တို့ပြန်လာခဲ့ပါ रे အိမ်အောက်ထပ်လေကားရင်ကိုရောက်တဲ့အခါအပေါ်ထပ်မှအတော်ကြီးတယောက်ဆင်းလာပြီးမင်းကလေးပြန်လာပြီလားလို့နှုတ်ဆက်ပြန်ပါ रे စောတီရာကတော့သူမကိုအင်ရှင်မင်းကလေးနဲ့မှားရွက်နေတယ်လို့ယူဆပြီးတော့ညာလဲရောင်ရမ်းပြီးတော့ဟုတ်ကဲ့လို့ဖြေလိုက်မိပါ रे အိမ်မော်ကိုရောက်တဲ့အခါတညံ့နေလုံးရှောက်လဲနေရတာကြောင့်ပင်မနှွမ်းနေနေပြီးကရင်အနီးရှိဖန်ရီတကောင်းတဲ့ကရေတုခါကိုတောက်ကအဲ့ရဘော်လှဲချလိုက်ပါ रे အဲ့ရဘော်ကိုရောက်ပြီးတော့များမကြမီမှာမျက်လုံးများမှေးဆင်းလာပြီးတော့အိမ်မော်ကြောက်သွားခဲ့ပါ रे နောက်တစ်နေ့မနက်မှာအခန်းတကားကိုတဝုံဝုံထူရိုက်တန်ရှာတာကြောင့်စောတီရာအဲ့ရအနေလန်နိုးလာပါ रे သူမအဲ့ရနိုးတဲ့အချိန်မှာခေါင်းထဲမှာထူးထူးခြားခြားမူးနောက်နောက်ဖြစ်နေရကြောင့်တကားကိုရုတ်တရက်မဖွင့်နိုင်သေးပါဘူးတကားထူးရိုက်တဲ့တံများကပုံမိုးချေလောင်လာပြီးတကားကိုမမြန်ဖွင့်စမ်းလို့အော်ဟစ်တဲ့တံများကိုပါကြားရတာကြောင့်ခေါင်းမူးနေတဲ့ခြေကနေတကားရှိရာကိုစ조사ပြီးတော့သွားကဖွင့်ပေးလိုက်ပါ रे ဒီအခါတကားဝမှာတနက်ကင်နာတဲ့ပလိများကိုအံ့ဩဖွယ်ရာတွေ့ရပါ रे စောတိရာလည်းပလိများကိုအထိတ်တလန့်ကြည့်ပြီးဘာကိစ္စရှိလို့ပါလဲရှင်လို့မမြန်တော့ပလိများကသူမရဲ့မိခိုးမဖြစ်ပဲအိမ်ထဲသို့အတင်းမဲတွန်းထုတ်ဝင်ရောက်လာပြီးခေါင်းဆောင်ဖြစ်တဲ့သူကရှာချဟေးလို့ခိုင်းစေလိုက်ရာပလိများလည်းသူမရဲ့အိမ်ထဲသို့ဝင်ရောက်ပြီးတော့ရှာဖွေကြပါ रे စောတီတာကတော့ပလိများကိုနားမလည်နိုင်ဟန်နဲ့ကြည့်ပြီးဘာဖြစ်လို့လဲကျမကိုပြောပါအောင်လို့ဒေါသတကြီးမေးမြန်းလိုက်ပါ रे ဒီခိုက်မှာပဲပလိတယောက်အိမ်ထဲကနေအပြေးလွှားထွက်လာပြီးတွေ့ပြီးစရာကြီးရရဆက်ဆက်ပဲလို့ဆိုတော့ကြောင့်ခေါင်းဆောင်ပလိကအိမ်ထဲကိုပြေးဝင်သွားပြီးအတန်ကြာတဲ့အခါမှာပြန်ထွက်လာကစောတီတာကိုစူးစူးရဲရဲစိုက်ကြည့်ပြီးတော့မင်းပြစ်မင်းသိပြီပေါ့ကဲသူ့ကိုလက်ထိတ်ခတ်လိုက်ကြလို့အမင်ပေးလိုက်ရစောတီတာဒေါသတကြီးအော်ဟဲပြီးတော့ကျမမှဘာပြစ်ရှိလို့လက်ထိတ်ခတ်ရမှာလဲရှင်တို့ကိုလိုနီပလိတ်ပြီပြီးသူအနိုင်ကျင့်နေရလားလို့မေးတယ်ဒီအခါခေါင်းဆောင်ဖြစ်သူကမင်းအတော်ဟန်ဆောင်ကောင်းနေပါလားမို့သူစားငါတို့နဲ့ကတ်ကိုအသားတကြီးလိုက်ခဲ့ပါလို့အမင်ပေးပါတယ်စောတီတာလည်းပလိတ်ရဲ့စကားကြောင့်တောင်းလုံးချာချာပြီးရှင်တို့လူမားနေပြီကျမနာမည်မိုးသူစာမဟုတ်ဘူးစောတီရာရှင်ဒီအိမ်ကကျမပိုင်တဲ့အိမ်လည်းမဟုတ်ဘူးကျမရန်ကုန်မနေ့ကမှရောက်တာလို့ဆိုလိုက်ရခေါင်းဆောင်ပလိတ်ကစောတီရာရဲ့မျက်နှာကိုစိုက်ကြည့်ပြီးခေါင်းကိုခါရမှရည်ဒီမှာမင်းအပေါ်ဒီဘာမှပြောမနေနဲ့ခက်ကိုရောက်မှရှင်းပြတော့လို့ဆိုပြီးတော့ပလိတ်များကိုမျက်ရည်ပြလိုက်ရပလိတ်များလည်းစောတီရာကိုတွန်းထိုးပြီးတော့ခေါ်ဆောင်သွားကြပါရည်စောတီရာကအော်ဟစ်ရုန်းကန်ပြီးတော့လိုက်ပါသွားလိုက်ရအောက်ထပ်အခန်းမှာရှိတဲ့လူများထွက်လာပြီးဝိုင်းအောင်ပြီးတော့ကြည့်ရှုကြပါရည်စောတီရာကဘူးမတိဘာမတိနဲ့ဂတ်တဲကိုလိုက်ပတ်သွားခဲ့ရပါတယ်။သူမရဲ့ခေါင်းထဲမှာမူးနှောက်နေပြီးဂတ်ကိုရောက်တဲ့အခါပလိတ်များကသူမကိုအချုပ်ခန်းထဲသို့ခေါ်ဆောင်သွားပါတယ်။အချုပ်ခန်းတန်တိုင်းများကိုကင်ပြီးတော့မိမိအဖြစ်ကိုမိမိနားမလည်နိုင်အောင်ဖြစ်နေပါတယ်။အတန်ကြာတဲ့အခါမှာပလိတ်တယောက်ရောက်လာပြီးသူမကိုတီးတန့်ခန်းတစ်ခန်းသို့ခေါ်ဆောင်သွားပါတယ်။အဲဒီခန်းထဲမှာပလိတ်အရာရှိတယောက်ရှိနေပါတယ်။ပလိတ်အရာရှိကစောတီရာကိုကလထိုင်မှာထိုင်ခန်းလိုက်ပြီးတော့ထိုင်မအောင်ပါကျုပ်ရဲ့နာမည်ကအင်စပက်တော်လှမိုးလို့ခေါ်ရင်းမင်းရဲ့အမှုကို CID ကနေတိုက်ရိုက်ဆင်းပြီးတော့ကျုပ်ကိုယ်တိုင်ကင်တွင်နေတယ်လို့ပြောလိုက်ရာစောတီရာလည်းပလိတ်အရာရှိကိုနားမလည်နိုင်ဟန်နဲ့ကြည့်လိုက်ပါရီ
inspector lamu ga sawai boshi tapong tapong ngup yabi. Tu namaya kumya mao ne fiya na kafe dai ma mo siya lo de lo pyo ro. So di ra tapong ne ya lu wo ati cha ji bie nao naam le nai hane. Chama wa pi lo dhari lap ya ne ya le lo me bari. Di ka inspector lamu ga tu go tu sa bale meyong hane so di rao miya lo miya me se ngan chi lai bi. Main toto han saong kao na ve mo tu za ta meye che tu le. Main ko ra ye ye sa sa ta pya kere meye che tu le so bi ro. Pinyashi han saong bi ro pyo le ya. Sodi ra kaung totoa kaya mi. Oh, sheno maane bi. Chama ina meya sodi ra ba. Sheno pyo re mo tu za sura chama lo wa mati wulo pyo re. Di ka inspector lamu ga. Main palao ti nye nae mele mo tu za e. Main mata bu so yin ko miya maung badu a ta da le. Ko miya maung e alaunga. Papilu me e sado gane yau ni ara lelu me miane. So di dale inspector lamu tei dalan jibi. Huh? Chama e sado gane ma alang si de, hola. Papi nai mau si lelu nyeso bari. Di ka inspector lamu ga. Meno cedu pi ni jara dene lau si bi. Meno cedu di pi cangu via na kafe dai dadai longa mau si ari. Sebuah tori ya tadi kan beli melu so daya. So di dale tu mau atelo sesuai kan ni ara jau macam macam si lawi. Shenwai la biyo ni ya le ama jik maa ni bhi lu biyo ro. Inspector la mu ga tu maa e zakao nao wen ya ma si be. Tu go tu ema dam maa dola re saab le meyong ke to. Me no chedun na u sasa yi ase ma bie cha u. Me o ku miya mao ga choya yong jambu cho sa re dwa. Me ya ku miya mao tabi me lu chen chao ta re. Di lo chen chao ta re chao u ku miya mao ha tu ye mi ba re u phun biyo ta re. Aku ku miya mao piang ni chao tu ye mi ba re ya taing cha re dwa. Me ya kane maa tu lao sha dui ke ra ve lu biyo re. Di ka sodi da ga inspector lamu wu ima da ma tana zi ha kao ne kwe de kao ke tu chi bi. Di ma, di e nga jama e e mao wu, sien no jama ne e nse maima o maa ne bi. Mo du za so ra e nse maima pia le me lu piyo re. Di ka inspector lamu ga tu go tu siya ji ha ne chi chi nana piyo mi. Ho ba vi, ho ba vi. Me e e mao wu ve tha lai ba ro. Te du ku miya mao ro min di de mo la. Lo nghe de ya ka me no song dwe e mao ta la ra wu. Enyao ta ka duri tate khan le me noru me yong te ngay hane biyo baari. Di ka ma sot di da le, tu mao ma yun sa soya ni ha chao kaong ta kha yam bi. Sheno ma ne bi no, chama ne e shi maima yo chen sen du bong ya re. E ni chen ni alo nga, chama o e shi maima ne ma biro kho cha re lu biyo re. Inspector la mu ga ro, tu ma he thosu cha miyao sa yun sa po miya be. Me ya tu ye ye sa sa ta pya ke re, tu ye khan na gu ma da da ya re ne bra bwa te so ni re. Tu ye yao cha e ngao le pya tha re. Papi lo dao da mong di ni ya le. Me yon palo pya de miya chudo lo le lo bim ya ma re. So di ya le. Kwe dray sa na gao. La biro hao ne da ke do. E ma da ma sa nye la bi. Sheno chuma sa gao papi lo me yon cha la le. Chuma luta ta ma mo hao ba u. E nse le mo hao u. Chuma e nga ba ase. Ma ne ga ma di e ngo yao la ra. Tu ba ta te ne re lao ngu. Chuma palo pata ma le. Pa hu wen khaya ma le lo o he biyo so ba re. Di ka inspector lamu ga, tu go tu tati e piezong ya bire, sable me yong ke tu, han pa pa lo lai vi. Me ene ne, di ta kao ne e chong pia chate u bie ng kao me. Sia ba re li, me ma nye sa bain kwen si ba di re. Da vi me mien palo ma nye lo miya re tati rui ya eno, me uen khaya me no lu pio biro, thai ne ya ma tha re ka, so di da to ta ta chi ne. Ho, chama ma ju lo ne lu ta mu, chama uen khaya ma la, di lo ro ma de ya ma lo ne no lu pio la ya. Inspector lamu ga, kao mi, Nyani jayin tui me. Chok lao yere. Min nyani jayin wen khan ziya me so biro. Khai maare mu ya ne biyo so la ya. So di da le. Maho yi ma khan so re saida shi du pya da jau. Ayan un chay bi. Ji jya di da bolu chow wa lai baari. So di da le. Inspector la mo ta kwa doa re ka. Siang hong miyoto piang chwe bi. Siwa sha jeng ho. Amma ji ma bi lu yu sa lai mi baari. Tu ma ni ne. Mi khen ji kao cha ke re e jama. Siang ye ten ten biro ne ta yin. Lu ta ta ma pya sa soya khaya ma maho ba u. Pada miah esok hari, tesisong dua, Fiona kafe tay mungsi ada yang pergi. Ensi mengelir ya cedu lo tiap hari. Ensi mengelir ya juga, apa yang tu mana miah sedu niya batal. Ensi mengelir ya, tu mana cedu tapi pergi lo, sedu kahne mana miah pergi ke jalan. Saat ini, tu yang kau show lara jauh, tu mana kerja mana yang baca yang ni belu dah usah mibir lo, sombah tu ada mikirku, biarlah tanda ni mibari. Tu mana mikir nasi ni no. Siang hong miyoto piang shui la ziya jau na mishi ke pao u. Nyan ni zao ne ka ma, inspector la mo sore du yao shi da bi ro, so di da o khan da khan to kho saang doa baari. Ari e khan ne o yao de ka, so di da ka, tu ma ne jwe du mengele e chou du ya baari. Inspector la mo ga, so di da o, mengele miya ne du dansi ya khan lai bi ya nao,
အခန်းထဲသို့လူတစ်ယောက်ပြီးတစ်ယောက်ခေါ်ဆောင်ပြီးရွေးထုတ်ခိုင်းလေရာအဲ့ဒီလူများအလုံးကစောတီတာကိုမိန်းကလေးများကြားထဲကနေအလွဲတကူရွေးထုတ်ပေးပါတယ်အင်စပက်တော်လာမိုးကလည်းအဲ့ဒီလူများအလုံးကိုကျေးဇူးတင်ကြောင်းပြောပြီးတော့ပြန်လွှတ်လိုက်ပါတယ်စောတီတာကိုလည်းမူလာအခန်းသို့ပြန်လည်ခေါ်ဆောင်သွားပါတယ်ဒီနောက်မှာတော့အင်စပက်တော်လာမိုးကစောတီတာကိုမထီလေးစားကြည့်လိုက်ပြီးရဲ့နောက်ဗီယန်နာကဖေးတရာမုတ်ဆရာတွေနဲ့စပွဲထိုးတွေအလုံးမင်းကိုကိုများမောင်ချစ်သူဆိုပြီးတော့တညီတညောထဲရွေးထုတ်သွားကြတယ်ကဲမင်းဘာညင်းအောင်မလဲမိန်းကလေးလို့မြင်မြန်လေးရာစောတီတာကကျမမိုးသူစာမဟုတ်ဘူးရှင်စောတီတာဆိုတဲ့အကြောင်းရှင်တို့လက်မခံသေး၍ဒီအမှုကအမှန်ရောက်မှာမဟုတ်ဘူးလို့ပြောတယ်အင်စပက်တော်လာမိုးလည်းအိတ်နဲ့ထဲထားတဲ့ဓမြောင်တစ်ချောင်းပြလိုက်ပြီးဟောဒီဓာကိုမြမောင်တတ်သွားတဲ့ဓာပဲဒီဓာပေါ်မှာမင်းရဲ့လက်ဖွဲ့ရာတွေရှိတယ်ကဲမင်းဘာညင်းအောင်မလဲလို့ပြောလေရာစောတီတာလည်းစိုးဝါလာတဲ့ကံကြမ္မာကိုနားမလည်နိုင်တော့ပဲဝမ်းပန်တနေရှက်ကိုနေမိပါတယ်အင်စပက်တော်လာမိုးကစောတီတာငိုယိုနေခြင်းကိုစိတ်ရှိလက်ရှိစောင့်နေပြီးရဲ့နောက်စိတ်အေးထားပြီးတော့ဖြစ်ပြသမျှပြောပါမင်းကလေးကျုပ်တို့အစွမ်းကုန်ကူညီပေးပါမယ်ဆိုပြီးတော့သူတော်ကောင်းရောင်ဆောင်ပြီးတော့ပြောလေရာစောတီတာစိတ်ကိုတည်ငြိမ်အောင်ထိမ့်ပြီးရဲ့နောက်ကျမရဲ့နာမည်ကတော့စောတီတာလို့ခေါ်ပါတယ်ကျမရဲ့မိုးရက်မီကနေမျိုးပါကျမကနေမှာဆက်ချုပ်တဲ့အလုပ်နဲ့အသက်မွေးဝမ်းကြောင်းပြုပါတယ်အမေဆုံးပြီးတော့တရွာမကောင်းသူကောင်းမဖြစ်ဆိုပြီးတော့ရန်ကုန်ပြောင်းလာတာပါမနေ့ကမှကျမရန်ကုန်ရောက်တာပါလို့ပြောပေမဲ့အင်စပက်တော်လာမှုကသူမကိုစိတ်ပြက်တဲ့ဟန်နဲ့ကြည့်ပြီးခေါင်းကိုခါရမ်းပါတယ်မင်းကအချိန်နေဖြုံးနေရပဲဒီလောက်ခိုင်လုံနေတဲ့အမှုမှာဘာဖြစ်လို့ဝန်မခံသေးရလဲလို့ပြောတော့စောတီတာကအင်စပက်တော်လာမိုးကိုမကြည်မကြမ်းကြည့်လိုက်ပါတယ်ရှင်တို့ကရောဘာဖြစ်လို့ကျမရဲ့စကားကိုဆုံးအောင်နားမထောင်ကြတာလဲပလိတ်တွေဖြစ်ပြီးတော့အကူညီမဲ့နေတဲ့သူတယောက်ကိုဘာဖြစ်လို့ဒုက္ခပေးချင်နေရတာလဲရှင်တို့ပလိတ်လုပ်နေတာရင်းနှစ်သူဝါကူထိုးဖို့လားလို့အော်ဟစ်ပြောဆိုလိုက်ရအင်စပက်တော်လာမိုးကစောတီတာကိုလက်ကပြပြီးကောင်းပြီပြောချင်တာပြောပြီးတော့ကျုပ်နားထောင်ပေးမယ်ကျုပ်ပလိတ်လုံနေတာကဒုက္ခရောက်နေသူကိုကူညီပေးဖို့ပါလို့ပြောတယ်ဒီခါစောတီတာကတပြင်းုံချပြီးကျမရဲ့မိခင်ဆုံးပြီးတော့မြို့ကိုပြောင်းဖို့ကြံစီနေတော့တကြီးကိစ္စတင်းစားမှာလူတက်မှုဖြစ်တဲ့အခါကိုငားကျင်နေဆိုတဲ့ကြောင်ညာတခုပါလာတယ်ကျမကကြောင်ညာကိုဖတ်ပြီးတော့ရန်ကုန်မြို့ကိုပြောင်းရွှေ့ချင်တာနဲ့ကြောင်ညာရှင်ကိုစာရေးပြီးတော့အများဆုံးဆက်သွယ်လိုက်တယ်ဒီလိုနဲ့ရန်ကုန်ကိုရောက်လာတာပဲလို့ပြောလိုက်ရအင်စပက်တော်လာမိုးကမျက်မှောင်ကျုံပြီးတကြီးကိစ္စတင်းစားမှာအင်းငါးကြော်ညာပါလာတဲ့နေကိုမှတ်မိလားလို့မေးမြန်းတယ်။ဒီခါစောတီတာခေါင်းညိတ်ပြီးတော့နိုဝင်ဘာလ15ရက်နေ့ပါလို့ဖြေတယ်။အင်းစွတ်တော်လာမိုးကမျက်မှောင်ကျုံပြီး"ကျုပ်တို့မင်းရဲ့ထွက်ဆိုချက်တွေကိုမှတ်တမ်းတင်ထားပါရစ်။ဆက်ပြီးတော့ပြောပါအောင်လို့မေးမြန်းတယ်။"ဒီခါမှာစောတီတာဆက်လက်ပြီးတော့"ကျမမနေ့မနေ့ကပဲငှားရမ်းထားတဲ့အိမ်ကိုရောက်တော့အိမ်တကားဘဝမှာအရေးတကြီးကိစ္စပေါ်လာလို့ခရီးထွက်သွားတယ်။လာစမ်း3ရက်နေပြန်ရောက်မယ်"အိမ်ထဲမှာဝင်ပြီးတော့စောင့်နေလို့ရပါတယ်။အိမ်တကားတော့ခြေသုပ်ခွန်အောက်မှာယူပါလို့ရေးထားတဲ့စားတစောင်းကတ်ထားတာကိုတွေ့ရတယ်။အိမ်ထဲကိုရောက်တော့လေဇပွဲခုံပေါ်မှာစားတစောင်းတွေ့ရပြန်တယ်။စားထဲမှာပါတာကတော့ကျိုးစိုးပါတဲ့မင်းကလေးကိုယ့်အိမ်လိုသဘောထားပြီးတော့အေးအေးကြက်နေတိုင်းပါတယ်။အိမ်ငားတဲ့အခါတအိမ်လုံးကအိမ်တော်ပရိဘောကတွေအလုံးပါဝင်ပြီးဖြစ်လို့စိတ်ချလက်ချသုံးဆွဲပါ။ကျမပြန်လာမှအေးစေစကားပြောချတာပေါ့။နေရအသက်မှာပြောရှင်းနိုင်မှဈေးလို့ရေးထားတာကိုဖတ်ရတယ်။ဒါကအိမ်ရှင်မင်းမရေးခဲ့တာပဲလို့ပြောတော့အင်စပက်တော်လာမိုးကမျက်မှောင်ကျုံပြီးမင်းတို့ရဲ့အိမ်ငှားပုံကတိုက်ကိုထူးခြားတယ်နော်ဒီနေ့ခေတ်ရန်ကုန်မြို့မှာအိမ်ငှားရန်ရှိသည်လို့စိုင်းပုတ်ချိတ်ထားတဲ့အိမ်တွေအများကြီးပဲမင်းတို့လိုအိမ်ရှင်တဲ့အိမ်ငှားမတွေ့ရပဲစိတ်ကူးရင်ဆဆန်အိမ်ငှားတာဒီတစ်ခါပဲတွေ့ဘူးသေးတယ်လို့ပြောတော့စောတီတာကတကယ်ပါရှင်ကျမလည်းမပြောပါဘူးအမှန်တိုင်းပြောတာပါလို့ဆိုတော့အင်စပက်တော်လာမိုးကစောတီတာကိုစူးစိုက်ကြည့်ပြီးနေပါဦးမင်းတို့အိမ်ရှင်ရေးပေးတဲ့စာတွေဘယ်မှာလဲလို့ပြီးတော့စောတီတာကရှိပါတယ်ရှင်စပွဲအန်စွဲထဲမှာကျမသိနေပါ रे ကျမဒီအိမ်ရဲ့အိမ်ငါးဆိုတာအသေးချပါရှင်တို့ကျမရဲ့အိမ်ထဲမှာကျမရဲ့ခရီးဆောင်အိမ်ကိုတွေ့မှာပါအိမ်ထဲမှာကျမအမေရဲ့နာရီမှာအသုံးပြုခဲ့တဲ့ရက်တောင်နဲ့ဖိတ်စာတွေကိုတော့တက်သေးပြနိုင်ပါ रे လို့ပြောတယ်ဒီခါဆုံးထောက်လာမို့လဲထိုင်ရထားပြီးကောင်းပြီမင်းကျင်နာအောင်လို့တက်သေးတွေကိုစစ်ဆေးပေးမယ်ငါတို့မနေ့ပြန်တွေ့ကြသေးတာဘောလို့ပြောလိုက်ရစောတီရလဲအခန်းထဲမှာစိတ်ပြက်လက်ပြက်ကြံရိတ်ခဲ့ပါ रे ရန်ကုန်မြို့သို့ပြောင်းရွှေ့လာခြင်းကိုအမားကြီးမှားပြီးလို့လဲနောင်လိုက်ရမိပါ रे ဆောင်ထောင်းလာမိုးကစောတိတာကိုစစ်ဆေးပြီးရနောက်ဌာနကိုကိုစိန်မြင့်နဲ့တွေ့ကကောင်မလေးကတိတ်ထူးဆန်းနေတယ်ကျုပ်အန်ဟောတာကဒီလောက်ထိတက်တည်ခိုင်ခိုင်မာမာရှိနေရတော့သူကဘာဖြစ်လို့ငင်းဆန်နေရတာလဲလို့ပြောတော့ဌာနကိုကိုစိန်မြင့်ကတပြင်းကိုချပြီးခေါင်းမာတဲ့တရက်ခန့်အမျိုးစားရရများဖြစ်နေမလားဆရာလို့ပြောတယ်ဆောင်ထောင်းလာမိုးလည်းအဝေးစီတို့ငေးကြည့်ပြီးတော့မသိသေးပါဘူးဗျာဒါပေမဲ့သူ့ရဲ့ပုံစံကိုကြည့်ရတာတော့တကယ်ကိုအယိုးခံမယ်လို့ပြောတယ်
ဒါဆိုရင်စိတ်ဒစများဖြစ်နေသလားကျောက်တူသူ့စစ်ဆေးဖို့အတွက်လိုမလားဆရာလို့မေးတော့ဆုံးထောင်းလာမိုးကတေသူရဲ့ယောက်ျားအင်္ကာကိုဖြတ်ထားတယ်ဆိုကြတဲ့ကသူ့ကိုစစ်ဆေးဖို့အတွက်ကြောက်ဆုံးဖြတ်ပြီးပါပြီ။ဒါနဲ့နေပါဦးခမရတို့စီမှာနိုဝင်ဘာလ15ရက်နေ့ကတကြီးကိစ္စသတင်းစာများရနိုင်မလားမသိဘူးလို့မေးတော့ဌာနအုပ်ကိုစိန်မင်းကသတင်းစာအထက်များဝင်နောက်ရှာဖွေပြီးဟောဒီမှာတွေ့ပြီ။နိုဝင်ဘာ15ရက်တကြီးကိစ္စသတင်းစာလို့ဆိုလိုက်ရဆုံးထောင်းလာမိုးလည်းသတင်းစာကိုယူပြီးတော့သိမ်းဆည်းလိုက်ပါတယ်။ဒီနောက်ကောင်မလေးရဲ့ထွက်ဆိုချက်တွေမှန်မှန်သိရအောင်လို့အခင်းဖြစ်ပွားတဲ့အိမ်ကိုကြောက်တစ်ခေါက်လောက်သွားရအောင်မယ်လို့ပြောပြီးသူ့ရဲ့ချက်ကနဲ့လူတတ်မှုဖြစ်ပွားရနေအိမ်ကိုထွက်ခဲ့ပါတယ်။လူတတ်မှုဖြစ်ပွားရနေအိမ်ကိုရောက်တဲ့အခါစောတိရရဲ့ခရီးဆောင်အိတ်ကိုလည်းမတွေ့ရပါဘူး။ဒါအပြင်အိမ်ရှင်မိမရေးတတ်ထားတယ်ဆိုတဲ့စာများကိုလည်းဇပွဲခုံအန်စွဲထဲမှာမမြင်ရပါဘူး။ဆုံးထောင်းလာမိုးလည်းစောတိရကိုစိတ်ပြက်လက်ပြက်ဖြစ်သွားပါတယ်။သူမရဲ့ထွက်ဆိုချက်များကိုယုံကြည်နိုင်စရာအကြောင်းမရှိတော့ပါဘူး။အိမ်ထဲမှာဆက်လက်ပြီးတော့ရှာဖွေလေရာကောလိပ်တက်စင်တို့ကစောတီရာရဲ့အလှတက်ဖို့အမျိုးမျိုးကိုလည်းမြင်တွေ့ရပါသည်။ဒီလောက်အထိအကျိုးကြောင်းခိုင်လုံနေတဲ့အမှုကိုသူမကအဘဲကြောင့်အเจ้าကံညင်းဆုံနေတလေလို့တွေးရင်းနဲ့ဆုံထောင်းလာမို့လဲဓာတ်ပုံမြောင်ယူဆောင်ခဲ့ပြီးတော့အခန်းထဲမှာပြန်ထွက်ခဲ့ပါသည်။အိမ်ခန်းတကားကိုပြန်ပရင်းနဲ့တကားမှာတင်းလုံစားတစ်ခုကိုမြင်တာကြောင့်မျက်မှောင်ကျုပ်လိုက်မိပါသည်။တကားမှာတစုံတရာကိုကော်နဲ့ကတ်ထားတဲ့တင်းလုံစားတစ်ခုကိုမြင်တွေ့ရပါသည်။နောက်တနေ့စောတီရာနဲ့တွေ့တဲ့အခါမှာစိတ်ပြက်လက်ပြက်မူရနဲ့ခေါင်းကိုခါရမ်းပြီးမင်းရဲ့စကားတွေအားလုံးကမူသားတွေပဲအိမ်ထဲမှာမင်းရဲ့ခီးဆောင်အိတ်ကိုလည်းမတွေ့ရဘူးအိမ်ရှင်မရေးခဲ့တယ်ဆိုတော့စာတွေကိုလည်းမတွေ့ရဘူးအဆိုအဝါဆုံးကတော့နိုဝင်ဘာ15ရက်နေ့သတင်းစာထဲမှာဒီအိမ်ကိုငှားရမယ်လို့ကြေညာထည့်ထားတာမရှိဘူးမင်းဘာဖြစ်လို့မဖြစ်နိုင်တဲ့မူသားတွေကိုပြောပြီးတော့အမှုကိုရှေ့ချအောင်လုပ်နေရတာလေလို့ပြောလေရာစောတီရာလည်းအလုံးမဲ့စိတ်ဆင်းရဲသွားပါတယ်ဟုတ်ရဲ့လားရှင်ကျမရဲ့ခရီးဆောင်အိအပြာရောင်ကအိမ်ထဲမှာရှိပါရည်။အိမ်ရှင်မိမရေးထားတဲ့စားတွေကိုလည်းကျမအသေးချာအန်ဆွဲထဲမှာတင်ထားခဲ့ပါရည်။အဲ့ဒီနေ့ကပလိတွေများတင်သွားမလား။မေးကြည့်စမ်းပါဦးရှင်။ရှိမှာပါလို့ပြောတော့ဆုံထောက်လာမိုးကခေါင်းကိုခါရမ်းပြီး။ဘယ်ပလိကမှမသိဘူး။အိမ်ထဲမှာမင်းရဲ့ကောလိပ်ကျောင်းသူဘွားတို့ကရိုက်ခဲတဲ့ဓားပုံတွေကိုပဲတွေ့ရတယ်။ဟောဒီမှာကြည့်လို့ဆိုလိုက်ရာဇော်တီရာကဇပွဲခုံပေါ်ရှိဓားပုံများကိုကြည့်ပြီးအလုံးမဲအန်ဟောတာကြောင့်ပါဇက်အဟောင်းသားဖြစ်သွားပါရည်။ဓာတ်ပုံနဲ့ရှိမိမကသူမကိုယ်တိုင်ဖြစ်နေပါ रे ဒါပေမဲ့ဒီပုံများကသူမရဲ့ပုံများမဟုတ်တာတော့သိချနေပါ रे ဓာတ်ပုံနဲ့ရှိမိမကလည်းသူမနဲ့အမွှာညီမာလာထင်မှန်မရအောင်လို့အင်မတန်မှတူလွန်နေပါ रे ဒါကြောင့်အိမ်ဒီပါချင်းများကလည်းသူမကိုအိမ်ရှင်မိမနဲ့မှာပြီးတော့နှုတ်ဆက်ပုံရပါ रे အိမ်ရှင်မိမကလူတတ်မှုကျွလွန်သူများဖြစ်လိမ့်မလားလူတတ်မှုကျွလွန်သူဖြစ်ရင်လည်းကြိုတင်ကြံစီပြီးတော့သူမရဲ့ပုံမှာအပြစ်များကြရအောင်လို့ပြုလုပ်ခဲ့ခြင်းလားစသည်ဖြင့်တွေးမိပြီးတော့တောလုံးချောက်ချာကတင်းအင်းရှိုင်ကိုလိုက်ပါရီအင်စပက်တော်လာမိုးကစောတီတာရှိုင်ကိုချင်းကိုအတန်ကြောင်စောင့်ကြည့်နေပြီးရဲ့နောက်စိတ်မကောင်းမဖြစ်ပါနဲ့မင်းရဲ့အမှုမှာကျုပ်တို့အားလုံးအစွမ်းကုန်ဝိုင်းပြီးတော့ကူညီပေးပါပါလူတက်မှုကိုဘာကြောင့်ကျူးလွန်ရတယ်ဆိုတာကိုသာပြောပါလို့မေးတယ်ဒီခါစောတီတာကခေါင်းကိုခါရမ်းပြီးကျမမကျူးလွန်ပါဘူးရှင်တကယ်ပါကျမကိုတစားခံဖြစ်အောင်လို့တမင်တကာကြံစီထားတာပါလို့ပြောတယ်အင်စပက်တော်လာမိုးလေစောတီတာကိုစိတ်ပြတ်တဲ့ဟန်နဲ့ခေါင်းခါရမ်းပြီးဒီမဲ့မင်းဘာတွေများအကြောင်းပြအောင်မလဲလို့မင်းမြန်ပါတယ်ကျမကိုတစားခံလုပ်သွားတာရှင့်ဘာကြောင့်လဲဆိုတော့ကျမရဲ့ခရီးဆောင်အိမ်နဲ့အင်ရှင်မိမရေးထားတဲ့စာတွေမရှိတော့ဘူးဆိုတာကျမကိုတရားခံဖြစ်အောင်လို့တဲလုံစာတွေဖျောက်ထားတာသိချာနေပြီလို့ပြောတယ်ဘာကမင်းကိုအင်ရှင်မိမတဲလုံစာတွေဖျောက်ဖျက်ပြီးတော့တစားခံလုပ်တယ်ပဲထားပါဦးတတိုင်းပြည်လုံးမှာထုတ်တဲ့သတင်းစာတွေရဲ့ကြော်ညာတွေကိုတော့လိုက်ပြီးတော့မဖျောက်နိုင်ဘူးတကြီးကိစ္စသတင်းစာမှာမင်းပြောတဲ့အိမ်ငားမယ်ဆိုတဲ့ကြောင်ညာကိုလည်းမတွေ့ရဘူးလို့ပြောတော့စောတီရာခေါင်းခါရမ်းပြီးဟိုးမဖြစ်နိုင်တာရှင်သတင်းစာကြောင်ညာကိုတွေ့လို့ရန်ကုန်မြို့ကိုကျမရောက်လာတာပါရှင်တို့အသေးချာရှာကြည့်ရလားလို့မင်းမြန်နေအင်စပက်တော်လာမိုးကလက်ထဲမှာရှိတဲ့သတင်းစာကိုခုံမောင်းပြစ်တင်လိုက်ရာစောတီရာလည်းကမန်းကတန်းယူပြီးတော့ရှာဖွေကြည့်ပေမဲ့သူမဖတ်ရှုခဲ့တဲ့အိမ်ငားရဲ့ကြောင်ညာကိုတော့မတွေ့ရတော့ပါဘူးမယုံကြည်နိုင်တဲ့ဟန်နဲ့အရှိအနောက်ဖင်ပြန်ခေါင်းပြန်ကြည့်ရှုနေပါရီဒါပေမဲ့သတင်းစာထဲမှာအိမ်ငားရလို့ကြောင်းကြော်ညာထားတာကိုမတွေ့ရပါဘူး။သတင်းစာရဲ့စာမျက်နှာများပြည့်စုံခြင်းရှိမရှိတိုက်ဆိုင်ပြီးတော့စစ်ဆေးကြည့်ရာစာမျက်နှာများပြည့်စုံကြောင်းလည်းတွေ့ရပါသေး။သတင်းစာကိုကြည့်ပြီးမကြံတက်မစီတက်တော့တာကြောင့်ထိုင်ခုံပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်ပြီးကျမဖတ်ခဲ့တဲ့တကြီးကိစ္စသတင်းစာထဲမှာတော့အိမ်ငားရမယ့်အကြောင်းပါတာသိချရတယ်။ဒါပေမဲ့ဘာဖြစ်လို့ဒီသတင်းစာမှာကြော်ညာမပါရတယ်လို့စိတ်ပြက်လက်ပြက်ညှဉ်းပါသေး။အင်စပက်တော်လာမိုးလေစောတီတာရဲ့အမူအရာကိုကြည့်ကခေါင်းကိုခါရမ်းပြီးမင်းမှာဘလို့အခက်ခဲတွေရှိနေလဲ
မင်းကိုဝေမခံရဲအောင်လို့ဘသူရီယာများချိန်ချောက်ထားလဲလို့မေးပါတယ်။စောတီရာခေါင်းတွတ်တွတ်လဲအောင်လို့ခါရမ်းလိုက်ပြီ။ကျွန်မမကျူးလွန်ဘူးရှင့်။လုံးဝမလိုဘူး။ဒါဟုရှင်တို့ဘာကြောင့်လက်မခံနိုင်ရတာလဲလို့အော်ဟစ်ပါတယ်။ Inspector လာမို့လဲတစုံတရာကိုဆုံးဖြတ်လိုက်တဲ့ဟန်နဲ့။ကောင်းပြီ။ဒီအမှုနဲ့ပတ်သက်ပြီးတော့မင်းဘာများပြောချင်သေးလဲပြောပါလို့မင်းများလေးရာ။စောတီရာကကျွန်မဒီအမှုမဖြစ်မီလွန်ခဲ့တဲ့ရက်ကမှနေရနေရန်ကုန်ရောက်လာခဲ့တာပါ။ရန်ကုန်ရောက်ပြီးတော့အိမ်ရှင်မရှိရနဲ့ငှားမဲ့အိမ်ထဲဝင်ပြီးတော့နေခဲ့တယ်။ကျမအိမ်ကိုရောက်ရောက်ချင်းခဏနားပြီးတော့တနေကုန်ရန်ကုန်မြို့ထဲမှာရှောက်လေတယ်။ညမောင်ကြီးတန်းစားအချိန်ကိုရောက်တော့မှအိမ်ကိုပြန်လာပြီးအဲ့ရဝင်ခဲ့တယ်။နောက်တနေ့မနက်အဲ့ရတို့တော့ကျမရဲ့ခေါင်းတွေမူးနှောင်နှောင်ဖြစ်နေလို့အဲ့ရတွေကမထနိုင်ဘူး။ဒီအချိန်မှာပဲရှင်တို့ပလိတ်တွေရောက်လာတယ်။ဒါအကုန်ပဲလို့ပြောတော့အင်စပက်တော်လာမှုကဒါဆိုရင်ကိုမြမောင်ရဲ့အလောင်းနဲ့ပတ်သက်ပြီးတော့မင်းဘာများပြောနိုင်အောင်မလဲလို့မေးပါတယ်။ကျမအနေနဲ့တော့ဘာမှမသိပါဘူး။ကျမရဲ့ခရီးဆောင်အိမ်နဲ့အိမ်ရှင်မိမရေးခဲ့တဲ့စာတွေပျောက်ဆုံးနေတာညာတော့ကကျမရဲ့အခန်းထဲဝင်ပြီးတယောက်ယောက်ခိုးတာဖြစ်လိမ့်မယ်လို့ပြောတယ်။ဒီခါစောတီတာရဲ့မျက်နှာကိုစူးစိုက်ကြည့်ပြီးတော့အင်စပက်တော်လာမှုကမင်းအဲ့ဒီညာတော့ကဘာတွေများထူးထူးခြားခြားစားခဲ့လဲလို့မေးမြန်းရာစောတီတာခေါင်းခါရမိ။ဘာမှတော့ထူးထူးခြားခြားမစားပါဘူး။ရွှေတကုံဖျားချေရင်ကထမင်းဆိုင်မှာထမင်းစားခဲ့ရုံမှာပဲလို့ပြောတယ်။အင်စပက်တော်လာမှုလည်းစောတီတာကိုကြည့်ပြီးတော့ဒီအမှုနဲ့ပတ်သက်ပြီးတော့မင်းကအပြစ်မရှိဘူးလို့ဆိုပေမဲ့မင်းဟာတန်တရားဖြစ်เสียအကောင်းဆုံးလူတစ်ယောက်ပဲတသက်တည်းအားလုံးကလည်းမင်းကိုညွန်ပြနေတယ်လို့ပြောပါတယ်စောတီရာလည်းအဝေးစီကိုငေးမောကြည့်ပြီးတော့ရှင်တို့လိုအပ်ရင်ကျမရဲ့ဇာတိမှာတွားပြီးတော့စုံစမ်းနိုင်ပါတယ်ဒီမျိုးကကျမအမေခေါင်းချခဲ့တဲ့မျိုးပါတမျိုးလုံးကကျမတို့သားမီးကိုတီးပါတယ်လို့ပြောတယ်ဒီခါအင်စပက်တော်လာမှုကတပြင်းချပြီးဘာပဲဖြစ်ဖြစ်တရားကိုနှက်ဆောက်ပါတယ်ကွာပြဒနာကိုခေါင်းအေးအေးထားပြီးတော့ရင်ဆိုင်မှလို့ပြောကအခန်းထဲကထွက်သွားပါတယ်။စောတီရာလည်းအချုပ်ခန်းထဲသို့ပြန်လည်ရောက်ရှိသွားပါတယ်။အင်စပက်တော်လာမှုအခန်းပြင်ကိုရောက်တဲ့အခါဌာနအုပ်ကိုစိန်မြင့်ကဘလို့များနေလဲဆရာလို့မေးပါတယ်။အင်စပက်တော်လာမှုကမျက်မှောင်ကျုံလိုက်ပြီးတရခန်မင်းကလေးကိုကြည့်ရတာတိတ်ပြီးတော့ဒုစရံနေကွ။သူ့မှာစိတ်ဒဇများဖြစ်နေမလားမသိဘူး။စိတ်ဒဇဆရာဝန်နဲ့ပြကြည့်ခြင်းနဲ့လို့ပြောလိုက်ရာဌာနအုပ်ကိုစိန်မြင့်ကဆရာလည်းဒီကောင်မလေးရဲ့အမှုမှာအတော်လေးကိုပင်ပန်းနေပြီဒီကောင်မလေးကလည်းတသက်တွေစုံနေရတာနဲ့မင်းမြန်ဝင်ခံဖို့တင့်နေပါပြီလို့ပြောတော့အင်စပက်တော်လာမှုကတစုံတရာကိုလေးလေးလက်လက်စဉ်းစားနေပါတယ်တရခန်စောတီတာရဲ့ပြုမှုများကထူးခြားနေတယ်လို့ယူဆမိပါတယ်စောတီတာရဲ့ထွက်ဆိုချက်များမှာပဂတိအပြစ်မဲ့သူတယောက်ရဲ့အမူအရာများကဲ့သို့ဖြစ်နေပါတယ်ဒါကြောင့်စောတီတာကိုစိတ်တစဝေဒနာရှိမရှိစစ်ဆေးကြည့်ဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်နောက်နေ့မှာတော့အင်စပက်တော်လာမှုကစောတီရထံကိုရောက်ရှိလာပြီးမင်းကိုစစ်စစ်ဖို့အတွက်ဆရာဝန်နဲ့ပြဖို့လိုတယ်။ကျုပ်နဲ့အပြင်ကိုခဏလောက်လိုက်ခဲ့ပါ။မင်းကလေးတယောက်ဖြစ်တဲ့အတွက်စာနာထောက်ထားပြီးမင်းကိုလက်ထိတ်မခတ်တော့ဘူး။ဒါပေမဲ့သတိတော်ထားပါလို့ပြောပြီးတော့စောတီတာကိုခေါ်ဆောင်သွားပါတယ်။စောတီကလည်းအင်စပက်တော်လာမှုရဲ့ချစ်ကားနဲ့လိုက်ပါလာခဲ့ပြီးအတန်းကြောင်မောင်းနေခဲ့ပြီးတဲ့နောက်စင်းရုံတစ်ခုကိုရောက်ကာအင်စပက်တော်လာမှုကသူ့မကိုစင်းရုံအပေါ်ထားရှိအခန်းတစ်ခန်းကိုခေါ်ဆောင်သွားပါတယ်။အဲဒီခန်းထဲမှာဆရာဝန်ရှိပြီးတော့နိုင်ရမရေးသားထားတဲ့ဆရာဝန်ဆိုင်ပုဒ်ကြောင့်စောတီရာလည်းမျက်လုံးပြူပြီးတော့အင်စပက်တော်လာမိုးရဲ့ပခုံးလှမ်းဆွဲလိုက်ပါတယ်။နေစမ်းမအောင်ရှင်ကဘာဖြစ်လို့ကျမကိုစိတ်တဆဆရာဝန်နဲ့စစ်ခိုင်းတာလဲ။ကျမအယူမဟုတ်ဘူးလို့ပြောပါတယ်။မင်းမယောဂမရှိဘူးဆိုရင်ဂယုဆိုင်ဆရာမလိုဘူးလို့ပြောလိုက်ရာစောတီရာလည်းမချေမနှက်နဲ့အခန်းထဲကိုလိုက်ပါခဲ့ပါတယ်။အခန်းထဲကိုရောက်တော့အင်စပက်တော်လာမိုးကစောတီရာရဲ့လက်တစ်ဖက်ကိုတိုင်မာလက်ထိတ်ခတ်လိုက်ပါတယ်။ခဏကြာရင်ကျုပ်ပြန်လာခဲ့မယ်။အေးစစီစမ်းသပ်ကြပါလို့ပြောပြီးတော့အခန်းထဲကထွက်ခေါ်သွားပါတယ်။အင်စပက်တော်လာမှုကဆရာဝန်လွတ်လွတ်လပ်လပ်မင်းမြနိုင်မှုအတွက်ရှောင်ပေးခဲ့ပုံရပါတယ်။ဆရာဝန်ကတော့အသက်50ဝန်းကျင်ကလားလူမျိုးတစ်ယောက်ဖြစ်ပြီးမြန်မာစကားကိုကြွကြွကျွကျပြောတတ်ပါတယ်။ဆရာဝန်ကြီးကစောတီတာကိုစိတ်တိုင်းကျမိကိုအမျိုးမျိုးမင်းမြန်ပြီးတဲ့နောက်တပြင်းဝင်ချပြီးမင်းရဲ့ကျမကြီးကကောင်းပါတယ်။အပြစ်ဒဏ်ရောမင်းရင်ဆိုင်ရတော့မယ်။မင်းရဲ့အမှုကိုကျုပ်ပြောပါအောင်လို့မင်းမြန်နေ။စောတီတာလည်းသူ့မအတွက်အကူအညီရလို့ရညာဆရာဝန်ကြီးကိုသူမရဲ့အမှုအကြောင်းအိတ်သွန်ဖာမောက်ပြောပြခဲ့ပါတယ်။ဆရာဝန်ကြီးကအမှုရဲ့အသေးစိတ်ကိုနားထောင်ပြီးရနောက်မင်းရဲ့အမှုကိုနားထောင်ပြီးတော့ငါကတော့နားမလည်နိုင်အောင်ဖြစ်သွားတယ်။ဒါကြောင့်လဲအင်စပက်တော်လာမှုကယောဂါရှိမရှိစစ်ဆေးခိုင်းတာ ው ။ဘာပဲဖြစ်ဖြစ် तू ကလူတော်တယောက်ပဲကွ။ဒီအမှုမှာမလွတ်နိုင်ချေမရှိတော့ဘူးထင်တယ်။ထောင်ထမ်းနှစ်ကြီးကြမှာသေချာတယ်လို့ပြောလိုက်ရာ။ဇော်တီကလည်းအင်မတန်မှတောင်းလို့ချောက်ချသွားပါတယ်။ကျမအပြစ်မရှိပဲနဲ့ဘာလို့ထောင်ထဲကိုဝင်ရမှာလဲ။ရန်ကုန်လာတာစီးပွားရှာဖို့ရှင့်ထောင်ထဲဝင်မှမဟုတ်ဘူးလို့အော်ဟစ်လိုက်ရာကလားဆရာဝန်ကြီးကခေါင်းကိုခါရမိ
ဘာပဲဖြစ်ဖြစ်မင်းရဲ့အမှုကဒီလောက်တောင်တက်တည်ခိုင်မာနေမှာတော့ဘလို့လို့လွတ်လန်းရှိရမှာလဲလို့ပြောတယ်။စောဒီကလည်းသူမရဲ့ငယ်ရွယ်တဲ့ဘဝတစ်လျှောက်လုံးထောင်ထဲမှာအချိန်ကုန်ရပြီးအသိဉာဏ်ရှိတဲ့သူတော်ဘာဖြစ်လျက်နဲ့သူတို့ဘာအနိုင်ကျက်မြောက်ကိုလည်စင်းပြီးတော့ခံနေရတော့မှာလား။လွမြောက်ရေးအတွက်ရုံးကန်လွှတ်ရှားရမလား။တိုက်ပွဲဝင်စရာရှိရင်ဝင်ရမလား။စသည်ဖြင့်တွေးတောစဉ်းစားရင်းနဲ့ဆရာဝန်သုံးဓာတ်ချောင်းကိုစပွဲပေါ်မှာမြင်တွေ့ပြီးထွက်ပြေးဖို့အတွက်လမ်းစာပေါ်သွားပါတယ်။ဒီအချိန်မှာအင်စပက်တော်လာမှုကအခန်းထဲကိုပြန်လည်ဝင်ရောက်လာပါတယ်။ကလားဆရာဝန်ကြီးကိုကြည့်ပြီးအစဉ်ပြေရလားလို့မေးမြန်းလေရာဆရာဝန်ကြီးကခေါင်းညှိပ်ပြီးတော့အားလုံးကောင်းပါတယ်။သူ့ရဲ့စိတ်အခြေအနေကပုံမှန်ပဲ။ဘာမှစိုးရင်စရာမတွေ့ဘူးလို့ပြောတယ်။ဒီခိုက်မှာပဲစောတိရာကသူမလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုလုပ်ပါတယ်။စပွဲပေါ်ရှိဓာတ်ချောင်းကိုစက်ခနဲယူပြီးကလားဆရာဝန်ကြီးရဲ့လက်ဘင်းကိုထောက်ကတထိတ်ကိုဖွင့်ပေးစမ်းမဖွင့်တော့အသေးပဲနော်လက်ဘင်းနဲ့ထိုးဆိုင်လိုက်မယ်လို့ချင်းချောက်လေရာအင်စပက်တော်လာမိုးကရုတ်တရက်အငိုက်မိပြီးတော့ကြောင်းအန်းဖြစ်နေပါလေစောတီရာကကလားဆရာဝန်ကြီးရဲ့လက်ဘင်းကိုဓားနဲ့ဖိပြီးတော့ထောက်လိုက်ရာဆရာဝန်ကငိုတံပါကြီးနဲ့အမလေးမလုပ်ပါနဲ့ဗျာကြောက်ရဲ့လက်ဘင်းကိုမဆိုင်ပါနဲ့လို့အော်ဟစ်ပြီးတော့တောင်းပန်ပါလေကျမကိုလက်ထိတ်ဖွင့်ပေးနော်မဟုတ်ရင်တော့ဆရာဝန်ကြီးရဲ့လက်ဘင်းနဲ့ကိုဓားဆိုင်လိုက်မယ်လို့ပြောတယ်ဒီခါအင်စပက်တော်လာမိုးကမင်းမှားမယ်နော်ဒီလိုလုပ်ရင်ပို့ပြီးတော့အပြစ်ကြီးသွားမယ်လို့တားဆီးပါတယ်ဒီခါစောတီတာလက်သီးကိုဆုပ်ပြီးအိုးဘလောက်ပဲအပြစ်ကြီးကြီးကျမကယူမဆိုင်ဘူးကျမအပြစ်မရှိဘဲနဲ့ထောင်ချမခံနိုင်ဘူးရှင်မဖွင့်ပေးဘူးဆိုရင်ဒီလူကြီးကိုတတ်လိုက်တော့မယ်လို့အဟေးချင်းချောက်လိုက်ရာအင်စပက်တော်လာမိုးလည်းမတတ်တာတော့ပဲစောတီတာရဲ့လက်ထိတ်ကိုဖွင့်ပေးရပါတယ်စောတီကလည်းလက်ထိတ်ပွင့်သွားတဲ့အခါကလားဆရာဝန်ကြီးကိုအခန်းဝါသို့တွန်းထိုးခေါ်ဆောင်သွားပြီးတော့ထွက်ပြေးဖို့အတွက်ကြိုးစားပါတယ်ဒီနောက်တော့ဆရာဝန်ကိုအခန်းထဲစောင့်တို့မိတကားဦးအောင်ချက်ချလိုက်နိုင်ပါ रे ဒီနောက်မှာတော့အပြင်ရအောင်လို့ဂရောတော့ပါထွက်ပြေးခဲ့ပါ रे အင်စပက်တော်လာမိုးကတော့တော့ခတ်ထားတဲ့အခန်းထဲမှာတဝုံဝုံအော်ဟစ်ထူးရိုက်ပြီးတော့ကြံနေရပါ रे ဒီနောက်စောတီတာကဆေးရုံရဲ့လူသွားလမ်းအတိုင်းခတ်တော့ထွက်လာခဲ့ပါ रे လူသွားလမ်းမှာဆရာဝန်နဲ့သူနာပြူများဥတော်ဟုသွားလာနေရကြောင်းဂမူးရှူတို့ထွက်ပြေးဖို့လည်းမဖြစ်နိုင်ပါဘူးဒီနောက်မှာတော့ဆေးရုံအပြင်ကိုရောက်လာပါ रे သူမရဲ့ကံကြမ္မာကိုပလိမ်များရဲ့လက်ထဲမှာဝါကွက်အပ်ပြီးတော့မနေလိုတာကြောင့်ထွက်ပြေးလာခဲ့ခြင်းဖြစ်ပေမဲ့စိတ်တစဆရာဝန်ရဲ့အဆိုအရတော့လူသက်မှုမှာသူမအပြစ်မရှိလို့ဆိုပေမဲ့တပ်တွေခိုင်လို့နေရကြောင့်ထောင်နှံကြခံရမှာကသိချနေပါရည်။တရွာမပြောင်းသူခေါင်းမဖြစ်ဆိုတဲ့စကားအရပြောင်းရွှေ့ခဲ့ပေမဲ့လည်းသူမရဲ့အဖြစ်ကတော့သိချင်တဲ့ကြတော်ပြောင်းဆိုတဲ့စကားကဲ့သို့ဖြစ်နေပါရည်။ပြင်းလွှားရင်းနဲ့အနောက်လှည့်ကြည့်လိုက်ရာတရက်ကျန်းမောင်းနေလာတဲ့အင်စပက်တော်လာမိုးရဲ့ခြေကားကိုမြင်လာကြောင့်ထိတ်လန့်ပြီးစည်းတီးတဲ့တယောက်ရဲ့လဲနောက်မှာဝင်ရောက်ပြီးတော့ပုန်းခိုးလိုက်ပါလေ။ဂျီကာစည်းတီးတဲ့ရဲ့အနီးမှာရပ်ပြီးတော့ဒီမှာငါကြီးမင်းကလေးတယောက်ထွက်ပြေးသွားတာကိုမမြင်ဘူးလားလို့မြင်မြန်နေ။စည်းတီးတဲ့ကလည်းလဲနောက်မှာပုန်းကွယ်နေတဲ့စောတီတာကိုမသိမသာလှမ်းကြည့်ပါလေ။ဒီနောက်တော့မတွေ့ပါဘူးလို့ဖြစ်လိုက်ရာအင်စပက်တော်လာမိုးလည်းစကားဆုံးအောင်လည်းမဆောင်တော့ပဲကားကိုတစ်ချိန်လုံးမောင်းပြီးတော့ထွက်ခွာသွားပါလေ။ဒီခါမှစောတီတာလည်းအသက်ကိုရဲရဲဝုန်းဝုန်းရှူရဲပါတော့တယ်။စီတီတဲ့ကစောတီရာနဲ့ရွယ်တူလူငယ်တယောက်ဖြစ်ပြီးခမရပါဖြစ်လို့ထွက်ပြေးနေရလဲလို့မင်းမြန်တော့စောတီတာကလည်းအမှန်တိုင်းဖြေဖို့အတွက်မသိတော့တာကြောင့်ကျမကသူ့ရဲ့အိမ်မှာမတရားခိုင်းစေခံရလို့ထွက်ပြေးလာတာပါလို့ပြောတယ်စိတ်ကောင်းရှိရန်တူတဲ့စီတီတဲ့လူငယ်ကမျက်မှောင်ကျုံပြီးစိတ်မကောင်းစရာဗျာဘလို့ဖြစ်တာလဲခမရကရန်ကုန်ကမဟုတ်ဘူးလားလို့မင်းမြန်တော့ကျမကနေရပါရန်ကုန်မှာစီးပွားရေးလုပ်မယ်ဆိုပြီးတော့ထွက်ပြေးလာခဲ့တာစောစောကလူရဲ့အိမ်မှာအိမ်စေဝင်ပြီးတော့လုပ်ပေမဲ့မတရားခိုင်းစေခံရပြီးထီကပားရီကပားလုံးမဲ့ချမ်းလို့ထွက်ပြေးလာတာပါလို့ပြောတယ်။ဒနာကုံရှိတဲ့သူတွေကတော့ဒီလိုပါပဲဗျာ။စင်းရဲသားနင်းပြားတွေကိုအနိုင်ကျင့်ဖို့အတွက်ကြိုးစားကြတယ်။ခမရအကူညီလိုရင်းလဲပြောပါလို့ပြောတာကြောင့်စောတီတာလက်ကပြပြီးနေပါစေကျွန်တော်သွားတော့မယ်လို့ပြောပြီးဇီးတိတဲ့အနီးကနေထွက်ခဲ့ပါတယ်။အင်စပက်တော်လာမိုးရဲ့ဂျမမလို့ကင်းတဲ့ရာကြောင့်တတိကြီးစွာထားပြီးတော့သွားလာရပါတယ်။လောလောဆယ်မှာတော့သူ့မရဲ့နေရေးကိုဥစွာရှာဖွေဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ခြေဦးတရလျှောက်သွားရင်းနဲ့ဘူတာယုံတရုံရောက်တဲ့အခါရထားပေါ်တက်ပြီးတော့လိုက်ပါခဲ့ပါတယ်။စောတိတာလိုက်ပါခဲ့တဲ့မြို့ပတ်ရထားကပဇွန်တော်ဘူတာကိုရောက်တဲ့အခါရထားပေါ်တို့လက်မှတ်စစ်များတက်လာတာကြောင့်ကမန်းကရန်ဆေးပြေးခဲ့ရပါတယ်။ငွေကြီးတပြားတစ်ချပ်မှပါမလာတာကြောင့်လက်မှတ်ဝယ်ယူနိုင်ခြင်းမရှိပါဘူး။ဒါကြောင့်သူမရဲ့လက်ထဲမှာစွတ်ထားတဲ့လက်စွပ်လေးကိုရောင်းပြီးစားဝတ်နေပြဿနာကိုဖြေရှင်းဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ပဇွန်တော်ညောင်တန်းစိတ်အနည်းရှိရွှေစံတစ်ဆိုင်မှာလက်စွပ်ကိုရောင်းလိုက်ပြီးတဲ့နောက်ညောင်တန်းစိတ်အနည်းရှိတဲ့အိမ်တန်းလေးတိမ်မှာရှောက်လန်းရင်းနဲ့အကျော်ဆိုင်မှာဝင်ပြီးတော့အကျော်စားပါလေအကျော်စားရင်းနဲ့အကျော်တဲ့တော်ကြီးကိုအနီးနားမှာအိမ်ငါးဖို့အတွက်ရှိမရှိမေးမြန်းလေရာအတော်ကြီးကတနေရာကိုလမ်းညွှန်ပေးပါလေလမ်းညွှန်ရအိမ်ကိုရောက်တဲ့အခါမှာတော့ညောင်တန်းစိတ်ရှိဆုပ်ချတဲ့တဲ့အိမ်ကလေးတစ်လုံးဖြစ်ပြီး
တင်းရှိမှာဖဲချက်များကိုတကိုယ်တည်းကလပ်ဖန်ထိုးနေတဲ့အဖွားကြီးတယောက်တွေ့ရပါတယ်။အဖွားကြီးကစောတီတာကိုမျက်မှောင်ကြုံကြည့်ပြီးတော့ဘာကိစ္စလဲကောင်းပါလေငါ့ကိုအကျွေးလာတောင်းတာတော့မဟုတ်ပါဘူးနော်လို့ဆိုလိုက်ရာစောတီတာကမဝင်မရဲလေတဲ့နဲ့မဟုတ်ပါဘူးရှင်ကျွန်မအိမ်ငှားချင်လို့ပါလို့ပြောတယ်။ဒီအခါမှအဖွားကြီးရဲ့မျက်နှာကဝင်းလက်သွားပြီးတော့အေးဘိုင်းပြက်နေရတယ်တော့အတော်ပဲတလောက်15ကျပ်ပဲပေးရမယ်။အခန်းကိုတော့အလေရကတ်နာတယ်လို့ပြောတယ်။စောတီတာလည်းဝရမ်းပြေးတယောက်ဘဝကိုရောက်နေရကြောင့်အစ်စပတ်တော်လာမိုးရဲ့လက်ကနေလို့မြောက်ဖို့မထင်မရှားတဲ့နေရာကလေးမှာပုန်းခိုဖို့အတွက်ကြံရွယ်လိုက်ပါရင်ဒါကြောင့်အိမ်ထဲဝင်မကြည့်တော့ပဲအဖွားကြီးရဲ့လက်ထဲသို့ပတ်စံ15ကျပ်ထည့်ပေးလိုက်လေရာအဖွားကြီးလည်းပျော်ရွှင်တဲ့ဟန်နဲ့ထွက်ခွာသွားပါရင်ဒီတော့မှစောတီရာလည်းအခန်းထဲဝင်ပြီးတော့ဖျားစုပ်လေးမှလဲချလိုက်ကသူမရဲ့အနာဂတ်ကိုတွေးပြီးတော့ရင်မောသွားပါရင်ဒီအချိန်မှာအစ်စပတ်တော်လာမိုးကတရားခံစောတီရာပျောက်ဆုံးသွားတာကြောင့်အင်းစိန် CID ရုံမှာပလိမ်မင်းကြီးရဲ့စူပူချိန်ပေါင်းခြင်းကိုခံနေရပါရင်ဆုံထောင်မင်းကြီးကဇပွဲခုံလက်သီးနဲ့ဒုံးကနေထုတ်ပြီးတရခံမင်းကလေးတယောက်ကိုတော့မထိနိုင်တဲ့မောင်မင်းကအင်စပတ်တော်ယာရုနဲ့မတန်းဘူးမောင်မင်းကိုကျွန်တော်ယာရုကချလိုက်ရမလားလို့ကြိမ်းပေါင်းလေရာအင်စပတ်တော်လောင်မိုးကကမန်းကရက်လက်ကပြပြီးမလုပ်ပါနဲ့မင်းကြီးရဲ့ဒီမှုရဲ့တရခံကိုကျွန်တော်မျိုးမရရအောင်ဖမ်းဆီးပေးပါမယ်လို့ပြောလေရာဆုံထောင်မင်းကြီးလည်းအတန်းငယ်ဘဝင်ကျသွားတယ်ဟန်နဲ့ကောင်းပြီစာပလင်းမင်းရောက်ကသင်္ကန်းကျောင်းကလူတက်မှုကိုဖော်နေလို့အခုလောလောဆယ်မှာတခြားဖမ်းနိုင်မယ့်သူမရှိသေးဘူးမောင်မင်းသာမဖမ်းနိုင်ရင်ယာတူကနေချရမှာပဲတရခံမင်းကလေးရဲ့တပ်ပုံတွေကိုပလိတ်ဌာနနဲ့ယထာဂိတ်ကားဂိတ်တွေမှာဖြန်းတာပါစိတ်တစဝေဒနာရှင်လို့တန်တရာဖြစ်တဲ့တရခံတယောက်ပျောက်ဆုံးနေတာအန်နီရဲ့အလွန်ကြီးတယ်လို့အမိန်ပေးပါတယ်အင်စပက်တော်ဒါမိုးလည်းစူပူချိန်ပေါင်းခြင်းကိုအတန်းကြောင်ခံရပြီးတဲ့နောက်မှာရုံးခန်းတွင်ကနေစိတ်ပြက်လက်ပြက်နဲ့ထွက်ခဲ့ပါတယ်ရုံးခန်းပြပတ်မှာသူ့ကိုမနာလိုဝင်းဒိုးဖြစ်နေတဲ့စုံထောက်ကိုစင်းမြင့်တို့လူစုကခြေနဲ့ဝမ်းမြောက်တဲ့ဟန်နဲ့ကြိရှုနေကြပါတယ်အင်စပက်တော်လာမိုးလည်း CID ရုံးဝင်းအတွင်းမှဂျကားကိုမောင်းနှင်ပြီးတော့ထွက်လာပါရင်အပြားလမ်းမှာတရခံမင်းကလေးရဲ့ရိုသားဖြူစင်တဲ့မျက်နှာကိုမြင်ရောက်နေပြီးဒီလောက်ထိရိုသားဖြူစင်တဲ့မင်းကလေးကအဘဲကြောင့်ယောက်ျားတယောက်ကိုရရဲဆက်ဆက်တပ်ဖြတ်နိုင်လဲဆိုတဲ့အကြောင်းကိုရှာမတွေ့ဖြစ်နေပါရင်မင်းကလေးနဲ့တွေ့နေရတဲ့ချိန်ကာလမှာလည်းသူမရဲ့ရိုသားဖြူစင်မှုတွေကိုတစ်ချိန်လုံးသိမြင်နေရပါရင်ဒါပေမဲ့လူသက်မှုမှကြံရဲခဲ့တဲ့တဲလုံစာများအရတော့မင်းကလေးကိုသာတရခံလို့ညွန်ပြနေပါရင်ဒါကြောင့်အင်စပက်တော်လာမိုးလည်းတော်ဝင်အရာသူမကိုမရရအောင်ဖမ်းဆီးရတော့မှာဖြစ်ပါလေ။စောတီရလည်းသူမငှားရမ်းထားတဲ့တိုင်းကလေးမှာတခဏမျှကြော်ခင်းပြီးရနောက်ဆက်ချုပ်ဆိုင်တဆိုင်အောင်သွားပြီးသူမအတွက်အဝတ်အစား3စုံချုပ်လုပ်ပါရင်ဆက်ချုပ်ဆိုင်မှာအဝတ်များအနေစဉ်တော်တွင်ဆိုင်ုံအဝတ်ချုပ်ဖို့အတွက်အထားတဲ့မိမကြီးတယောက်ရောက်လာပြီးသူမရဲ့အထည်များကိုရွေးယူပါရင်ဒီအခါမှာဆိုင်ရှင်တော်ကြီးကကျမစီမှာအထည်တွေများတယ်ပြင်မနေတော့အဖျားတက်လို့နောက်ကျနေရပါတရက်လောက်စောင့်ပေးပါလို့တောင်းပန်လေရာမိမကြီးကလည်းမခံပဲ။အိုးကျုပ်ကိုဒီနေ့ချိန်ထားပြီးမှရှင်မရရအောင်ချုပ်ပြီးဒါပဲလို့ဩဟစ်ပါတယ်။စောတီကလည်းသူမကိုယ်တိုင်ကဆက်ချုပ်သမားဖြစ်တာကြောင့်ဆိုင်ရှင်တော်ကြီးရဲ့ဖြစ်ကိုစားနာမိပြီးသူမရဲ့လက်ထဲမှာဝက်ကိုမပြောမစုံနဲ့စိုးစိုးဆက်ဆက်ယူပြီးတော့ချုပ်လုပ်လေရာသူမရဲ့ဆက်ချုပ်ကြွန့်ကျင်မှုကြောင့်မိမကြီးရဲ့အင်ကြီးမှလည်းတနာရီတွင်ပြီးစီးသွားပါတယ်။ဒီအခါဖောက်တဲ့မိမကြီးလည်းအင်ကြီးကိုယူပြီးတော့ခြေခြေနက်နက်ကြီးပြန်သွားပါတယ်။ဆိုင်ရှင်တော်ကြီးကစောတီတာရဲ့ဆက်ချုပ်ကြွန့်ကျင်မှုကိုတန်အံ့တော်ကြည့်ပြီးမင်းကလေးမင်းဆက်ချုပ်တာမြန်လဲမြန်ကောင်းလဲကောင်းတယ်ဒီလောက်ကြွန့်ကျင်ရင်လည်းကိုရင်ကြီးကိုပြန်ပြီးတော့ချုပ်သွားပါအတော်ပတ်စံမယူပါဘူးလို့ပြောတယ်စောတီတာလည်းအတော်ကြီးအနာရစေဖို့သူမရဲ့အင်ကြီးများကိုကိုယ်တိုင်ချုပ်လုပ်ပါတယ်မိခင်နဲ့နေထိုင်စဉ်ကလေးဘွားကလေးကဆက်ချုပ်ပညာကိုကောင်းမွန်စွာတက်ကြွတာကြောင့်ဖောက်တဲ့များအံ့ဩရလာအောင်ချုပ်လုပ်နိုင်ပါတယ်သူမရဲ့အင်ကြီးများကိုကိုယ်တိုင်ချုပ်လုပ်ပြီးရနောက်မှာတော့ဆိုင်ရှင်အတော်ကြီးနဲ့ရင်းနှီးကြွဝင်သွားပါတယ်ဆိုင်ရှင်ဒေါ်ကြီးရဲ့မိမာဒေါ်ကြီးတင်လို့ခေါ်ပြီးတော့ယောက်ျားဆုံးပတ်သွားပြီးရင်နောက်တကိုးတဲ့နေထိုင်သူဖြစ်ကြောင်းသိရပါတယ်။ဒေါ်ကြီးကလည်းစောတီတာရဲ့ဘဝနောက်ကြောင်းမေးမြန်းလေရာစောတီတာကမိခင်ဆုံးပတ်သွားပြီးရင်နောက်တရွာမကောင်းသူကောင်းမဖြစ်ဆိုသလိုရန်ကုန်မြို့သူပြောင်းရွှေ့လာကြောင်းပြောပါတယ်။ဒီအခါမှာဒေါ်ကြီးတင်ကဆရာတကြွစွာနဲ့ဘယ်မှာမှအလုရှာမနေနဲ့ငါတို့မကြီးအတော်ရဲ့ဆိုင်မှာအချိန်မရွေးလာလို့ပါ။အချိန်မရွေးတကားဖွင့်မေးထားမယ်လို့ပြောတယ်။စောတီတာကအတော်ကြီးရဲ့ဖိတ်ခေါ်ချက်ကိုလက်သင့်ခံလို့တော့ညာလဲလောလောဆယ်တော့ဝရမ်းပြေးပွားမလို့စဉ်းစားပါအောင်မဲလို့သာမယုံမလွန်ပြောဆိုခဲ့ပါရီဒီအချိန်မှာအင်စပက်တော်လာမိုးကစောတီတာရဲ့နောက်ချောင်းရာဇဝင်ကိုစတင်ပြီးတော့စုံစမ်းမှုဆုံးဖြတ်လိုက်ပါရီသူ့ရဲ့လက်ထက်မှာတရခံမင်းကလေးလွတ်မြောက်သွားတာကြောင့်အမြန်ဆုံးပြန်လဲဖမ်းမိဖို့အရေးကြီးနေပါရီမပြောကောင်းမဆိုကောင်းတရခံမင်းမလွတ်မြောက်သွားပါကသူ့ရဲ့ယာရုကိုတောင်ထိပါသွားနိုင်ပါရီဒါကြောင့်စောတီတာနေထိုင်တဲ့နေမျိုးတို့ရှည်လန်းတဒံ၊ကုန်းလန်းတဒံနဲ့ကိုရင်လိုက်သွားပါရီ။ဒီအခါအလုံးမအံ့ဩစရာကောင်းတဲ့ဖြစ်ကိုသိရပါရီ။စောတီရာဆိုတဲ့မင်းကလေးက
နယ်မြေလေးမှာအမှန်တကယ်နေထိုင်ပြီးသူမရဲ့မိခင်ဆုံးမသွားသည်မှာလဲရပိုင်းမြတာရှိသေးကြောင်းသိရပါတယ်ဒီအခါအင်စပက်တော်လာမို့လဲစောတီရာရဲ့အမှုနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာရှုပ်ထွေးသွားပါတယ်လော်တော်စင်မှာစောတီရာဆိုတဲ့မင်းကလေးကနှစ်ဘဝဖြစ်နေပါတယ်ရန်ကုန်မြို့မှာတော့မုတ်တုဇာနာမည်နဲ့နေထိုင်ပြီးနယ်မြေမှာတော့စောတီရာအမည်နဲ့နေထိုင်ခြင်းဖြစ်မလားလို့တွေးရင်းနဲ့တစုံတစ်ခုဖျက်ခနဲတွေးလိုက်မိပါတယ်ရန်ကုန်မြို့မှာနေထိုင်တဲ့စောတီရာကအစင်မှန်ဖြစ်ပြီးနယ်မြေလေးမှာနေထိုင်တဲ့စောတီရာကတော့တီချာမင်းကလေးတယောက်ဖြစ်ပုံရပါတယ်။ဘာကြောင့်လဲဆိုရင်ရန်ကုန်မြို့မှာနေထိုင်တဲ့စောတီရာကိုအစစ်အမှန်ဖြစ်ကြောင်းအတိအကျထောက်ခံနိုင်တဲ့အိမ်နီးချင်းများရှိပါတယ်။နယ်မြေလေးမှာနေထိုင်တဲ့စောတီရာကိုတော့အစစ်အမှန်ဖြစ်ကြောင်းထောက်ခံနိုင်သူရှိမယ်လို့မထင်ပါဘူး။အင်စပက်တော်လာမို့လဲဒီအတွေ့အကြုံဆရာတက်ချော့သွားပြီးတော့နယ်မြို့မှာရှိတဲ့သူမရဲ့အိမ်နီးချင်းမိန်းမကြီးကိုစောတီရာရဲ့တပ်ပုံပြကြည့်ရာမိန်းမကြီးကတန်အန်တော်နဲ့စောတီရာရဲ့ပုံပဲလို့ပြောတော့အင်စပက်တော်လာမို့ပါဇက်အဟောင်းသားဖြစ်ရပြန်ပါတယ်။ပို့ပြီးတော့တေချောင်းလို့နောက်ထပ်အင်းကြီးချင်းလူငယ်တရားကိုထပ်မံပြကြည့်ရာစောတိတာဖြစ်ကြောင်းအလွယ်တကူပြောဆိုပြမာရီအမှုကတော့ရိုးရိုးလေးနဲ့ရှုပ်ထွေးနေတဲ့အမှုဖြစ်နေပါရီစောတိတာနှစ်ယောက်ဖြစ်နေပြီးနယ်မြို့မှာရှိတဲ့အင်းကြီးချင်းများရဲ့ထွက်ဆိုချက်အရာလဲစောတိတာကလွန်ခဲ့တဲ့လအမှမိခင်ကြီးဆုံးပါပြီးရန်ကုန်မြို့တက်လာတယ်လို့ဆိုပါရီထွက်ဆိုချက်ကတော့တရခမင်းကလေးရဲ့ထွက်ဆိုချက်နဲ့အတူတူပဲဖြစ်ပါရီအမှုနဲ့ပတ်သက်ပြီးပုံပုံရှုပ်ထွေးတဲ့တန်းလုံစာများကိုတွေ့ရှိရကရန်ကုန်တို့ပြန်မို့ဘူတာကိုဆင်းခဲ့ပါရင်ဘူတာကိုရောက်တဲ့အခါမှာယထာမဆိုင်သေးတာကြောင့်ဘူတာအနိရှိကကဆိုင်မှာထိုင်ပြီးတော့စောင့်နေပါရင်ဒီလိုယထာဆောင်ရင်းနဲ့ဇပွဲပေါ်မှာတင်ထားတဲ့သတင်းစာအဟောင်းပုံကြီးကိုမြင်ပြီးအထိတ်ပင်မဲ့လှန်လို့ကြည့်ရှုနေပါရင်ဒီအချိန်မှာတကြီးကိစ္စသတင်းစာအဟောင်းတစ်စောင်မြင်ရပါရင်သတင်းစာကိုလှန်လို့ကြည့်ရှုရင်းနဲ့တနေရာကိုရောက်မှာကြော်ညာတစ်ခုကိုတွေ့လိုက်ရတာကြောင့်ကိုယ့်မျက်လုံးကိုယ်တော်မယုံနိုင်အောင်ဖြစ်သွားပါရင်အဲ့ဒီကြော်ညာကတော့တရခမင်းကလေးစောတိတာပြောတဲ့အင်းငါရလူကြောင့်ကြော်ညာဖြစ်ပါရင်ရန်ကုန်မြို့အမှတ်44ဘာလန့်ရှိတုံးထက်တိုက်ပေါ်ဆုံးထက်ကိုအလွန်တက်တာသောဇေနုံဖြင့်ငားရရှိသည့်သို့သောမင်းကလေးတယောက်တည်းဟုသာငားရမည်ဖြစ်ကြောင်းစီကံသတ်မှတ်ထားပါသည်အိမ်ငားလိုသူသည်အိမ်ရှင်တို့လူကိုယ်တိုင်ဖြစ်စေစားဖြစ်ဖြစ်စေကြိုတင်ပြီးတော့အကြောင်းကျရန်လိုအပ်ပါသည်ဆိုတဲ့သတင်းစာပါကြော်ညာကိုကြည့်ပြီးခေါင်းထဲမှရှုပ်ထွေးလာပြန်ပါလေရန်ကုန်မြို့မှာအချိန်ချင်းအထက်ထက်ရှာဖွေဇေနုံကသတင်းစာထဲမှာမမြင်ရတဲ့ကြော်ညာကိုယခုနယ်မြေလေးမှာမြင်တွေ့နေရပါသည်သတင်းစာရဲ့နေဆွေးကိုကြည့်တဲ့အခါမှာလဲနိုဝင်ဘာလ15ရက်နေ့ဖြစ်နေပါတယ်။ဒါကြောင့်အသေးချာကြည့်ရှုလိုက်ရာအိမ်ငားတဲ့ကြော်ညာစာကကြော်ညာအချက်ပုံမှာပါရှိချောင်းတွေ့ရပါတယ်။အင်စပက်တော်လာမို့လဲသတင်းစာထဲမှာပါရှိတဲ့အိမ်ငားကြော်ညာကိုကြည့်ပြီးတစုံတစ်ယောက်သဘောပေါက်သွားပါတယ်။တစုံတစ်ယောက်သောသူကတရခမင်းကလေးကိုကြိုတင်သိမြင်နေပြီးအမှုထဲမှာပါဝင်နိုင်အောင်လို့ကြိုတင်ကြံစီထားပုံရပါတယ်။ဒီနောက်တော့ရန်ကုန်မြို့သို့ပြန်လည်ရောက်ရှိလာခဲ့ပါတယ်။ CIDU ဝင်ပြီးတော့တရခမင်းကလေးနဲ့ပတ်သက်ပြီးတော့စုံစမ်းမေးမြန်းလေရာသောတိရာပျောက်ဆုံးနေစေဖြစ်ကြောင်းသိရပါတယ်။ဒီနောက်ဌာနဟုတ်ကိုစိန်မင်းကကျွန်တော်တို့ကားကြီးနဲ့သင်္ဘောစိတ်တွေမှာသူ့ကိုစောင့်ကြည့်နေပါတယ်။ဒါပေမဲ့အရေးရောင်တာမတွေ့ရဘူး။အိန်းကြီးချင်းတွေကတော့တရခမင်းကလေးဟာသူတို့နဲ့အဆက်အသွယ်မလုပ်ဘဲမတူတလို့မတန်တလို့နေထိုင်တယ်လို့ပြောတယ်။တရခမင်းကလေးကတေသူကိုမြောင်မောင်နဲ့သာတွဲသွားတွဲလာလုပ်လို့ရှိပြီးတော့သူတို့စုံတွဲရလဲအဆင်ပြေပုံမရဘူး။အပေါ်ထက်ကိုတတလေကားမှာတော့မကြာခဏစကားများရံဖြစ်လေရှိတယ်လို့ပြောတယ်။သူတို့စကားများရံဖြစ်လေရှိတာကိုအခမ်းအနားထောက်ခံကြတယ်။ဒါပေမဲ့ကောင်မလေးရဲ့အရေးရောင်ကိုတော့မတွေ့ရတော့ဘူး။ရံကုန်မှာမရှိတော့ဘူးနဲ့တူတယ်။ဆရာနေမှာတရခမ်းနဲ့ပတ်သက်တဲ့တဲလုံစာကိုရခဲ့လားလို့မေးတော့အင်စပက်တော်လာမှုကတပြင်းုံချပြီး။တဲလုံစာရတာမှမျက်စိလေရောင်ကိုရတာပြို့။ဒီအမှုကကျုပ်တို့ထင်တာထက်တောင်ပိုပြီးတော့နှဆိုင်နေတယ်။နောက်ပြီးတော့စောတီရာဆိုတဲ့မင်းကလေးကိုတရခမ်းလို့ကျုပ်မယူဆတော့ဘူး။စောတီရာဟာအကွက်ဆင်ပြီးတော့တရခမ်းလောက်ခံရတယ်ထင်တယ်လို့ပြောလေရာဌာနအုပ်ကိုစိန်မင်းကမျက်လုံးပြူးမျက်စံပြူးနဲ့ဟမ်ဒီတော့ထိလေပြင်းမှာဆင်သွားသလိုထင်ရှားနေတဲ့အမှုမှာစောတိတာတရခမ်းမဟုတ်ဘူးလားလို့မေးမြန်းနေအင်းစွတ်တော်လာမှုကတော့ကိုစိန်မင်းရဲ့မိခုံးကိုမဖြစ်ဘဲလက်ထဲမှာရှိတဲ့တကြီးကိစ္စသတင်းစာကိုဖတ်ခိုင်းပါတယ်ဒီခါမှာဌာနအုပ်ကိုစိန်မင်းကမှင်နီနဲ့ဝိုင်းနာတဲ့အင်္ဂါရလူချောင်းကြောင့်ကြောင့်ကြည့်ပြီးမျက်လုံးပြူးသွားပါတယ်အလိုထူးဆန်းလာပြီလားကျုပ်တို့ရှာတော့ကတော့ကြောင့်ကြောင့်မတွေ့ပါလားလို့ရေရွတ်တယ်ဒီကအင်စပက်တော်လာမှုကမှန်တယ်ရန်ကုန်မှာကြော်ညာမတွေ့ပေမဲ့နယ်မြေလေးရသတင်းစာမှာတော့ကြော်ညာတွေ့ရတယ်လို့ပြောတယ်ဒါကဘာသဘောများလဲဆရာဆိုပြီးတော့မေးမြန်းတဲ့အခါအင်စပက်တော်လာမှုကမျက်မှောင်ကျုံပြီးတရခမ်းမင်းကလေးကိုလူတက်မှုတွေပါဝင်လာအောင်လို့တမင်တကာဖန်တီးထားတယ်လို့ယူဆရကြောင်ပြောတော့ဒါပေမဲ့လူတက်မှုဖြစ်ပွားတဲ့အိမ်ရဲ့အိမ်နီးသားချင်းတွေအားလုံးကတရခမ်းကိုတတ်သိခံကြတယ်ဗီယက်နာကဖေးတိုက်ရမုတ်ဆရာတွေကလည်းတရခမ်းကိုလူတန်းစီတဲ့နေရာကနေဆွတ်ထုတ်နိုင်ကြတယ်လို့ပြောလေရာအင်စပက်တော်လာမှုက
နယ်မြေလေးမှာကြတော့လေစောတီရာရဲ့တပုံကိုအိမ်ကြီးချင်းတွေကတက်တည်ပြနိုင်ကြတယ်ဒီမူကတော့အတော်လေးကိုရှုပ်ထွေးနေတယ်ဘာပဲဖြစ်ဖြစ်အချိန်တိုင်းတော့တရက်ခန့်မတူလဲဆိုတာရုံလုံးပေါ်လာမှာပါလို့ပြောတယ်ဒီခါမှာဌာနကိုကိုစိန်မြင့်ကဆရာပြန်ရောက်တာနဲ့တော့ပဲဖယားဘူးထွက်သွားတဲ့တေသူကိုမြတ်မောင်ရဲ့မိဘတစ်ပါးပြန်ရောက်လာပြီသူတို့သားရဲ့အလောင်းကိုရှင်ခွဲရုံမှာကြည့်ကျင်တယ်လို့ပြောတော့အင်စပက်တော်လာမိုးလဲတေသူကိုမြတ်မောင်ရဲ့မိဘများကိုတွေ့ရှိပြီးမေးမြန်းလိုတာကြောင့်ရှင်ခွဲရုံလိုက်ပို့ဖို့စောင့်နေပါတယ်ခဏကြာမှစိတ်တော့ကရောက်နေရန်ရှိတဲ့မိဘနှစ်ပါးရောက်ရှိလာပါတယ်ကိုမြတ်မောင်ရဲ့အလောင်းကိုကြည့်ပြီးချုံပွဲချောင်ကိုကြွေးကြပါတယ်အထံကြားတဲ့အခါမှာကိုမြတ်မောင်ရဲ့မိခင်ကဖြစ်မဖြစ်ရလေသားရဲ့ကျမသားကိုဒီကောင်မအသက်ရန်ရှာမဲဆိုတဲ့ကသူနဲ့ဝေးဝေးနေပါလို့ကျမပြောပါတယ်အခုတော့အသေးဆုံးနဲ့သေရရှာတယ်လို့ပြောတယ်အင်စပက်တော်လာမိုးလဲတေသူကိုမြတ်မောင်ရဲ့အလောင်းကိုကြည့်ပြီးတော့တစုံတစ်ခုတွေးမိပါတယ်မတော်ကျွန်တော်မေးခွန်းနည်းနည်းတော့မေးချင်လို့ပါခွင့်ပြုပါလို့ပြောတော့ကိုမြတ်မောင်ရဲ့မိခင်ကမျက်နှာမသာမယားနဲ့ဘာများမေးချင်လို့လဲမေးပါလို့ပြောတယ်ဒီခါမှာအင်စပက်တော်လာမိုးလဲသူမကိုအခန်းတနေရာသို့ခေါ်ဆောင်သွားပြီးဒီမေးခွန်းကိုမေးလို့စိတ်မရှိပါနဲ့ကြိုတင်ပြီးတော့တောင်းပန်ချင်ပါတယ်ကိုမြမောင်အတော်ရဲ့တာရင်ဖြစ်ပါသလားလို့မေးမြန်လိုက်တော့ကိုမြမောင်ရဲ့မိခင်ကအင်စပက်တော်လာမိုးရဲ့မျက်နှာကိုတစ်ချက်ကြည့်ပြီးဟုတ်မှန်ကြောင်းကောင်းကျိပြပါတယ်အတော်ရဲ့လက်ရှိအမျိုးသားနဲ့ရတာလားလို့မေးတော့ကိုမြမောင်ရဲ့မိခင်ကဒီမေးခွန်းကကြုတ်သားအသက်ခံရတဲ့မှုနဲ့ပတ်သက်ပြီးဆိုင်ရောဆိုင်လိုလားလို့ပြန်လည်မေးမြန်ပါတယ်ဆိုင်ပါတယ်ဗျာကျေးဇူးပြုပြီးတော့မေးခွန်းကိုမှန်မှန်ကန်ကန်ဖြေပေးပါလို့ပြောတဲ့အခါကိုမြမောင်ရဲ့မိခင်လည်းအတန်ကြောင်ငြိမ်သက်နေပြီးတော့ကျမရဲ့တာလက်ရှိအိမ်ထောင်နဲ့ရတာမဟုတ်ပါဘူးပထမအိမ်ထောင်နဲ့ရတာပါလို့ပြောတယ်ဒါဆိုရင်အတော့ရဲ့ပထမအိမ်ထောင်အကြောင်းပြောပြပါအောင်လို့မေးမြန်းတော့ကိုမြမောင်ရဲ့မိခင်ကတပြင်းကိုချပြီးအတော့ရဲ့ပထမအိမ်ထောင်ရဲ့အမိကကိုကိုကျော်လို့ခေါ်တယ်ကိုကိုကျော်ကအနုပညာသမားစန်းနေရဆရာတယောက်ပေါ့ညနေဖြူတွေနဲ့လူကုန်တန်တွေရဲ့အခန့်ပွဲတွေမှာစန်းနေရတီးပြီးတော့အခန့်လေးရှိတယ်အတော့နဲ့နှစ်နှစ်လောက်ပေါင်းသင်ပြီးတော့ကွဲသွားတာဒီနေ့ထိပါပဲသူ့အကြောင်းကိုလည်းမကြားတော့ပါဘူးလို့ပြောတယ်ဒီနောက်တော့အင်စပက်တော်နာမိုးလဲကိုမြမောင်ရဲ့မိဘနှစ်ပါးကိုပြန်ပို့ရင်းနဲ့တဲလွန်စာတစ်ခုကိုစဉ်းစားတွေ့တော့ပြီးလိုက်ပါလာခဲ့ပါတယ်။အရင်တဲလွန်စာကတော့တေသူကိုမြမောင်ရဲ့ရုပ်ရည်ကထွက်ပြေးလွတ်မြောက်နေတဲ့တရခန်စောတီရာနဲ့ဆင်တူနေတယ်ဆိုတဲ့တဲလွန်စာပါ။တေသူရဲ့အလောင်းကိုစစ်ဆေးစဉ်တော့ကတရခန်မင်းကလေးနဲ့ရုပ်ရည်ချင်းဆင်တူကြောင်းသတိမပြုမိပါဘူး။ယခုတော့ရှင်ခွဲရုံမှာကိုမြမောင်ရဲ့နှကန်းပါးစပ်နှာရံတို့ကိုအသေးချာကြည့်ရှုတဲ့အခါစောတီရာနဲ့မောင်နှမကဲ့သို့ဆင်တူနေကြောင်းတွေ့ရပါတယ်။အထင်ရှားဆုံးဥပမာကတော့သူတို့နှစ်ယောက်ရဲ့မဲနဲ့နေတဲ့မျက်ခုံးထူထူများဖြစ်ပါတယ်။တေသူနဲ့တတ်သူတို့အဘဲကြောင့်ရုပ်ချင်းစင်တူနေရတဲ့လေ။မောင်နှမရင်းချကဲသို့ရုပ်ချင်းတူနေတယ်ဆိုတာကလည်းအံ့ဩဖွယ်ရာကောင်းလာပါတယ်။ဒီချိန်တစ်ဖက်မှာစောတီရာကတော့ညောင်တန်းစိတ်မှပုန်းခိုနေရင်းနဲ့ဆက်ချုပ်ဆိုင်ရှင်ဒေါ်ကြီးတင်ထန်းတို့မကြာခဏသွားပြီးအထည်များကိုကူညီပြီးတော့ချုပ်ပေးပါတယ်။ဒီလိုမျိုးပုန်းကွယ်နေထိုင်ရင်းနဲ့သူမရဲ့မွေးနေ့ကိုကြာရောက်တဲ့အခါကြုံတွေ့ရတဲ့ကံကြမ္မာအညံများကိုပြေစေဖို့ရွှေဘုံမွေမယားကိုသွားပြီးပန်းရီချန်စီမီကတ်လူဘိုးအတွက်ထွက်ခဲ့ပါရီရွှေဘုံမင်ဘုရားကိုရောက်တော့ဖျားဝတ်ပြုပတိစိတ်ပြီးပန်းရီချန်စီမီများကတ်လူပါရီဖျားချင်ရင်မှတွေ့ရတဲ့စာကလေးများကိုတောင်းဝယ်ယူပြီးတော့တက်စီလှုပ်ပေးခဲ့ပါရီကောင်းမှုများကိုပြုလုပ်ပြီးတဲ့နောက်စိတ်လက်ပေါ်ပါသွားသလိုခံစားရပါရီရွှေဘုံမင်ဘုရားပြန်လာပြီးတဲ့အခါမှာဒေါ်ကြီးတင်ရဲ့ဆက်ချုပ်ဆိုင်သို့ဝင်ရောက်ခဲ့ပါရီဒေါ်ကြီးတင်ကစောတီတာကိုမြင်တော့အထိတ်တလန့်မူရနဲ့ဟဲ့ကောင်းမလေးငါအခုပဲညီကိုလိုက်ရှာတော့မလို့ကြီးရောက်လာတာနဲ့အတော်ပဲလို့ပြောတော့စောတီရာမျက်မှောင်ကျုပ်ပြီးမထိတ်တာမလန့်တာရှင်။ဘာများဖြစ်လို့လဲဒေါ်ကြီးတင်ရဲ့လို့မေးမြန်တော့ဒေါ်ကြီးတင်ကပဝင်းကျင်ကိုမလုံးတလုံးနဲ့မျက်လုံးဝေးကြည့်ပါရင်။ကောင်မလေးကြီးကိုပလိတ်တွေလိုက်ရှာနေကြတယ်။ငါရဲ့ဆိုင်ကိုပလိတ်တွေအရင်စုံစမ်းသွားကြတယ်။ငါစီရအဖြေကိုတော့ပလိတ်တွေမရဘူး။ကြီးအိမ်ဘက်ကိုသွားရှာနေကြတယ်။ပလိတ်တွေကကြီးကိုလူသက်မှုနဲ့ထွက်ပြေးနေတဲ့တရခမ်းလို့ပြောတယ်။ဟုတ်လားလို့မေးတော့စောတီရာလည်းအမြန်ဆုံးထွက်ပြေးဖို့အတွက်ဆုံးဖြတ်လိုက်ပါရင်ဒါကြောင့်အန်အောင်တင်းတင်းကြိတ်ပြီးကျမမှာအပြစ်မရှိဘဲနဲ့မတရားဆွဆွဲခံရတာပါဒါကြောင့်တရားခံအစစ်ကိုရှာဖို့ကျမထွက်ပြေးနေရပါကျမရဲ့စကားကိုယုံပါရှင်ကျမလည်းမပြောတတ်ပါဘူးလို့ပြောတော့ဒေါ်ကြီးတင်ရန်ခေါင်းညိတ်ပါရီအေးကွဲညီရဲ့ရိုးသားမှုကိုငါယုံပါရီလောလောဆယ်တော့ရှောင်မယုံတော့သမီးကြီးပလိတ်တွေလာတော့မယ်ဒါနဲ့ညီမရှောင်ပြေးစရာနေရာမှရှိရလားလို့မေးတော့စောတီတာခေါင်းခါရံပြပါရီဒီခါဒေါ်ကြီးတင်ကအေးဒါဆိုရင်တော့ရန်ကုန်တစ်ဖက်ကန်းကတန်လျုံသွားအဲ့ဒီမှာငါအမရဲ့သီလရှင်ကြောင့်ရှိတယ်ငါအမကိုငါလွတ်တဲ့အကြောင်းပြောလိုက်လို့ဆိုတော့စောတီရာလည်းပုန်းခိုစရာနေရာတစ်ခုရပ်သွားပြီဖြစ်တာကြောင့်စိတ်လက်ပေါ်ပါသွားပါတယ်ဒီနောက်တော့ရန်ကုန်တစ်ဖက်ကန်းတန်လျုံတို့ကတော့နဲ့ကူပြီးဒေါ်ကြီးတင်ညွှန်ပြခဲ့တဲ့ပ
ုံခွေရနေရာကိုသွားရောက်ခဲ့ပါတယ်။ဒေါ်ကြီးတင်ရဲ့အမသီလရှင်ဆီယမကြီးဒေါ်ကလျာရဲ့အကြောင်းကိုရောက်တဲ့အခါသီလရှင်သုံးပါးသာရှိပါတယ်။ဒေါ်ကလျာကစောတီရာကိုကျောင်းနောက်ဘက်မှာရှိတဲ့အဆောင်ငယ်လေးမှာနေရာချပေးပါတယ်။စောတီရာလည်းပလိမြားချီရမခံမိစေဖို့တတ်နိုင်သမျှတိုးတိုးသိသိနေထိုင်ပါတယ်။သီလရှင်ဆီယမကြီးဒေါ်ကလျာကလည်းစောတီရာရဲ့နောက်ကျောင်းမေးမြန်းခြင်းမရှိဘဲအေးချမ်းစွာနေထိုင်စေပါတယ်။စောတီရာကတော့တန်လျင်ကိုရောက်တုံးရောက်ခိုင်မှာသမိုင်းဝင်ကြိုက်ခေါဖရာကြီးကိုတွားရောက်ဖူးမြော်ဖို့အတွက်သီလရှင်များစွန့်ခံထွက်တဲ့နေ့မှာလိုက်ပါလာခဲ့ပါတယ်။သီလရှင်များစွန့်ခံထွက်သွားတဲ့အခါကြိုက်ခေါဖရာပေါ်မှာပဒိစိတ်ရင်းနဲ့ကြံရိတ်ခဲ့ပါတယ်။ဒီခိုင်မှာကြိုက်ခေါဖရာရှင်မြေမော်ဦးတက်လာတဲ့မိမကြီးတယောက်ကစောတီတော်အန်ဟောရဟန်နဲ့ကြည့်ပြီးအနီးနားကိုတိုးလာကဟမ်မောသူစားသမီးနဲ့မမျှော်လင့်မဲဆုံတွေ့ရတာဝမ်းသာဖို့ကောင်းလိုက်တာလို့ပြောတယ်။စောတီတော်ကသူမကိုအင်ရှင်မိမနဲ့မှာဝင်ကြောင်းရိတ်စားမိပေမဲ့ငင်သက်စွာနေလိုက်ရာမိမကြီးကဆက်လက်ပြီးငါသမီးတော်တော်လေးကိုပြောင်းလဲသွားတာပဲအခုလိုဘာသာတရားကိုင်ဆိုင်သွားတာသမီးအမိသာသိရင်တော့အတော်လေးကိုဝမ်းသာမှာပဲလို့ပြောတယ်စောတီတာကဟာမပြတ်ဆက်ဆံမှုအတွက်ဆုံးဖြတ်ပြီးဒီလိုပဲပေါ့တော်ရဲ့သမီးလည်းအသက်ငယ်တော့တဲ့အရွယ်မှမဟုတ်တာလိမ္မာရတော့မှာပေါ့လို့ပြောတယ်ဒီခါမိမကြီးကခေါင်းညှိလိုက်ပြီးတော့ဒါပေါ့သမီးရဲ့သမီးအခုလိုလိမ္မာသွားတာသမီးအမိသာမြင်ရင်တော့ဝမ်းသာလို့ဆုံးမှာမဟုတ်ဘူးသမီးအမေနဲ့တွားတွေးလိုက်ပါလားလို့တိုက်တွန်းတော့စောတီရာမိမကြီးရဲ့မျက်နှာကိုကြည့်ပြီးအမေကသမီးကိုစိတ်ဆိုးနေမယ်ထင်တယ်လို့ပြောတယ်။အော်သားသမီးကိုမိဘကစိတ်ဆိုးရင်လည်းခဏပါပဲကွယ်။သမီးရဲ့အမေလည်းအခုဆိုရင်မော်ဘီမှာအချားမြင်ဆရာမကြီးဒေါ်သီရီဆိုပြီးတော့တော်တော်နာမည်ကြီးနေပြီ။သူ့ကိုမှန်တယ်ဆိုပြီးမေးချင်တဲ့သူတွေတပုံကြီးပဲလို့ပြောတယ်။စောတီရာလည်းအင်ရှင်မိမရဲ့တဲလွန်စာကိုရလိုက်တာကြောင့်အလုံးမဲစိတ်လုံချသွားပါတယ်။ဒါကြောင့်မိမကြီးကိုမိုးသူစာရင်မိခင်နဲ့တွားရောက်တွေ့ဆုံမယ်ဆိုပြီးဟန်မပြတ်ပြောဆိုကာလမ်းခွဲထွက်ခဲ့ပါရီအင်ရှင်မိမမိုးသူစာရင်မိခင်ကတော့တက်ရှိထင်ရှားရှိနေပြီးမော်ဘီမျိုးမှာအကြမ်းမြင်ဆရာမအဖြစ်အသက်မွေးဝမ်းကြောင်းပြုနေပုံရပါရီဒါကြောင့်သူမရရှိတဲ့တင်းလွန်စာနောက်ကိုအမြန်ဆုံးလိုက်ဖို့အတွက်ဆုံးဖြတ်လိုက်ပါရီအင်စပက်တော်လာမိုးကဌာနကိုကိုစင်မြင့်ထံကနေတရားခံမင်းကလေးရဲ့တင်းလွန်စာတစ်ခုကိုမမျှော်လင့်ဘဲရခဲ့ပြန်ပါရီအရေးကြီးတဲ့တင်းလွန်စာတစ်ခုကိုရပြီဆရာကြီးတရားခံမင်းကလေးရဲ့အမေကမော်ဘီမှာအချားမြင်ဆရာမားတဲ့တရားခံရဲ့အိမ်ကြီးချင်းနှက်ကတော်ဒေါပွင့်ဆိုတဲ့မိမစီကနေသိရတယ်လို့ပြောတယ်ဖြစ်နိုင်မှာမလားဗျာတရားခံအိမ်ကြီးချင်းနေဆက်ဆံလို့မရှိဘူးသူနဲ့စကားဟဟပပပြောဦးတဲ့သူတော်မရှိဘူးလို့ပြောတော့ဌာနကိုကိုစင်မင်းကဒီလိုဗျနှက်ကတော်ဒေါပွင့်ကမော်ဘီမှာနာမည်ကြီးနေတဲ့အချားမြင်ဆရာမားဒေါ်သီရီနဲ့တွေ့တွေ့ပြီးဒေါ်သီရီရဲ့အိမ်မှာတရားခံမင်းကလေးရဲ့တပုံတွေ့လို့မေးကြည့်တော့သူ့ရဲ့သမီးဆိုတာသိရတယ်လို့ပြောတယ်ဒါတိတ်ကောင်းတဲ့တဲလုံစာပဲသူ့အမေစီကိုကြုတ်ချက်ချင်းပဲလိုက်သွားမယ်လို့ပြောကအင်စပက်တော်လာမိုးလည်းမော်ဘီတို့ချက်ချင်းပဲထားလိုက်သွားပါတယ်မော်ဘီမျိုးကိုရောက်တဲ့အခါအကြမြင်ဆရာမကြီးဒေါ်သီရီကမျိုးနဲ့ခရလန်းမှာရှိတဲ့ရှင်းအောင်ဆက်ဆိုင်အင်ကြီးမှာနေထိုင်ကြောင်းသိရပါတယ်သူမကိုအလုပ်ကျွေးပြတဲ့မိမကြီးတယောက်နဲ့အတူတူနေထိုင်ပါတယ်အင်စပက်တော်လာမိုးကဒေါ်သီရီနဲ့တွေ့တဲ့အခါမှာသူ့ကိုယ်သူဆုံးထောက်အင်စပက်တော်တယောက်ဖြစ်ကြောင်းမိတ်ဆက်လိုက်တော့ဒေါ်သီရီရမျက်မှောင်ကျုံပြီးဆုံထောက်တယောက်နဲ့တို့နဲ့ပတ်သက်စရာအကြောင်းမရှိတဲ့အတွက်လာရင်ကတော့သမီးမိုက်နဲ့ပတ်သက်ပုံရတယ်လို့ပြောတယ်ဒီခါအင်စပက်တော်လာမိုးလည်းခေါင်းအောင်ကြီးပြီးဟုတ်ပါတယ်ဆရာမကြီးအနောက်ရှက်ဖြစ်သွားရင်ခွင့်လို့ပါလို့ပြောတော့ဆရာမကြီးကရှားပါတယ်မေးစရာရှိတာမေးပါလို့ပြောတယ်အင်စပက်တော်လာမိုးလည်းတရားခံမင်းကလေးကျူးလွန်တဲ့ပြစ်မှုများကိုဆရာမကြီးကိုပြောပြပါတယ်ဆရာမကြီးကသမီးဖြစ်သူကျူးလွန်တဲ့ပြစ်မှုများကိုစိတ်မသက်သာတဲ့ဟန်နဲ့နားထောင်ပြီးသူဒီလောက်တောင်စိုးဝါသွားပြီပေါ့လေ။ဒါကြောင့်လေသူ့ရဲ့ကိုယောင်ကိုဝါတွေဒီလောက်ထိစိုးဝါနေတာကိုလို့ပြောတယ်။ဆရာမကြီး၊ဆရာမကြီးနဲ့ဆရာမကြီးရဲ့သမီးအဆက်အသွယ်မရှိတာဘယ်နှစ်နှစ်လောက်ရှိပြီလဲလို့မေးတော့ဆရာမကြီးကတပြည့်ုံချပြီ။6နှစ်9နှစ်လောက်ရှိပြီထင်တယ်။ကောလိပ်ကြောင်ဆက်တက်ဖို့အတွက်အငင်းပွားပြီးရနောက်ပိုင်းမှာအတော်စီကိုသူမလာတော့ဘူး။သူကမိခင်မြတ်တာကိုလည်းအယုံကြည်ရှိပုံမရဘူးလို့စိတ်မသက်သာတဲ့ဟန်နဲ့ပြောပါတယ်။အင်းဆွတ်တော်လာမှုကဆရာမကြီးကိုအရေးကြီးဆုံးမေးခွန်းတစ်ခုမေးမြန်းဖို့အတွက်စူးစမ်းပါတယ်။ဆရာမကြီးရဲ့အိမ်ထောင်ကြီးအကြောင်းပြောလို့ရရင်ပြောပြပါလို့မေးတော့ဒေါ်သီရီယာအဝေးစီကိုငေးကြည့်ပြီးဆရာမကြီးရဲ့အိမ်ထောင်ကြီးကတော့ကံမကောင်းခဲ့ပါဘူးကွယ်ဆရာမကြီးရဲ့အိမ်ထောင်ဘက်ကိုမန္တလေးမှာတွေ့ဆုံခဲ့တယ်။သူကပိုးကုံတယ်တယောက်လို့ဆိုပေမဲ့ပိုးကုံတယ်လို့ကိုဖိဖိစီစီမလုပ်ကင်ပဲစန်နီယာတလက်နဲ့အချိန်ဖြုံးနေရများတယ်။အနုပညာဝါဒနာပါလို့စန်နီယာတီးနေရမဟုတ်ဘူးစန်နီယာကိုအယောင်ပြပြီးတော့မိန်းကလေးတွေနဲ့ရှုပ်ပွေနေရများတယ်။ဒီအကြောင်းတွေကြောင့်ပဲအတော်တို့ရဲ့အိမ်ထောင်ကြီးကအချိန်တိုလေးတွဲမှာပြိုကွဲသွားခဲ့တယ်လို့ပြောတယ်။အတော်အမျိုးသားရဲ့နာမည်ဘလို့များခေါ်လဲလို့မေးတော့မန္တလေးမှာပိုးကုံတဲ့ကိုစီတူးလို့လူသိများချောင်းပြောလိုက်ရာအင်စပက်တော်ကိုလာမိုးလည်း
အလိုမကျတဲ့ဟန်နဲ့ခေါင်းခါရမိ။အတော်ရဲ့ယောက်ျားမှာကိုစီသူအပြင်အချမ်းနာမည်တစ်ခုရှိသေးလားလို့မေးမြန်းပါတယ်။သူနဲ့အတော်နဲ့ကွဲသွားပြီးရဲ့နောက်ပိုင်းမှာတော့ပိုးကုံတဲ့အလုပ်ကိုဆွတ်လုပ်ပြီးဆန်းနရသမားရောင်ရောင်ဘာရောင်ရောင်လုပ်ပြီးတော့ဆန်းနရကိုကိုကျော်ဆိုပြီးလူသိများထင်ရှားလာတယ်လို့ပြောလိုက်ရာအင်းစွတ်တော်မိုးကကောင်းနေလိုက်ပြီးတမျိုးတော့မထင်ပါနဲ့တော့အတော်ရဲ့ယောက်ျားရဲ့နောက်ကြောင့်ကိုအတိအကျပြောလို့ရရင်ပြောပြပါလားလို့မေးတော့တပြင်းုံချပြီးအဟောင်းနဲ့အစ်စ်ဖြစ်မှာဆိုလို့ဒီလူရုပ်မာရဲ့နောက်ကြောင့်အတော်မပြောချင်ဘူးလို့ပြောရင်းနဲ့အဝေးစီကိုငေးကြည့်ပါတယ်ကဲလေမင်းကမေးတော့လဲပြောပါမယ်အတော်ရဲ့မိဘတွေကမန္တလေးကကုန်တယ်မျိုးရိုးတွေပါအတော်ငယ်စဉ်တုန်းကမိဘတွေကအမြင်ကျတော့မန္တလေးအေဗီယန်ကျောင်းမှာပေါ်လာထားပြီးတယ်အတော်နဲ့ကိုစီသူနဲ့တွေ့ကြတာကပိုးကုန်တယ်ဖြစ်တွေ့ကြတာအဲဒီတုန်းကအတော်တို့ကဆွေမျိုးတွေစုနေကြတော့အိမ်မှာမင်းကလေးတွေပေါ်တယ်ကိုစီသူကအတော်တို့ရဲ့တိုက်ကိုပိုးထည့်တွေလာပြရင်းနဲ့အတော်နဲ့ရင်းနှီးသွားတယ်အတော်တို့ကအပြိုးပေါက်ရွယ်ကွန်ဖရင့်ကျောင်းသူဆိုတော့လှချင်ပါချင်တယ်ကိုစီသူကတဟုပ်အခွင့်ကောင်းယူပြီးတော့ဘီလက်ကမျက်နှာခြေတွေကြည့်ချင်းမန္တလေးရဈေးချိုတော်အနီးကအိမ်ကိုလာခဲ့ဖို့အတွက်ပြောတယ်။အတော်ကလည်းမျက်နှာခြေတွေကိုကြည့်ချင်းလို့သူပြောတဲ့အိမ်ကိုအရေးစုံပြီးတော့သွားတယ်။အဲ့ဒီမှာထောင်ချောက်ထဲဝင်ပြီးသူနဲ့ညားတော့တာပဲ။အဲ့ဒီတုန်းကအတော်ရဲ့အသက်16နှစ်ပဲရှိသေးတော့ယူယူမှိုက်မှိုက်အရွယ်ပေါ့ကွယ်။ကျောင်းပညာတပိုင်းတစားနဲ့သူ့ရဲ့နောက်ကိုကောက်ကောက်ပါသွားတော့မိဘတွေလည်းယဉ်ကျိုးတော့တာပေါ့။တကယ်တော့ကိုစီသူကအလုပ်ကိုလက်ကျောတရအောင်လုပ်ချင်တဲ့သူမဟုတ်တော့ပိုးကုံတဲ့အလုပ်ကိုလည်းဆက်ဆွဲမြင့်မြင့်မလုပ်နိုင်ဘူး။ဒါကြောင့်အတော်ကိုတိုင်းအင်းရဲ့စီးပွားရေးအတွက်ရှာဖွေခဲ့ရတယ်။မန္တလေးကထီတွေပါတွေဝယ်ပြီးတောင်ကြီးကိုတက်ရောက်တဲ့အလုပ်ကိုလုပ်တယ်။ပြီးတော့တောင်ကြီးကဆွဲတာတွေကိုဝယ်လာပြီးမန္တလေးမှာပြန်ရောက်တယ်။ဒီလိုနဲ့အမြတ်ဆုံးလေးတွေအတော်ရလာတော့အတော်ကအလုပ်ပြောင်းဖို့အတွက်ပြင်တယ်။မန္တလေးအေဗီယန်ကျောင်းတက်တုန်းကဇာထိုးပန်းထိုးသင်ရတယ်မလား။ဇာထိုးပန်းထိုးဝါသနာပါလို့လဲကျွန်းကျွန်းချင်းချင်းထိုးတက်ခဲ့တယ်။ဒါကြောင့်ဆွဲတာထိုးတဲ့အလုပ်ကိုလုပ်ဖို့အတွက်ဆုံးဖြတ်ခဲ့တယ်။ဆွဲတာလုပ်ငန်းကိုလုပ်တဲ့အခါမှာအတော်ကပညာတက်တယောက်ပြီးပြီးဘီလက်ကစာအုပ်တွေကိုကြည့်ပြီးထိုးတော့အတော်ရဲ့ဆွဲတာဒီဇိုင်းတွေကအမြင်ဆန်းပေမဲ့အများရဲ့အမြင်မှာတော့တမျိုးတစ်ပါးသာဖြစ်ပြီးရှေးရိုးဆန်တဲ့လူတွေရဲ့ကြမှာနာမည်မရခဲ့ဘူးတနေ့တော့ပလိမင်းကြီးကတော်ကနွေရသည့်အပူချောင်းမှုမေမျိုးကိုတက်လာရင်အတော်ရဲ့ဆွဲတာတွေကိုသဘောကျပြီးအများကြီးဝယ်သွားတယ်ဒီအချိန်ကစပြီးတော့အတော်ရဲ့ဆွဲတာတွေလူကြိုက်များလာတယ်ဆွဲတာထိုးတဲ့အလုပ်မှာနာမည်ရလာတော့မင်းကလေးနှစ်ယောက်သုံးယောက်ကိုခေါ်ပြီးအတူတူလုပ်ခဲ့ဘူးတယ်ကိုစီသူကတော့လူပြင်းပြီးပြီးတောက်စားမိုးရနေတယ်တနေ့တော့အတော်ရဲ့ဆွဲတာလုပ်ငန်းမှာလုပ်ကင်နေတဲ့မဆန်းမြင်းဆိုတဲ့မိန်းကလေးဟာအတော်စီကိုငိုကြီးချမှတ်နဲ့ရောက်လာပြီးသူ့ကိုကိုစီသူကအယက်မူးပြီးတော့စော်ကားမော်ကားပြုတ်မှုကြောင့်ပြောတယ်ပထမတော့အတော်ကကိုစီသူဒီလောက်ထိရုပ်မာတယ်ဆိုတာမထင်လို့မဆန်းမြင်းကိုချိန်ပေါင်ပြီးအလောက်ကနေထုတ်ပြတယ်အချိန်ကြာလာတော့ဆွဲတာဝယ်နေကြဖောက်တဲ့ရှမကြီးကကိုစီသူနဲ့မဆန်းမြင်းကိုမန္တလေးဝင်းလိုက်တက်ရှိအောင်မှတွေ့တယ်လို့ပြောတယ်ကြားခါစားမှာတော့နားထဲမှာမယုံနိုင်ဘူးနောက်တော့ကိုစီသူအိမ်ပြန်လာတော့မှဖောက်ပြန်သွားပြီဆိုတာကိုသိလိုက်ရတယ်။ယောက်ျားတံမဲ့မိမလှုပ်စာကိုစားပြီးရဲရဲဆက်ဆက်လှုပ်သွားတာကိုအတော်တသက်မမေ့ဘူး။သူနဲ့ပြန်မဆုံတော့ဘူးလို့ဆုံးဖြတ်ထားပေမဲ့6လလောက်ကြာမှသူပြန်ရောက်လာပြီးမှားပါပြီလို့ဝန်ခံတယ်။အတော်တို့မြမမင်းကလေးတွေကလည်းတလင်ကနေနှလင်မှာပြောင်းကျင်တဲ့အတွက်သီးခံပြီးတော့ပြန်ပေါင်းပါတယ်။ဒါပေမဲ့အတော်ရဲ့ရှင်ထဲမှာတော့သူ့ကိုအလေးမြတ်မထားတော့ပါဘူး။သူကလည်းခွေးမိကောက်ကြီးတော့ဆက်တူတူပါပဲ။ဆွဲတာယူနေကြဖောက်တဲ့ရှမ်းမတယောက်နဲ့ဖောက်ပြန်ပြီးအိမ်ကနေတနှစ်ကျော်လောက်ပြောသွားပြန်တယ်။သူပြန်လာတဲ့အချိန်မှာတော့အတော်ဟာရင်နာလုံးလို့ယောက်ျားအနေနဲ့အတိမမပြူတော့ဘူး။သူကတော့အလေးနဲ့မရှိပဲတောက်စားမှုရနေတော့မယ်။စီးပွားမယ်မယ်ရရမလို့ပဲမိမပွေနေရနဲ့အတော်တို့ရဲ့စီးပွားရေးကြာဆင်းကြရတယ်။မိမတကာနဲ့ဖောက်ပြပြီးတစ္ဆာမဲ့နေလို့အတော်ဟာမျက်ရည်နဲ့မျက်ခွက်ဖြစ်ကြရတယ်။သူ့ရဲ့လုပ်ပုံမဟုတ်လို့ပြောပြရင်လည်းအတော်ကိုရရဆက်ဆက်ရိုက်နှက်ပြန်တယ်။ဒီအကြောင်းတွေကိုအတော်ရဲ့မိဘတွေကြားပြီးဝမ်းနဲ့တဲ့စိတ်နဲ့ရှင်းစင်နောက်ဆင်းဆုံးပါသွားခဲ့တယ်။နောက်တော့အတော်ရဲ့အကိုကြီးကတနာပြီးသူ့ပိုင်နဲ့မဟာမြိုင်အိမ်ကြီးမှာနေထိုင်ဖို့အတွက်အတော်တို့လင်မယားကိုခေါ်ယူခဲ့တယ်။ကိုစီသူကစီးပွားရေးပြတ်နေတဲ့အချိန်ဖြစ်လို့အကိုကြီးရဲ့မဟာမြိုင်အိမ်ကြီးမှာလိုက်ပြီးတော့နေတယ်။အတော်ဟာအကိုကြီးတို့လင်မယားရဲ့စောင့်မကြည့်ရှုမှုကြောင့်အေးအေးချမ်းချမ်းနေထိုင်ခဲ့ရတယ်။ဒါပေမဲ့ခွေးမိကောက်ကြီးတော့ဆွတ်တဲ့ကိုစီသူကတော့သူ့ရဲ့အချင်းစရိုက်တွေဝပြင်းခဲ့ပြန်ဘူး။တမီးမိုးသူစားရဲ့ကိုဝင်ကိုလွှဲထားတဲ့အချိန်မှာအင်မတန်ရုပ်မာတဲ့ဇရိုက်သဘာဝပြန်ပေါ်လာတယ်။အတော်တို့ရဲ့အိမ်မှာခိုင်းစေထားတဲ့အစီခံမီမိုးကိုရည်ရည်တည်လုပ်တယ်။မီမိုးကအတော်တို့ရဲ့မိဘတွေရှိစဉ်ကလေးကခိုင်းစေဖို့အတွက်မွေးမြူထားတဲ့အစီခံမလေးပါ။သူကအစီခံအောင်အောင်ချမ်းသာမပေးတဲ့အတွက်အတော်ဟာအမျိုးတွေရဲ့အလဲမှာအဆက်ရခဲ့တယ်။တညတော့ကိုစီသူ့ကိုအစီခံမင်းကလေးရဲ့ခြံထောင်ထဲမှာပတ်ပေးမိတယ်။အဲဒီတုန်းကအတော်လည်းရှက်လုံးလို့ကိုမျက်နှာကိုဓာတ်နဲ့တိပစ်ချင်တယ်။အချက်မရှိတဲ့ကိုစီသူကတော့သူ့မှာရင်းကြောင်းဝင်ခံပြီး
နောက်ထပ်ဒီလိုမကျူးလွန်တော့ဘူးလို့ဂရိတွေအချိန်ချင်းပေးတယ်။ဒါပေမဲ့နောက်ဆုံးတစ်ချိန်ထပ်ပြီးလှုပ်သွားတာကတော့ခွင့်လွှတ်နိုင်စရာအကြောင်းမရှိတော့ဘူး။အကိုကြီးပလောင်ရွာတွေဘက်မှာလက်ဖက်ခူးသွားတဲ့အချိန်မှာအကိုကြီးရဲ့မိမကိုအတင်းအထံမှာစော်ကားဖို့အတွက်ကြိုးစားပြန်တယ်။အကိုကြီးရဲ့မိမကသူ့ကိုအတန်တန်ညှဉ်းဆန်ပေမဲ့နောက်ဆုံးမှာတော့ထောင်ချောက်ထဲကိုချသွားတယ်။အကိုကြီးပလောင်ရွာပြန်လာတော့အကိုကြီးရဲ့မိမကိုသူ့ခိုးသွားပြီ။အကိုကြီးလည်းမိမစိတ်နေပဲအဲ့ရတဲ့ဘုံဘုံလဲပြီးတော့အတော်သမီးမွေးပြီးအခါလေရွယ်လောက်မှာပဲအကိုကြီးတည်ဆုံးခဲ့ရတယ်။အတော်ဟာသမီးမွေးရဲ့နေရာစပြီးတော့သမီးရဲ့မျက်နှာကိုပထမဆုံးစမြင်တော့တုံလုံးချောက်ချခဲ့ရတယ်။အတော်သမီးရဲ့ရုပ်ရည်ကသူ့အဖေလူရုပ်မှန်တဲ့တပုံစံနဲ့ပဲ။ဒီလိုနဲ့အတော်လည်းစိတ်ဆင်းရဲလွန်းလို့ဘာသာရေးတွေဖိလုပ်ပြီးဘကိုးဒင်းစုံမှာဖရမထွက်ရပေါက်ပုပ်ကိုကြီးတယောက်နဲ့ဆုံးခဲ့ရတယ်။ဒီပုပ်ကိုကြီးကအတော်ရဲ့လက်ပြလှတယ်ဆိုပြီးတော့ကျင့်စဉ်နေအထိတ်ထန်တွေဝင်ခိုင်းပြီးအကြမ်းမြင်နေဟောခိုင်းတယ်။အတော်လဲစမ်းသပ်ပြီးတော့ဟောပြောရတာကနေတဖြည်းဖြည်းလူရဲ့ကိုယ်ရောင်ကိုယ်ဝါးတွေကိုမြင်လာခဲ့ရတယ်။ဒီအချိန်ကစပြီးအချားမြင်ဟောတဲ့အလုပ်ကိုလုပ်ဖို့မဟာမြိုင်အင်ကြီးကနေမှော်ပြီးမြို့စုံကိုပြောင်းရွှေ့လာခဲ့ရတာပဲ။အတော်ရဲ့ဘဝမှာတော့ကျင့်စဉ်တွေအထိတ်ထန်တွေဝင်နေရတဲ့အတော်ရဲ့သမီးမိုးသူစာကိုအထိုင်မိမကြီးဒေါ်အိုစာနဲ့ပဲထားခဲ့တာများပါတယ်။သမီးရဲ့မျက်နှာကအဖေနဲ့တူလို့အတော်ကသူ့မျက်နှာကိုမကြည့်ချင်တာလည်းပါတယ်။သမီးကကြောင်းစာမှာထုံထုံပေါက်ပေါက်မရှိပေမဲ့အထီးကျန်နေတတ်ပြီးလောကကြီးကိုအမြဲတမ်းအလိုမချဖြစ်နေတတ်တယ်။မိဘကိုလည်းချစ်မြတ်လို့မရှိဘူး။အတော်ကိုလည်းတစ်ချိန်လုံးကန့်လန့်တိုက်နေပြီးတော့သူ့နေချင်းတို့နေခဲ့တာပဲ။ကဲအတော်ရဲ့နောက်ကြောင်းကတော့ဒါပါပဲလို့ပြောရင်းနဲ့ဒေါ်သီလည်းသူ့မရဲ့ဘဝနောက်ကြောင်းကိုအဆုံးသတ်လိုက်ပါရည်။အင်းဆွေတော်လာမိုးလည်းသဲလုံစာတစ်ခုရလိုက်တာကြောင့်ခေါင်းတဆတ်ဆတ်ငြိမ့်ပါရည်။အမှုနဲ့ပတ်သက်တဲ့သဲလုံစာများကိုတဖြည်းဖြည်းစူးစီးမိလာပါရည်။ဒီမှုကတော့သူထင်တာထက်ပိုပြီးတော့ခက်ခဲနေနေလို့နေပါရည်။ဒီနောက်တော့အင်စပက်တော်လာမိုးလည်းဒေါ်သီရီကိုနှုတ်ဆက်ပြီးမော်ဘီမျိုးကနေပြန်လာခဲ့ပါတယ်။အင်စပက်တော်လာမိုးဟာအမှုနဲ့ပတ်သက်တဲ့သဲလွန်စာများကိုတွေ့တော့ပြီးတော့ကားမောင်းလာရင်းနဲ့မော်ဘီမျိုးစုံမှာဘတ်စကားတစ်စီးပေါ်ဆင်းလာတဲ့ဇောတီတာကိုမြင်မိပြီးကားကိုကျွေးကနေမိအောင်ဘရိတ်အုပ်လိုက်ပါတယ်။ဇောတီတာကမော်ဘီမျိုးကိုအင်ရှင်မင်္ဂလိနဲ့ပတ်သက်တဲ့သဲလွန်စာကိုရှာဖွေဖို့ရောက်ရှိလာခြင်းဖြစ်ပါတယ်။ဇောတီတာကားပေါ်ကဆင်းလိုက်စမှာကျဲလောင်တဲ့ကားဘရိတ်အုပ်တံကြောင့်အထိတ်တလန့်ကြည့်လိုက်ပါတယ်။ဒီကအင်စပက်တော်လာမိုးကိုမြင်တွေ့ပြီးလေခွေးများရှိရာဘက်ကိုတချိန်ထိုးထွက်ပြေးခဲ့ပါရီအင်စပက်တော်လာမိုးကလည်းစောတိတာထွက်ပြေးသွားတာကိုမြင်တဲ့အခါကားပေါ်ကကမန်းကရန်ဆင်းပြီးတော့အနောက်ကိုလိုက်ဖို့အတွက်ပြင်ပါရီစောတိတာကလေခွေးများဘက်ကိုပြေးရင်းနဲ့ကွင်းမြင့်ကျဲကြီးမှာဇိုက်ယုံဖျံတူတဲ့နေရာတစ်ခုကိုရောက်ရှိခဲ့ပါရီအင်စပက်တော်လာမိုးကလည်းစောတိတာဇိုက်ယုံဘက်ကိုဥတီပြီးတော့ပြေးလွှာကြောင်းတွေ့ရတာကြောင့်အနောက်ကနေကမန်းကရန်လိုက်နေပါရီစောတိတာကအားနွယ်တဲ့မိမသားတယောက်ဖြစ်တော်ညာလေအလုံးမဲ့ကျမ်းမာတန်ဆွမ်းတာကြောင့်အလင်းအမြန်ပြေးလွှားနိုင်ပါ रे ခဏကြာမှာပွဲခင်းထဲကိုရောက်ရှိပြီးတော့ပွဲစည်းအတွက်မှလူများဟိုတီတွာလာနေကြအောင်တွေ့ရပါ रे ပွဲခင်းထဲမှာပုံခွေရနေရရှာပြီးမယ်လဲမတွေ့ရကြောင့်ဆိုင်းတန်ပုံတန်များကြာရဆိုင်းယုံအနောက်ဘက်သို့ပြေးလွှားလာခဲ့ပါ रे အင်စပက်တော်လာမိုးလဲစောတိတာပွဲခင်းအနောက်ဘက်သို့ပြေးလွှားကြောင်းရိတ်စားမိပြီးတော့အနောက်ကနေလိုက်ခဲ့ပြန်ပါ रे စောတိတာကမိန်းကလေးများအဝတ်လဲရခန်းထဲကိုပြေးလွှားသွားလေရာပကံအော်ပရာပြဆက်အတွက်ဝစ်စုံများပြင်ဆင်နေခိုက်တဲ့ကြောင့်တော့မိန်းကလေးများလည်းစီကနေညာအောင်အော်ဟစ်လိုက်ပါတယ်။ဒီအခါမှာစောတိတာကအဝယ်လဲနေကြတဲ့မိန်းကလေးများကိုလက်ကပြပြီးကတော့ပါရဲ့ရှင်လို့ဆိုကအရှိဘက်ကိုဆွတ်လပ်ပြီးတော့ပြေးလွှားသွားပါတယ်။အင်စပက်တော်လာမိုးကလည်းမိန်းကလေးများအဝယ်လဲတဲ့ခန်းသို့ကမှုရှုထုတ်ဝင်ရောက်လာပြန်ရာမိန်းကလေးများအထိတ်တလန့်အော်ဟစ်ကြတာကြောင့်ကမန်းကရန်တောင်းပန်ပြီးစောတိတာရဲ့အနောက်ကိုလိုက်ဖို့အတွက်ပြင်ပါတယ်။ဒါပေမဲ့အင်စပက်တော်လာမိုးရဲ့အပြုမူကိုမကျေနပ်တဲ့ဇာတ်ဖွဲ့သားများဝိုင်းအောင်လာပြီးတော့စူပူချိန်ပေါင်းကြပါရီဒီအချိန်မှာစောတိတာကပြေးလွှားရင်းနဲ့ဂဒီပါကားလိုက်များချမှာဝင်ရောက်ပုန်းခိုနေရမှာအင်စပက်တော်လာမိုးနဲ့ဇာတ်ဖွဲ့သားများစူညံပွက်နေပုံကိုမြင်လာကြောက်ပွဲခင်းထဲသို့ခြေကုန်တုပ်ပြီးတော့ပြေးခဲ့ပါရီပွဲခင်းထဲကိုရောက်တဲ့အခါခလေးမြောက်အခချင်းငွေယူပြီးတော့မြင်းငါရဲ့နေတဲ့လူတယောက်ကိုတွေ့ရတာကြောက်အချမ်းရပြီးလူငယ်ရဲ့အနီးကိုသွားပါရီကျွန်မမျက်စိကျင်တယ်ရှာမလားလို့ပြီးတော့မြဲပါရှင်လူငယ်ကစောတိတာကိုအံ့ဩတဲ့ဟန်နဲ့ကြည့်ပြီးရပါတယ်ဗျာကွင်းတစ်ပတ်ကိုတပြားပါလို့ပြောတယ်ဒီခါစောတိတာကမြင်းမော်ကိုကိုဆွတ်တက်လိုက်ပြီးရော့ဒီမှာပတ်စံတမူးကျမတမူးပြေအောင်စီးမဲဆိုပြီးတော့မြင်းကိုတစ်ချိန်တိုးကားခိတ်ရှိရာလမ်းမဘက်သို့ဥတီလိုက်ပါတယ်လူငယ်ကစောတိတာကိုစိတ်မချတဲ့ဟန်နဲ့အနောက်ကနေပြေးလိုက်ပြီးဖေးဖေးစီးပါဗျာခမည်းမြင်းမော်ကနေပြုတ်ချသွားအောင်မယ်လို့တတိပေးပါတယ်ဒါပေမဲ့စောတိတာကတော့လူငယ်ရဲ့စကားကိုဂရုမစိုက်နိုင်တော့ပါဘူးသူမအတွက်ကတော့အင်စပက်တော်လာမိုးရဲ့လက်ကနေလွမြောက်ဖို့ကအရေးကြီးနေခဲ့ပါတယ်။လူငယ်ကလည်းစိတ်မချရဟန်နဲ့အနောက်ကနေအော်ဟစ်ပြီးတော့ပြေးလိုက်လာနေပြန်ပါတယ်။ဒီအချိန်မှာအင်စပက်တော်လာမိုးကဒေါသပုံထားနေတဲ့ဇာတ်ဖွဲ့သားများကို
အရာရှိတယောက်ဖြစ်ကြောင်းရှင်းလင်းပြပြီးတော့တရခန့်အနောက်လိုင်းနဲ့ဇာဖွဲ့တွင်သို့ရောက်ရှိလာကြောင်းရှင်းပြလေရာဇာဖွဲ့သားများလည်းလက်ခံသွားပါသည်။စောတီရာကမင်းုံဒုံဆိုင်ပြီးတော့စီးပေမဲ့မင်းလိမ်မာကြီးဖြစ်တာကြောင့်ကာကိတ်ရှိရာလမ်းမာကြီးပေါ်သို့တခဏချင်းမှရောက်ရှိခဲ့ပါသည်။ကာလန်းပေါ်ကိုရောက်တာနဲ့အဝေးပြေးကားကြီးတစ်စီးကိုတားပြီးလမ်းကြုံလိုက်ဖို့အတွက်ပြင်ဆင်ပါသည်။ဒီခိုက်မှာအင်စပက်တော်လာမိုးရဲ့ချက်ကားကိုလမ်းမပေါ်မှာမြင်လာကြောင်းအကြံရပြီးကားဘေးများအလုံးကိုပြတ်ကတ်သွားအောင်လို့လေကိုရှော့ပစ်လိုက်ပါသည်။ဒီခိုက်မှာအင်စပက်တော်လာမိုးလည်းလေခွေးများကိုဖြတ်ပြီးတော့လမ်းမဘက်သို့ဥတီပြေးလွှားလာကြအောင်တွေးရတာကြောင့်ခေါင်းနှပန့်ကြီးသွားပါတယ်။အင်စပက်တော်လာမှုကလမ်းပေါ်မှာစောတီရာကိုမြင်ရတာကြောင့်ဆက်ရတက်ကြွပြီးအတုံခွန်ဆိုင်ပြေးလွှားလာပြန်ပါတယ်။စောတီရာလည်းမြင်းကြီးဘော်ကိုပြန်တက်ပြီးတော့ပြေးရမလို့ဖြစ်နေတဲ့အခါမှာဆန်အိမ်များကိုတင်ဆောင်လာတဲ့လော်ရီကားကြီးတစ်စီးရောက်လာတာကြောင့်လမ်းကြုံလိုက်ဖို့ကမန်းကရန်ကားကိုတားပါတယ်။အင်စပက်တော်လာမှုကလည်းလမ်းမဘော်ကိုရောက်ဖို့စက္ကန့်ပိုင်းသာလိုပါတော့တယ်။ဒေါ်ရီကားဒရိုက်ဘာကိုအော်ဟစ်တားစီးဖို့အတွက်ကြိုးပမ်းပေမဲ့ဒရိုက်ဘာသူ့ရဲ့တန်အောင်မကြဘဲကားကိုမောင်းထွက်သွားပါတယ်။အင်စပက်တော်လာမိုးလည်းလော်ရီကားရဲ့နောက်သို့ချစ်ကားနဲ့လိုက်ဖို့ကြံရပေမဲ့ကားဘေးများအားလုံးပြတ်ကတ်နေကြအောင်တွေးရပြီးကားဥသာဒေါသတကြီးခြေနဲ့ကန်ကြောက်မိပါတယ်။သူ့အနေနဲ့အတွေ့အကြုံချင်းနဲ့ဆုံထောက်ကြီးတယောက်ဖြစ်နေပါလျက်နဲ့မိမသားတယောက်ကိုရအောင်မဖမ်းနိုင်ရင်ရှက်ဖွယ်ကောင်းလာပါတယ်။လူအများကြားထဲမှာလည်းလောင်ရည်စရာဖြစ်ပါလိမ့်မယ်။တရက်ခန့်မင်းကလေးကသူမရဲ့မိခင်ဒေါ်သီရီရှိရာမော်ဘီမျိုးတို့ပလိလက်မလွတ်အောင်ရှောင်းတင်းချင်းပြီလားဇောတီတာတရကန်အစ်စ်မဟုတ်ရင်တော့ဒေါ်သီရီမော်ဘီမျိုးမှာရှိနေကြအောင်သိစရာအကြောင်းလည်းမရှိဒါကြောင့်တရကန်အစ်စ်ဖြစ်တာကြောင့်သာဒေါ်သီရီကိုသိရှိခြင်းလားဒါမှမဟုတ်မိမိနဲ့ဆုံတွေ့တဲ့မိန်းကလေးကဇောတီတာမဟုတ်ပဲအင်ရှင်မိမမိုးသူစာပဲဖြစ်လိမ့်မလားစသည်ဖြင့်တွေးတော်စဉ်းစားရင်းနဲ့ကားဘေးများကိုဖြုတ်ပြီးအနီးဆုံးလေထိုးဆိုင်မှာလေထိုးဖို့အတွက်ကြံရွက်လိုက်ပါသည်တရခန့်မင်းကလေးကတော့အလွန်မြန်ဆန်ပြီးအကြက်တဲ့မြို့မြို့မှရှောင်းတိန်နိုင်တဲ့စွမ်းရည်လည်းရှိနေပါသေး။စောတီတာကရန်ကုန်မြို့သို့လော်ရီကားကြီးဝင်ရောက်တာနဲ့ကားပေါ်ဟာဆင်ကအငှားကားတစ်စီးကိုပြောင်းပြီးတော့စီးခဲ့ပါသေး။ညောင်နှန်းစိတ်ကိုသွားပြီးတော့ဒေါ်ကြီးတင်ထံမှပလိတ်များရဲ့သတင်းကိုစုံစမ်းဖို့အတွက်ထွက်ခဲ့ပါသေး။ဒေါ်ကြီးတင်ကစောတီတာကိုတွေ့တဲ့အခါမှာအထိတ်တလန့်နဲ့ဟဲ့ကောင်မလေးမြင်မကြောက်မလန့်ပါလား။ပလိတ်တွေကငါ့ရဲ့ဆန်ကိုအချိန်ပြည့်စောင့်ကြည့်နေကြတယ်။နင်တန်လင်ဘက်ကိုအမြန်ဆုံးပြန်ကူးတော့ရန်ကုန်မှာနေအတွက်အနေရရှိသေးတယ်လို့ပြောပြီးတော့စောတီတာကိုသီလရှင်ကျောင်းသို့ပြန်မှုပြောပါရီစောတီတာလည်းဒေါ်ကြီးတင်ရင်စကားကိုနားထောင်ပြီးတော့တန်တင်ဘကန်းကိုပြန်ကူးခဲ့ပါရီနောက်တနေ့မှာတော့ဌာနကိုကိုစိန်မင်းကအင်စပက်တော်လာမှုကိုစောတီတာနဲ့ပတ်သက်တဲ့အကြောင်းအရာကိုမင်းများစုံစမ်းနေပါရီဒါဆိုရင်တရခန့်မင်းကလေးကဆေးအောင်မော်ပြီးမှပညာပြသွားတာပေါ့အဟုတ်ပဲဗျာမင်းကလေးကအတော်လေးကိုကျမ်းမာတန်ဆွမ်းနေညာရင်ညာသွေးလည်းကောင်းနေကျောက်ရဲ့ကြကားဘင်းလေးကိုလေလျှောက်သွားတာပဲကြည့်လေ။အေးပေါ့ကောလိပ်ကျောင်းထွက်ဆိုတော့လေဒီလောက်တော့အချားမြင်ရှိတော့မှာပေါ့ဗျာ။မဟုတ်ဘူးဗျ။တရခံပြေးလုံနေတဲ့စောတီရာနဲ့အင်ရှင်မိုးသူစားဆိုတာတယောက်တည်းလို့ကြုံလက်ခံလို့မရဘူး။ဒီအမှုမှာအင်မတန်ရှုပ်ထွေးပွေလေးတဲ့နောက်ကျောင်းနောက်ခံတော့ရှိလိမ့်မယ်ထင်တယ်။ဘလို့စောတီရာနဲ့မိုးသူစားတို့ကတယောက်တည်းမဟုတ်ဘူးလား။ကျုပ်တော်စဲစုံစမ်းထောက်လန်းလို့ရသမျှကတော့တေသူကိုမြမောင်နဲ့အင်ရှင်မိုးသူစားဆိုတဲ့မင်းကလေးဟာအဖေတူမအေးခွဲမောင်နှမတွေဖြစ်နေတယ်။ဒါကြောင့်သူတို့ကရုပ်ချင်းခက်ဆစင်ဖြစ်နေကြတာပဲ။ဘလို့ဒါဆိုရင်မောင်နှမချင်းပြန်ပြီးတော့တတ်တယ်အမှုပေါ့။သူတို့ကမောင်နှမတွေဖြစ်ကြအောင်သိနေကြရလား။မထင်ပါဘူးဗျာ။သူတို့ရဲ့မိဘတွေတောင်မှတဦးနဲ့တဦးမသိကြဘူး။သူတို့ရဲ့မိခင်တွေဟာယောက်ျားနဲ့ကွဲသွားပြီးရဲ့နောက်ပိုင်းနောက်ကျောင်းရဆုံရုံလိုက်ပြီးတော့စုံစမ်းပုံမရဘူး။ယောက်ျားကိုအတော်လေးစိတ်နာတော့ဝင်ရတယ်။ဒါဆိုရင်သားသမီးတွေလက်ထက်ရောက်တော့မှတဦးနဲ့တဦးတီးကျွမ်းကြတာပေါ့တကယ်တော့သူတို့ကဖဲအတူမအေးခွဲမောင်နှမတွေစက်တယ်ဆိုတာတရခန့်မင်းကလေးတယောက်ပဲသိမယ်လို့ထင်တယ်ကျုပ်နေဦးသွားပြီးတော့စောတီရာရဲ့တပ်ပုံကိုအင်းကြီးချင်းတွေကိုပြကြည့်တော့လဲစောတီရာအစ်စ်မှန်ပဲလို့ထွက်ဆိုကြတယ်မြို့ပေါ်မှာတော့အင်းကြီးချင်းတွေကစောတီရာကိုမိုးသူစားလို့ပဲထွက်ဆိုကြတယ်ဒါဟုတ်ကြည့်ချင်းအဖြစ်စောတီရာဟာမိုးသူစားနဲ့ရုပ်ချင်းခွဲမရအောင်တူနေပုံရတယ်ဒါဆိုရင်ဒီအမှုမှာပါဝင်တဲ့လူ၃ယောက်စလုံးကတူနဲ့တူရုပ်ချင်းစင်တူနေကြတယ်ပေါ့ဒါအလုံးမဲ့အံဩစရာကောင်းတာပဲသူတို့၃ယောက်စလုံးကအမျိုးတော်ဆက်နေကြတာများလားသူတို့၃ယောက်ဆွေမျိုးတော်ဆက်နေမယ်လို့ကြုတ်ထင်နေမိုးသူစားနဲ့ကိုမြမောင်ရဲ့ဖခင်ဟာတူတည်းဖြစ်တယ်လို့စောတီတာရဲ့ဖခင်လည်းတူတည်းဖြစ်ပုံရမယ်လို့ပြောတော့ဌာနကိုကိုစင်မြင့်ကရှီမောလိုက်ပြီးဒါဆိုရင်တော့သူတို့၃ယောက်ရဲ့ဖခင်ကတော်တော်လေးကိုစွန်တဲ့ပုံကိုပဲနော်လို့ပြောတယ်စွန်နေဆိုရင်လည်းမပြောနိုင်လေသူတို့ရဲ့အဖေကအမှုပညာသမားစန်းနေရစရာဗျခတ္တာစောတီတာတရခံပြေးလုံနေရပဲဒီလိုပြေးနေတဲ့အတွက်သူ့အတွက်လည်းအန္တရာယ်ရှိနေတယ်ဒီအမှုရဲ့အဓိကတရခံမိုးသူစားလည်းပျောက်ချဲမလာပျောက်နေတယ်
တရခန်းအကြံကြီးတဲ့အတွက်ကြောက်ဖို့ကောင်းတယ်လူသက်မှုတွေကျူးလွန်မှုအတွက်သူ့ရဲ့ဖအေးဒူမအေးခွဲမောင်နှမတွေကိုကြိုတင်ပြီးတော့စူးစီးတယ်မောင်နှမတွေရဲ့တဲ့ရင်ကိုအမြဲမပြတ်စုံစမ်းနေပုံရတယ်စောတိတာရဲ့အမေဆုံးလာနဲ့စောတိတာသူ့အိမ်ကိုရောက်လာအောင်လို့တယောက်ထဲအလွန်တက်တာတွေဈေးနှုန်းနဲ့ငှားရမယ်လို့တဲ့ရင်စာတွေကိုကြော်ညာထည့်တယ်စောတိတာတယောက်ထဲကိုပဲအင်းငားချင်တဲ့အတွက်အင်းငားမဲ့တဲ့ရင်ကိုလည်းတယောက်ထဲပဲဖတ်ဖြစ်အောင်နည်းမျိုးလေးမှဖျက်မဲ့တဲ့ရင်စာတွေမှာကြော်ညာအချက်ပေါ်အတုတစားအောင်သုံးပြီးတော့အင်းငန်းကြော်ညာကိုထည့်ခဲ့တယ်။ပြီးတော့အရာရာကိုစောတိတာရဲ့ကျူးလွန်တဲ့အဖြစ်တွေဖြစ်အောင်လို့ပလိတ်တွေစောတိတာကိုတန်တရားဖြစ်အောင်စောတိတာရဲ့ခရီးဆောင်အိတ်ကိုဖျောက်ဖျက်ပြတယ်။သူ့ရဲ့ချစ်သူကိုမြမောင်ကိုတတ်ပြစ်မယ်လို့ချင်းချောက်ပြီးတော့ဒီတဲ့ရင်ကိုကိုမြမောင်ရဲ့မိဘတွေတည်အောင်လုပ်ခဲ့တယ်။အိန်းဒီချင်းတွေရဲ့မြမလည်းသူတို့နှစ်ယောက်ဆက်ဆံရေးမပြေလည်ဖြစ်နေအောင်ကြိုးပမ်းခဲ့တယ်။ဒါဟာစောတိတာကိုလူသက်မှုတရားခံမဖြစ်ဖြစ်အောင်လို့ကြိုတင်ပြင်ဆင်ထားတာပဲလို့ပြောပြီးအင်းစွတ်တော်လာမိုးလည်းတစုံတရာကိုလေးလေးလတ်လတ်စဉ်းစားနေပါတယ်။သောတိရာကတော့နောက်တရက်အကြာမှာမော်ဘီမြို့မှာရှိတဲ့အကြမ်းမြင်ဆရာမကြီးဒေါ်သီရီထံသို့ဒုတိယအကြိမ်တွားရောက်ဖို့အတွက်ကြံစီပါရယ်။ပလိများချေရခံမမိစေဖို့အတွက်သူစင်းရမတယောက်ကဲ့သို့ဝတ်ဆင်ပြီးကောက်ဆိုင်သမားတဦးကဲ့သို့ခမောက်ကြီးတစ်ခုကိုစောင်းနာပါရယ်။မော်ဘီကိုရောက်တော့ဆရာမကြီးဒေါ်သီရီရဲ့အိမ်တကားများပိတ်ထားတာကြောင့်အနီးပတ်ဝန်းကျင်မှာမတိမတာစုံစမ်းကြည့်လေရာဥပုံနေဖြစ်လို့ဘုန်းကြီးကျောင်းကိုတိလာယူဖို့တွားရောက်ခြင်းဖြစ်နိုင်ကြောင်းပြောကြားကြပါရယ်။သောတိရာလည်းဒီခွန်ရဲကိုလက်လွတ်မခံပဲဒေါ်သီရီရဲ့အိမ်ထဲသို့တိတ်တဆိတ်ဝင်ရောက်ပြီးမိုးတူစာဆိုတဲ့မိမရဲ့တဲလုံစာကိုရှာဖွေဖို့ဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်ဒေါ်သီရီရဲ့အိမ်မှာမယောင်မလဲနဲ့အချိန်ဖြုန်းနေပြီးလူသူကင်းရှင်းတဲ့အခါအနောက်ဘက်ခြံစည်းကိုတိုးဝေပြီးတော့ဝင်ရောက်ခဲ့ပါတယ်။ခြံတွင်းထဲကိုရောက်တော့အိမ်တကားများကိုစိတ်ယုံသာစေးထားတာကြောင့်အလွယ်တကူဝင်ရောက်နိုင်ခဲ့ပါတယ်။အိမ်ထဲကိုရောက်တဲ့အခါမှာလည်းတအိမ်လုံးကိုစိတ်ရှိရှိနဲ့မှွေနှောက်ပြီးတော့ရှာဖွေပေမဲ့မိုးတူစာနဲ့ပတ်သက်ပြီးမြည်သည့်တဲလုံစာကိုများမတွေ့ရပါဘူး။နောက်ဆုံးမှာတော့စပွဲခုံအန်ဆွဲတစ်ခုကိုဖွင့်ပြီးရှာဖွေလေရာသူမနဲ့ရုပ်ချင်းအလွန်တူတဲ့မိမတယောက်ရဲ့ဓာတ်ပုံအေဗန်ကိုတွေ့ရတာကြောင့်အဲ့ဒီအေဗန်ကိုယူပြီးအိမ်မတိတ်ဆိတ်ပြန်ထွက်ခဲ့ပါတယ်။ရန်ကုန်သို့ပြန်ရောက်တဲ့အခါမိုးတူစာရဲ့ဓာတ်ပုံစာကိုကြည့်ရှုလေရာမိုးတူစာကအန်ဩစရာကောင်းလာအောင်သူမနဲ့ရုပ်ချင်းစင်တူနေကြောင်းတွေ့ရပါတယ်။ဓာတ်ပုံများကိုကြည့်ရှုရင်းနဲ့အသက်လွင်ဆုံးပုံတပုံးရဲ့နောက်ကျောမှာကိုပေါက်ပန်းဝေဝေဓာတ်ပုံတိုက်လို့ရေးသားထားတဲ့လိပ်စာတစ်ခုပါဝင်ပါတယ်။ဓာတ်ပုံမှာဖော်ပြထားတဲ့ရက်စွဲအရမိုးတူစာရဲ့ဓာတ်ပုံဟာလွန်ခဲ့တဲ့3လခန့်အမှရိုက်ကူးခဲ့တဲ့ပုံဖြစ်ပါတယ်။စောတိတာလည်းဓာတ်ပုံတိုက်မှာတွားရောက်ပြီးတော့စုံစမ်းရင်မိုးတူစာနဲ့ပတ်သက်တဲ့သဲလုံစာရရှိမယ်လို့ယူဆပြီးတော့ဓာတ်ပုံတိုက်သို့ထွက်ခဲ့ပြန်ပါတယ်။ဓာတ်ပုံတိုက်ကတော့ရန်ကုန်မြို့ကနားလမ်းမှာတည်ရှိပါတယ်။စောတိတာလည်းဓာတ်ပုံတိုက်ကိုရောက်တဲ့အခါဓာတ်ပုံတိုက်ရှိငွေလက်ခံတဲ့စည်ရေးထံအောင်တွားပြီးကိုပေါက်နဲ့တွေ့ချင်လို့ဘာလို့ပြောတော့စည်ရေးလူငယ်ကစောတိတာရဲ့မျက်နှာကိုအံ့ဩတဲ့ဟန်နဲ့ကြည့်ပါတယ်။ခဏဆောင်ပါမကိုပေါက်လာတော့မှာပါဖုန်းဆက်ပေးပါမယ်လို့ပြောတယ်။စောတိရာလည်းအဲခန်းမှထိုင်ပြီးတော့ဓာတ်ပုံဆရာကိုပေါက်ဆိုတဲ့သူကိုစောင့်နေပါတယ်။ခဏကြာမှဆိုင်ရှိသောအော့စတင်ကားလေးတစ်စီးထိုးရလာပြီးကားပေါ်မှာယောက်ျားတက်မဲ့မျက်နှာကိုစနိုးများလိမ့်ထားတဲ့လူတစ်ယောက်ဆင်းလာပြီးစောတိရာကိုမြင်တဲ့အခါမိုးပြန်လာပြီလားမိုးကကို့ကိုအကြာကြီးခွဲထားတယ်။ကိုမိုးကိုလွမ်းနေလိုက်တာကွာဆိုပြီးတော့ချစ်သူကြီးသားကဲ့သို့နှုတ်ဆက်လိုက်တာကြောင့်စောတိရာလည်းခေါင်းနှပန်းကြီးသွားပါတယ်။မိုးတူစာနဲ့မြန်နယူပေါက်ဆဆိုတဲ့သူများချစ်သူဖြစ်နေပုံရပါတယ်မိုးတူစာကတေသူကိုမျက်မှောင်နဲ့လည်းချစ်သူဖြစ်နေရကြောင့်သူမရဲ့မယိုးဖြတ်မှုများပေါ်လွင်နေပါတယ်စောတိကလည်းမိုးတူစာရဲ့တဲလုံစာကိုရရှိလိုတာကြောင့်မြန်နယူကိုပေါက်ကိုဟန်ဆောင်ဆက်ဆံမှုအတွက်ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်ဟန်မပြတ်ပြုံးပြလိုက်ပြီးအခုပြန်လာပြီလေလွမ်းစရာမလိုတော့ဘူးလို့ပြောတယ်ဒီခါကိုပေါက်ကရီမောလိုက်ပြီးကိုတို့မတွေ့ရတဲ့နေ့တွေကိုအတိုးချပြီးတော့ပျော်ပါးရအောင်ဒီနေ့တွေ့နေကြတဲ့နေရာလေးကိုသွားမယ်။သွားမှလာလို့မေးတော့စောတိရာလည်းရုတ်တရက်ဖြေဆိုရခတ်သွားပါရီ။ဒါပေမဲ့မိုးတူစာရဲ့တရင်ကိုစုံစမ်းဖို့လုံနေရကြောက်သွားမယ်လို့ခွင့်ပြုလိုက်ပါရီ။မြန်နယူကိုပေါက်လည်းစောတိရာရဲ့ခွင့်ပြုချက်ကိုရတာကြောက်ကျေနပ်ပြီးဓာတ်ပုံဆိုင်ထဲကိုတော့မဝင်တော့ပဲကားနဲ့ခွန်ဆောင်သွားပါရီ။အင်းစိန်ဘက်ရှိခြံကြီးတစ်ခြံထဲကိုမောင်းနှင်သွားပြီးတော့ခြံထဲကိုရောက်တာနဲ့စောတိရာရဲ့ခါဟုတ်ဖက်ကအိမ်ထဲသို့ခွန်ဆောင်သွားပါရီ။စောတိရာလည်းသတိကြီးစွာထားပြီးတော့ကိုပေါက်ရဲ့နောက်ကိုလိုက်သွားပါလေ။အိမ်ထဲကိုရောက်တဲ့အခါမှာအကျန်သမားကိုပေါက်ကခြံဆောင်အဖိုးကြီးကိုပတ်စံပေးပြီးနွားနို့ကြက်ဥနဲ့တံမြသည်တလုံးဝယ်ခိုင်းလိုက်ပါလေ။စောတိရာကအိမ်ထဲသို့မတိမတာမျက်လုံးဝေးကြည့်တဲ့အခါတူးခြားမှုမတွေ့ရပဲတာမန်လူကုံထိုင်အိမ်တလုံးသာဖြစ်ကြောင်းတွေ့ရပါလေ။မျက်နှာယူကိုပေါက်ကစောတိရာကိုအပေါ်ထပ်အိမ်ခန်းရှိရာသို့ခေါ်ဆောင်သွားပြီးအိမ်ခန်းထဲကိုရောက်တဲ့အခါဘီရိုထဲရှိဓာတ်ပုံစာအုပ်တို့ကိုထုတ်ပါလေ။ဟောဒီမှာဘီလက်ကနောက်ဆုံးရတဲ့စာအုပ်မိုးကြည့်ပြီးတော့ရင်းနေခုံသွားမယ်လို့ပြောပြီးစောတိတာရဲ့လက်ထဲကိုထည့်ပေးပါရီ
စောတီရလည်းဓာတ်ပုံစာအုပ်ကိုမတိမတာလှမ်းပြီးတော့ကြည့်လိုက်ရပြီးလက်ရှိစုံတွဲများရဲ့မဖွဲမရပုံများဖြစ်နေရကြောင့်ရင်တုံပန်းတုံဖြစ်သွားပါတယ်ခဏတော့မူကိုအောက်ထမှာကြက်ဦးနဲ့နွားတို့တွားပြီးတော့စီစဉ်လိုက်အောင်မယ်လို့ဆိုကမြန်နယူးကိုပေါအောက်ဆင်းသွားတော့စောတီရအခန်းထဲမှာတကူတဲ့ချန်ရစ်တဲ့အခါမုတ်သူစာရဲ့တဲလုံစာကိုရှာဖွေဖို့အတွက်အခန်းတကားကိုတောက်ဖွင့်ပြီးအိမ်ပေါ်ထက်ရှိအခန်းများကိုလိုက်လံကြည့်ရှုပါတယ်ဒါပေမဲ့အခန်းတကားများကိုပိတ်ထားတာကြောင့်အိမ်ရောက်ထပ်သို့တိတိစိတ်ခိုးပြီးတော့ကြည့်ရှုလျာအဲခန်းရဲ့တနေရာမှာမျက်နှာယူကိုပေါက်ကတစုံတရာကိုဖုံးဆက်နေကြောင်းတွေ့ရပါတယ်။စောဒီကလည်းမတင်ငါဖွဲရကိုပေါက်ရဲ့အပြုတ်မှုကြောင့်ဖုန်းကိုခိုးနှားထောင်နေမိပါတယ်။ခဏကြာမှကိုပေါက်ခေါ်နေတဲ့ဖုန်းကိုရရှိသွားပြီးကိုပေါက်ကအတန်အောင်ခေါက်အောက်ထားပြီးတော့ခေါ်လိုက်ရတာမို့ရဲ့ဒီအချိန်ကြီးမိုးပဲကိုရောက်နေရတယ်။တိတ်ပြီးတော့အရေးကြီးတဲ့ကိစ္စမိုးကိုပြောစရာရှိလို့ကအံဩဖို့တိတ်ကောင်းနေကိုရဲ့ဓာတ်ပုံတိုက်ကိုမိုးအယောင်ဆောင်ထားတဲ့မိမတရားရောက်လာတယ်သိရလားသူ့ကိုယ်သူမိုးဆိုပြီးတော့ဟန်ဆောင်လာတာဒီကောင်မကမိုးပြောပြောနေတဲ့မိုးရဲ့အဖေတို့မအေးခွဲဆိုတဲ့ကောင်မပဲဖြစ်နေမယ်လို့ပြောတော့စောတီကလည်းသူမကိုမျက်နှာယူကိုပေါက်သိရှိနေကြအောင်ကြားသိသွားပါတယ်မိတို့မိဘုံရှိမိသွားလဲဆိုတာတော့မသိပါဘူးဒီနောက်ကိုပေါက်ဆက်လက်ပြီးဒီကောင်မကမိုးအယောင်ဆောင်ပြီးတော့ရောက်လာတယ်သိရလားကိုဒီကောင်မကိုလှက်ပတ်ပြီးတော့ဖမ်းခေါ်ထားတယ်လို့ပြောလေရစောဒီရလည်းမြန်နယူးကိုပေါ့ကိုစိတ်မထိုင်နိုင်တော့ပဲအနီးမှာရှိတဲ့ခြေပန်းအိုးကိုယူကာအနောက်မှာရိုက်ထည့်လိုက်တော့ကိုပေါ့လည်းကျမ်းမြေမော်ကိုလဲကျပြီးတော့မင်းမျောသွားပါတယ်ဒီအခါကိုပေါ့ကိုအနီးမှာရှိတဲ့အခန်းတစ်ခုထဲကိုသွင်းပြီးလက်များကိုကျိုးနဲ့တုံအောင်လိုက်ပါတယ်ကျိုးနဲ့တုံအောင်ပြီးတဲ့နောက်သတိရလာအောင်မျက်နှာကိုရေနဲ့ဖျန်းလိုက်ပြီးဒီမဲ့ရောက်ကြတမဲ့မျက်နှာကိုပေါင်နာပုတ်တဲ့အချိန်မှာမို့သူစာဖဲမလဲကျွန်မကမင်းမြန်ပြောစမ်းလို့မေးတော့ကိုပေါက်ကမဖြစ်ပဲအံအောင်တင်းတင်းကြိတ်ပြီးနေမေးတိုင်းငါဖြစ်ရမှာလားလို့မေးတော့စောတီတာကလည်းတောက်ခေါက်လိုက်ပါတယ်ကောင်းပြီလေရှင်မဖြစ်ဘူးဆိုရင်လည်းရှင်ခန္ဓာကိုယ်အောက်ပိုင်းတွေကိုကိုမျက်မှောင်လို့ဖြစ်သွားစေရမယ်လို့ချင်းချောက်လိုက်ရကိုပေါက်လည်းမျက်စိမျက်နှာပြတ်သွားပါတယ်စောတီကလည်းကိုပေါက်တုံးလုံးချောက်ချသွားကြအောင်ရိတ်စားမိရကြောင့်မိဖို့ကြောင့်မှသာလီတာကိုယူပြီးကိုပေါက်ရဲ့မျက်နှာရှိမှာဝေရံပြလိုက်ရကိုပေါက်ကကမန်းကတဲ့လက်ကပြပါတယ်မလုပ်ပါနဲ့ဗျာမို့သူစာရဲ့နေရာကိုပြောပြပါမယ်။မို့သူစာကအခုအလုံးမကတိုက်ရင်ကြီးမှနေပါလေ။မကြမီဒီအိမ်ကိုလိုက်လာမှာပါလို့ပြောလိုက်ရ။စောဒီကလည်းသူမအတွက်အလုံးအရေးကြီးတဲ့အချိန်တို့ရောက်နေဖြစ်ကြောင်းကိုရှိန်စားမိလိုက်ပါလေ။ဒါကြောင့်ကိုပေါ့ကိုအခန်းတကားပိတ်ထားခဲ့ပြီးအိမ်ကနေထွက်ခဲ့ပါလေ။အနီးဆက်ဆုံးဖုန်းဆက်နိုင်မယ့်နေရာကိုတွားရောက်ပြီးတော့အင်စပက်တော်လာမိုးဖုန်းခေါ်လိုက်ပါလေ။စောဒီရဲ့ဖုန်းကိုအင်စပက်တော်လာမိုးကခံလိုက်ပြီးတဲ့နောက်ပြောပါစောဒီသားမင်းဘာများဖြစ်ချင်လဲလို့မေးတော့စောတီတာကဒီမှာကျမရဲ့စကားကိုအသေးချာနားထောင်ပါတိတ်ပြီးတော့အရေးကြီးနေတယ်လို့ပြောလိုက်ရာအင်စပက်တော်လာမိုးကမျက်မှောင်ကျုံပြီးမင်းကလေးမင်းဘာဖြစ်လို့တရားခံပြေးလုပ်နေရတာရောဥပဒေဘောင်တွဲရနေဖြစ်ရှင်းပါမင်းတို့ငါတို့အများကြီးအကူအညီပေးနိုင်ပါတယ်မင်းမအပြစ်မရှိဘူးဆိုတာလည်းငါသိပါတယ်လို့ပြောလိုက်ရာစောတီတာအရေးကြီးအမူအရာနဲ့ရှင်ဘာမှအပေါ်တွေပြောမနေပါနဲ့ကျမစကားကိုနားထောင်စမ်းပါကျမတို့တရားခံပြေးပွားရအောင်လို့အကွက်ဆင်ခဲ့တဲ့မိမယုတ်မိုးသူစားဆိုတဲ့ကောင်မဟော်ဒီအိမ်လိပ်စာကိုချက်ချင်းလာလိမ့်မယ်။ရှင်တို့အမြန်ဆုံးသွားပြီးတော့ဖမ်းပါ။သူ့ကိုဖမ်းမိရင်ရှင်တို့စီမှာကျမလာပြီးတော့အဖမ်းခံမယ်လို့ပြောကမျက်နှာယူကိုပေါ့ရဲ့အိမ်လိပ်စာကိုလည်းကမန်းကတန်းပြောပြလိုက်ရ။အင်စပက်တော်လာမိုးကအသေးချာရေးမှတ်လိုက်ပြီးနေစမအောင်မင်းကဘာတွေလုပ်နေရလဲ။ဘလို့များသိခဲ့ရလဲ။ဖုန်းမချလိုက်နဲ့အုံးလို့တားစီလိုက်ရ။စောတီကလည်းအင်စပက်တော်လာမိုးကိုစိတ်မရှိနိုင်တော့ပဲ။တော်ပါတော့ရှင်ရှင်အမေးမြန်းထူတာတွေကိုရက်လိုက်ပါတရားခံအမြန်ဆုံးသွားပြီးတော့ဖမ်းပါလို့ပြောပြီးဖုန်းကိုချပြလိုက်ပါတယ်အင်စပက်တော်လာမိုးလည်းမမျှော်လင့်မဲစောတိတာထံမှဖုန်းဝင်လာတာကြောင့်ကမန်းကနဲကားပေါ်ကိုတက်ဖို့ပြင်လေရဌာနကိုကိုယ်စိန်မြင့်ကပါကားပေါ်ကိုလိုက်တက်လာပြီးဘလို့ဖြစ်တာလဲဆရာလို့မေးပြန်ပါတယ်စောတိတာဖုန်းဆက်တယ်ဗျသူ့ကိုတရားခံပြေးဖြစ်အောင်လို့ဒုက္ခပေးတဲ့အင်ရှင်မုတ်သူစာကကျောက်တို့အခုပေးထားတဲ့လိပ်စာကိုလာလိမ့်မယ်တဲ့ကျောက်တို့အမြန်ဆုံးသွားပြီးတော့ဖမ်းဖို့လိုတယ်ဒါကြောင့်ထွက်ရမယ်လို့ပြောလေရာဌာနကိုကိုစင်မြင့်ကကျုပ်တို့စုံထောက်နေတာမစွမ်းနိုင်တဲ့ကိစ္စကိုဒီကောင်မလေးကဘာတွေများရှောက်လို့နေလဲမသိပါဘူးလို့ရေရွတ်တယ်အင်စပက်တော်လာမိုးလည်းကားကိုလင်းမြန်စွာမောင်းနေရင်နဲ့ဒီကောင်မလေးကိုရှောက်တော့လို့မရဘူး तू ကအစွမ်းစားရှိတယ်ဗျ तू ပြောတယ်လို့မျိုးအင်ရှင်မင်းကလေးကိုဖမ်းမိရင်အားလုံးပြီးသွားလိမ့်မယ်လို့ပြောပါတယ်ခဏကြာမှတော့စောတီတာပေးထားတဲ့အိမ်လေးစားအတိုင်းမျက်နှာယူကိုပေါ့ရဲ့အိမ်နားမှာမတိမတာစောင့်ကြည့်နေပါတယ်အတန်းကြောင်ဆောင်ပြီးရဲ့ချိန်အထိမိုးသူစာရဲ့အခြေအရောင်ကိုမမြင်ရတာကြောင့်အင်စပက်တော်လာမိုးကကျုပ်တို့နောက်ကျသွားပြီတဲ့အိမ်ထဲဝင်ကြည့်ကြရအောင်လို့ပြောပြီးတော့အရှိကနေဥဆောင်ကဝင်သွားပါတယ်
ချမ်ပါဝါကိုရောက်တော့အင်စပက်တော်လာမှုကအင်ရှင်တို့လိုအတန်းပြူဝင်မဲ့တုံ့ပြန်တန်းကိုမကြရတာကြောင့်ချမ်တစ်ခေါက်တွန်းဖွင့်လိုက်ရာအသာရပွင့်သွားပါတယ်ဒီခါအင်စပက်တော်လာမှုလဲအင်ပါဝါတို့ရှောင်းလွှမ်းသွားပြီးအင်ရှင်တို့လိုထပ်မံအတန်းပြူဝင်မဲ့လူတန်သူတန်မကြရတာကြောင့်မျက်မှောင်ကျုံပြီးအိမ်ထဲကိုပြေးဝင်ခဲ့ပါတယ်အိမ်ထဲရှိအခန်းတစ်ခန်းကိုရောက်တဲ့အခါမှာအခန်းထဲမှာဓာတ်တလန့်နဲ့သေဆုံးနေရန်ရှိတဲ့လူတယောက်တွေ့ရပါတယ်ဒီခါမှာသေသူအနီးကကြည့်ရှုပြီးရနောက်ခေါင်းကိုခါရလိုက်ကဒီလူကိုချုပ်တည်တယ်ဗျသူဟာဓာတ်ပုံဆရာကိုပေါ့ဆိုတဲ့လူပဲလူရှုပ်လူပွေတယောက်ပေါ့လို့ပြောတယ်ဒီခါကိုစိန်ဝင်းကသူ့ကိုသတ်သွားတာချုပ်တို့ရဲ့မင်းသမီးလားလို့ပြောတော့အင်းစွတ်တော်လာမှုကခေါင်းကိုခါရမှာတယ်ချုပ်ကတော့စောတိတာရဲ့လက်ချက်လို့မထင်ဘူးဗျစောတိတာဟာသူ့တေတွင်သူတူးမှာမဟုတ်ဘူးဒါကမိုးသူစားရဲ့လက်ချက်ပဲဖြစ်နေမယ်လို့ပြောပြီးတော့လူတတ်မှုဖြစ်ပွားရနေရမှာရှိတဲ့တဲလွန်စာများကိုရှာဖွေပါတယ်ဒီလိုရှာဖွေနေရင်းနဲ့လဲပြူကျနေတဲ့ခြေပန်းအိုးတစ်လုံးနဲ့ကျမ်းပြေပေါ်မှာပြန့်ကျဲနေတဲ့ပန်းများကိုလည်းတွေ့ရပါတယ်။ခြေပန်းအိုးအသေးချာကြည့်ရှုပြီးရနောက်တေသူတပ်ပုံစရာရဲ့ခေါင်းကိုလှမ်းကြည့်ကခေါင်းတဆတ်ဆတ်ငြိမ်ပါတယ်။ကိုပေါ့ရဲ့ခေါင်းဟန်တရားကကျုပ်တို့ရဲ့မင်းသမီးစောတိတာရဲ့လက်ချက်ပဲလို့ပြောတော့ဌာနကိုကိုစိန်မင်းကဒါဆိုရင်ဒီလူကိုတတ်သွားတာစောတိတာပဲပေါ့လို့ပြောတယ်။မဟုတ်ဘူးဗျ။စောတိတာတေသူရဲ့ခေါင်းကိုပဲရိုက်သွားတာ။မူးမိတ်လဲကျသွားတဲ့အချိန်မှာတတိယလာအောင်လို့မျက်နှာကိုရေနဲ့ဖျန်းခဲ့သေးတယ်။တေသူရဲ့ရှင်ဘက်မှာရေတွေဆိုးရွှဲနေပြီးအခန်းအကျမ်းပြင်မှာလည်းရေတွေစုံနေတွေ့လား။ကိုပေါ့ကိုတတ်သွားတာကနောက်တစ်ယောက်ပဲဗျ။လူသက်သမားဟာမိုးတူစားဆိုတဲ့မိမပဲဖြစ်နိုင်တယ်လို့ပြောတယ်။ဒီနောက်အင်စပက်တော်လာမှုပြိဋ္ဌာန်းကိုပြန်ရောက်တဲ့အခါမှာစောတိတာရဲ့ဖုန်းဝင်လာပါတယ်။တစ်ဖက်ကစောတိတာကအလောကြီးအမူအရာနဲ့မိုးတူစားဆိုတဲ့မိမကိုဖမ်းမိပြီလားလို့ပြောတယ်။ဒီခါအင်စပက်တော်လာမှုကတပြင်းဝင်ချပြီးမင်းငါရဲ့စကားကိုနားမထောင်နဲ့တပူပေါ်နှစ်ပူဆင်းပြီငါတို့မိုးသူစားကိုအမြန်ဆုံးသွားပြီးတော့စောင့်ဝင်မဲ့နောက်ကျသွားခဲ့တယ်။အိမ်ထဲကိုဝင်ကြည့်တော့တေဆုံးနေတဲ့ကိုပေါ့ရဲ့အလောင်းကိုပဲတွေ့ရတယ်လို့ပြောလိုက်ရာစောတီကလည်းတုံလုံးချောင်ချောင်သွားပြီးတော့ဘာကိုပေါ့တေသွားပြီဟုတ်လားသူ့ကိုကျွန်မမတတ်ဘူးနော်သူ့ကိုလူယုံမှမိုးသူစားဆိုတဲ့မိမတတ်သွားတာဖြစ်မယ်လို့ပြောတယ်ကျုပ်လည်းပဲမင်းလုပ်တယ်လို့မထင်ပါဘူးဒါပေမဲ့ဥပဒေဆိုတာအထင်နဲ့တော့မရဘူးလေမင်းကိုလူတတ်မှုရဲ့တရားခံဖြစ်တတိယရာညွန်ပြပေးနေရင်မင်းကတရားခံဖြစ်မှာပဲလို့ပြောတော့စောတိတာအထိတ်တလန့်နဲ့ကျမမတတ်ပါဘူးလို့ရှင်းကိုဘယ်နှခါပြောရမလဲအေးမင်းတို့ဒါကြောင့်အဖမ်းခံမှုပြောနေရပေါ့မင်းထွက်ပြေးနေရင်တနေ့မှဒုက္ခကောင်းကောင်းတွေ့လိမ့်မယ်မိုးသူစာနောက်တစ်ချိန်တတ်မဲ့သူဟာမင်းဖြစ်သွားလိမ့်မယ်လို့ပြောတယ်စောတိတာလည်းအင်စပက်တော်လမ်းမွေးစကားကိုနားမဝင်ပဲဟိုရှင်တို့ကျမမယုံနောက်ဆုံးမင်းမယုံမိုးသူစာကိုရှာမတွေ့ရင်ကျမတို့တရခန်းဆိုပြီးတော့ထောင်ထဲကိုထဲမှာမို့လားဘယ်တော့မှအဖမ်းမခံဘူးလို့ဆိုကဖုန်းကိုဒေါသတကြီးချသွားပါတယ်အင်စပက်တော်လာမို့လဲစောတိတာကိုနားချမရတာကြောင့်စိတ်ပြက်လက်ပြက်နဲ့ခေါင်းကိုခါရမိကလထိုင်ပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်ပလေးဖွဲ့ကိုစောတိတာတန်တရာဝင်နေခြင်းကသူမအတွက်အင်မတန်အန္တရာယ်ရှိနေပါတယ်ဒီခိုက်မှာပဲပလေးဌာနအတွင်းသို့ပလေးလူငယ်လေးတယောက်အပြေးလွှားဝင်ရောက်လာပြီးအင်စပက်တော်လာမို့ရဲ့ရှေ့ကိုရောက်ရှိလာပါတယ်တရခံမိမကိုကြုတ်တွေ့လာတယ်ဆရာ။ဟေးဘယ်မှာတွေ့ရတော့ဗီယာနာကဖေးတိုက်မှာပါဆရာ။ကျွန်တော်ဗီယာနာကဖေးတိုက်မှာမဟုတ်ဝယ်နေတော့ဇပွဲတစ်လုံးမှာထိုင်ပြီးတော့စားတောက်နေတဲ့တရခံမိမကိုတွေ့ခဲ့တယ်။ဒါကြောင့်ဇပွဲတို့တယောက်စောင့်ကြည့်ခိုင်းပြီးတော့ဌာနကိုပြေးလာခဲ့ပါတယ်လို့ပြောတယ်။အင်းစွတ်တော်လာမို့လဲဇပွဲမှာအမြင်ဆုံးခုံထပြီးတော့ပလေလေးကိုကားပေါ်တင်လာခဲ့ပါတယ်။ဆိုင်မှာတွေ့ခဲ့တယ်ဆိုတော့ကစောတိတာများလား။ဒါမှမဟုတ်တရခံအစ်စ်မိုးသူစာကိုရမဲဖြစ်နေလားဆိုတော့တော့သူမသိသေးပါဘူးတရခံကိုတွေ့ရတာနဲ့လက်ရမဖမ်းခဲ့ခြင်းနဲ့ပတ်သက်ပြီးပလေးလေးကိုသာချိန်ပြီးတော့ဒေါသဖြစ်နေခဲ့မိပါတယ်ဒီအချိန်မှာစောတိတာကတရခံမိမလွတ်မြောက်သွားရုံကဓပုံဆရာကိုပေါ့ဦးတော်တပ်ဖြတ်သွားတာကြောင့်စိတ်ပြက်လက်ပြက်ဖြစ်ပြီးဗီယာနာကဖေးတိုက်မှာဝင်ရောက်ပြီးတော့စားတောက်နေပါတယ်ဒီလိုစားတောက်ပြီးတော့ဝင်ရှင်းကနေမှဗီယာနာကဖေးတိုက်မှာဇပွဲတို့လူငယ်တယောက်စောတိတာရဲ့အနီကိုရင်းနှီးတဲ့ဟန်နဲ့ရောက်ရှိလာပြီးအမောက်ကြီးစရာပြောအောင်မယ်စောစောလုံးကပလေးတယောက်ရောက်လာပြီးတော့အမောက်တရခံပြေးဆိုပြီးစောင့်ကြည့်ခိုင်းတာလေပြောလေရာစောတိယာလည်းတုံလုံးချောက်ချသွားပါတယ်ဇပွဲတို့လူငယ်ကစောတိယာနဲ့မိုးသူစာနဲ့မှားယွင်းပြီးတော့နှုတ်ဆက်နေပုံရပါတယ်ဒါကြောင့်ဟန်မပြတ်စေပဲမင်းကအမောက်မှတ်မိသေးတာပဲလို့ဆိုလိုက်ရာဇပွဲတို့လူငယ်ကတိတ်ပြီးတော့မှတ်မိတာပေါ့ဗျာအမရဲ့အလုံးအအိမ်ကိုကျွန်တော်ပဲမုတ်လာပို့နေကြပဲလို့ပြောပါတယ်အေးမင်းတော်ရေမှတ်ညာလည်းကောင်းတယ်အလုံးကအင်္ဂလိပ်စာကိုပြောပါအောင်အတိအကျပြောနိုင်ရင်ပေါက်ဆူးချမယ်လို့ပြောလိုက်ရာဇပွဲထိုးလူငယ်က
အင်္ဂလိပ်စာကိုအားတက်တယောပြောဆိုပါရီစောဒီကလည်းမိုးသူစားရဲ့အင်္ဂလိပ်စာတစ်ခုမမျှော်လင့်မဲရလိုက်တာကြောင့်သေချာစွာမှတ်သားပြီးဇပွဲတို့လူငယ်ကိုလည်းပတ်စံတမှုစုချလိုက်ပါရီအင်စပက်တော်လာမိုးရဲ့ကဗီယန်နာကဖေးတိုက်ရှိသို့ထိုးဆိုင်သွားတဲ့အခါဆိုင်ထဲမှာစောဒီတာမရှိတော့ပါဘူးပလေးလေးကစောဒီတာထိုင်ခဲ့တဲ့ဇပွဲကိုလက်နဲ့ထောက်ပြီးစောစောလုံးကတော့ဒီဇပွဲမှာထိုင်နေတယ်ဆရာကျွန်တော်ဇပွဲထိုးကိုစောင့်ကြည့်ခိုင်းတာပါတယ်လို့ပြောတယ်ဒီအခါမှာအင်စပက်တော်လာမိုးလည်းခေါင်းကိုခါရမ်းပြီးမင်းတော်တော်မိုင်မဲတဲ့ပလေးပဲလူတက်မှုရဲ့တရားခံတယောက်ကိုမင်းကိုယ်တိုင်စောင့်မကြည့်ပဲဇပွဲထိုးကိုစောင့်ကြည့်ခိုင်းရတယ်လို့ကွာလို့ဆိုလိုက်ရအနီးနားကိုရောက်လာတဲ့ဇပွဲထိုးကမျက်နှာပြတ်သွားပြီးဆရာတို့မားနေပြီထင်တယ်စောစောလုံးကဒီဝိုင်းမှာထိုင်နေအမကလူတက်မှုတရားခံမဟုတ်ပါဘူးဂုံတရေရှိလူကြီးလူကောင်တယောက်ပါလို့ပြောတယ်ဒီခါအင်စပက်တော်လာမိုးကစပွဲထိုးကိုစိတ်မရှိစွာနဲ့လူတက်သမားဆိုတာဂျိုးပါတာမဟုတ်ဘူးမဆိုင်နာတွေဝင်မပြောနဲ့ကွာလို့တားဆီးပါတယ်ဒီခါစပွဲထိုးကခေါင်းကိုခါရမ်းပြီးဒီအမကိုကြုတ်ကောင်းကောင်းတည်တယ်ဗျ तू ကအလုံးမနေတယ်သူ့ရဲ့အိမ်ကိုကြုတ်မုတ်ပို့နေကြပါလို့ဆိုကမိုးသူစားရဲ့အင်္ဂလိပ်စာကိုပြောပြပါတယ်အင်စပက်တော်လာမိုးလည်းမိုးသူစားရဲ့အင်္ဂလိပ်စာကိုရတာနဲ့အလုံးတို့ကားကိုအပြင်းထန်မောင်းနှင်ခဲ့ပါရီရုံထောင်ကြောင်မိဖြစ်နေပြီးယနေ့ပလေးလေးတွေ့ရှိတဲ့သူမှာစောတည်တာမဟုတ်ဘဲမိုးသူစားဖြစ်နေပုံရပါရီမိုးသူစားကိုလက်ရဖမ်းမိရင်တော့ဒီအမှုအများဆုံးပြစ်စီးသွားပါလိမ့်မယ်ဒါကြောင့်အင်စပက်တော်လာမိုးလည်းစိတ်လုံရှားစွာနဲ့ကားကိုအများဆုံးမောင်းနှင်ခဲ့ပေမဲ့လည်းတရုတ်တန်းကိုရောက်တဲ့အခါမှာနှစ်သက်ကူငကားကပြီးတော့အလူခံနေကြတဲ့ကိုမေကိုချစ်တရုတ်လူငယ်များရဲ့ငကားဖွဲကလမ်းကိုပိတ်ထားပါရီအင်စပက်တော်လာမိုးကကာဟွန်တီးပြီးတော့လမ်းဖယ်ခိုင်းလိုက်ပေမဲ့လူငယ်များကတော့ဘုံတန်လင်းခွင့်တံများစုညံနေရကြောက်ကာဟွန်တန်ကိုကြားရဟန်မတူပါဘူးစောတီတာကတော့ဇပွဲတို့ထံမှာရရှိတဲ့လိပ်စာအတိုင်းဗီယန်နာကဖေးတိုက်မှာအလုံးတို့ထရက်ထားနဲ့တွားရောက်ခဲ့ပါတယ်အလုံးကိုရောက်တဲ့အခါဇပွဲတို့ပေးလိုက်တဲ့လိပ်စာအရကျွန်းအိမ်မဲကြီးတစ်လုံးကိုတွေ့ရပါတယ်ခြံတကားရှိမှရပြီးတော့အခက်ခတ်ကြည့်လျာလူသူအရေးအကြောင်မတွေ့ရပဲတန်ကြီးကိုက်နေတဲ့သောတစ်လုံးနဲ့ခြံတကားကိုခတ်ထားကြောင်တွေ့ရပါတယ်လူပြတ်တဲ့ပဝင်းချင်းမှာရှိရကြောက်ခြံတကားကိုဖြတ်ပြီးဝင်ရောက်ပို့အတွက်ဆုံးဖြတ်ပြီးအနီးမှာရှိတဲ့ကြောက်ခဲတလုံးကိုကောက်ယူကာတကားတော်ကိုထုလိုက်ပါတယ်ဒီအခိုက်မှာအင်းကြီးချင်းမိန်းမတယောက်အနီးနားကိုရှောင်လန်းလာပြီးဘာများဖြစ်လို့လဲမိန်းကလေးလို့ဆက်ဆူတော့စောတီကလည်းရုတ်တရက်တုန်လှုပ်ပြီးအထက်တဲ့အငေါငေါနဲ့အိုကျွန်မရဲ့တော့ပျောက်သွားလို့ဘာလို့ဖြစ်တယ်ဒီအခါမှာမိန်းမကြီးလည်းဆက်ဆူချင်မရှိတော့ပဲအနီးနားမှာထွက်သွားပါတယ်စောတီကလည်းအင်းတကားတော့ပြတ်သွားတဲ့အခါခြံထဲသို့ခက်တီတီဝင်ရောက်ခဲ့ပါတယ်ခြံထဲမှာအော့စတင်ကားစီးကိုတွေ့ရတာကြောင့်အရိကာကတေဆုံးသွားတဲ့ဓပုံစရာကိုပေါ့ရဲ့ကားဖြစ်ကြောင်းလည်းသိရပါတယ်။မိုးသူစားကကိုပေါ့ကိုတတ်ဖြတ်ပြီးတေသူရဲ့ကားနဲ့ထွက်ပြေးလာပုံရပါတယ်။အိမ်ကြီးရဲ့အနီးကိုရောက်တဲ့အခါအိမ်တကားကိုတောက်ခတ်ထားခြင်းမရှိတာကြောင့်အိမ်ထဲမှာမိုးသူစားလက်ရှိဝင်ထွက်သွားတာနေပုံရပါတယ်။စောတီကလည်းသတိကြီးစွာထားပြီးတော့အိမ်ထဲကိုဝင်ရောက်ခဲ့ပါတယ်။အိမ်ရဲ့အေကန်းထဲမှာတော့မြည်သည့်ပရိဘောကပစ္စည်းများမရှိဘဲရှင်းလင်းနေပါတယ်။အင်းရောက်တော့တာမန်မြတ်သာကြည့်ပြီးတော့ကျုံးလေကားကြီးအတိုင်းအပေါ်ထပ်ထုတ်တက်ခဲ့ပါရင်အင်းရဲ့အပေါ်ထပ်အေခန်းနိုင်ရမှာတော့လူသက်လက်နက်များဖြစ်တဲ့ဓာလန်လက်နက်မျိုးစုံကိုချိတ်ဆွဲထားပါရင်မိုးသူစားကသွေးစာနေတဲ့မိမတယောက်ဖြစ်ပုံရပါရင်အိတ်ခန်းထဲဝင်ကြည့်တဲ့အခါမှာလဲဇပွဲပေါ်မှာအင်းငါကြော်ညာပါရင်နိုဝင်ဘာ15ရက်သတင်းစာများကိုတွေ့ရပါရင်သူမကိုဟန်ဆောင်တဲ့ဖြားပြီးရန်ကုန်မြို့သူခေါ်ကထောင်ချောက်စင်ခံရခြင်းကိုမခံကြည့်မခံတာဖြစ်ပြီးမိမယုတ်လို့နှုတ်ကနေရေရွတ်လိုက်မိပါရင်ဗီရိုကြီးတလုံးကိုမြင်တာကြောင့်ဖွင့်ကြည့်လိုက်ရာထူးခြားတဲ့ဖန်ပလင်းမြောက်ကိုလည်းတွေ့ရပါရင်ဖန်ပလင်းကြီးတလုံးရဲ့အဖုံးကိုဖွင့်ပြီးတော့နှမ်းကြည့်တော့ဆေးနံတစ်မျိုးရပါရင်ထူးခြားတဲ့ဆေးနံကိုရှူရှာရင်းနဲ့ခေါင်းထဲမှာမိုက်ခနဲဖြစ်ကမျက်လုံးထဲမှာပြလာပြီးတော့ခြားခြားလဲသွားရင်ရန်ကုန်မြို့သူပထမဦးဆုံးရောက်တဲ့နေကတောက်ခဲ့တဲ့ဖန်ရည်တစ်ကောင်းထဲမှာရေရဲ့အနံ့ကိုသတိရမိပါရင် DJ ကိုတောက်ပြီးတော့သူမမင်မျောသွားတဲ့အချိန်မှာအခန်းထဲသို့အလွယ်တကူဝင်ရောက်ပြီးတန်းလုံးစားများရှင်းလင်းခဲ့ပုံကိုလည်းရှိတ်စားမိသွားပါရဲ့ဒီခိုက်မှာအနောက်ဘက်နိုင်ငံရှိလှေဝက်တကားတစ်ချပ်ပွင့်ကမိုးသူစားဆိုတဲ့မိမထွက်လာပြီးတော့ဟားတိုက်ရီမောပါရဲ့ငါအိမ်ကမှစိုက်စိုက်မြဲမြဲရောက်လာတဲ့မိမကိုတေတွင်ကိုတူးတာပဲနင်းရဲ့သင်နေစေပြီလို့သာမှတ်လိုက်ပြီးတော့ဆိုတဲ့အတန်ကိုကြားရပါရဲ့ဒီခါစောတီကလည်းလူရုပ်မှမလို့ရေရွရင်ကျမ်းမော်တို့လဲကြမင်းမျောသွားပါရဲ့အင်စပက်တော်လာမိုးရဲ့ကအလုံးမရှိတဲ့မိုးသူစားရဲ့ခြံရှိကိုရောက်တော့တော့ပြက်နေတဲ့ခြံတကားဟောက်တာမြင်လိုက်ရပါတယ်။ကားပေါ်ဟာဆင်းပြီးခြံထဲသို့ဝင်ရောက်သွားလျာခြံပေါက်ဝါမှာရှိတဲ့ကားပိန်းရများကိုကြည့်ပြီးနောက်ကျသွားပြီလို့ယူဆလိုက်မိပါတယ်။ဒီနောက်တအိမ်လုံးကိုလှက်ပတ်ပြီးတော့ရှာဖွေလျာအိမ်ပေါ်ထပ်မှာနိုဝင်ဘာလ15ရက်နေ့ကြော်ညာချက်ပို့သတင်းစာများဟောက်တာတွေ့ရပါတယ်။
ကျမ်းမြေပေါ်မှာဖယိုဖယဲကျနေတဲ့ပျက်စီးများကိုကြည့်ပြီးတစုံတရာကိုတွေးမိကမျက်မှောင်ကျောင်းလိုက်ပါလေ။ဒီနောက်တရင်လုံးအနှံ့မှာရှိတဲ့တင်းလုံးစားများကိုကြည့်ရှုပြီးတဲ့နောက်စောတိရာရောက်လာတာဖြစ်နိုင်တယ်လို့တန်တရာဝင်မိပါလေ။စောတိရာအတော့အလွန်စိုးရင်ပြီးတော့ကားကိုအိမ်ထဲမှာပြန်လည်မောင်းထွက်ခဲ့ပါလေ။လမ်းထိပ်ကိုမောင်းနှင်ပြီးတော့ဘယ်ကိုဆက်သွားရမလဲမသိဖြစ်နေတဲ့အချိန်မှာစိတ်ပြက်လက်ပြက်နဲ့ပလိတ်ဌာနကိုပြန်လာခဲ့ပါလေ။ပလိတ်ဌာနကိုရောက်တော့ဖုန်းဝင်လာတာကြောင့်ကောက်ကင်ပြီးအင်စပက်တော်လှမ်းမှုဖြစ်ကြောင်းပြောလိုက်ရာဆရာကျွန်တော်ယင်ထိန်ဌာနပလိတ်မောင်တီပါလို့ပြောပါရီအေးမောင်တီဘာများထုလို့လဲကွာပြောပါအောင်လို့မေးတော့ကျွန်တော်တာဝန်ကျတဲ့မင်္ဂလာတုံလမ်းဆောင်မှာဆရာမှထားတဲ့ကားနှစ်ပတ်ကိုတွေ့ရတယ်ဒီကားကရန်ကုန်မြို့ကနေထွက်သွားပြီနဲ့တူတယ်လို့ပြောပါရီဒီကားမှ inspector လာမို့လဲဖုန်းချပြီးတော့ဒီကားကိုစီအမြန်ဖြစ်ကရန်ကုန်မြို့ပြင်ကိုလိုက်ခဲ့ပါရီမင်္ဂလာတုံစစ်တပ်ရှိကိုရောက်တဲ့အခါပဲခူးနဲ့တိုက်ကြီးမှရှိတဲ့အင်္ဂလိပ်စစ်တပ်များစီတို့မိုးတူစာရဲ့ကားနှစ်ပတ်ကိုပေးပြီးစောင့်ကြည့်ခိုင်းတာပဲမဲ့အတန်ကြာတဲ့ချိန်ထိမိုးတူစာရဲ့ကားဖြတ်တန်းသွားခြင်းမရှိကြောင်းသိရပါတယ်။ဘကိုးနဲ့တိုက်ကြီးကိုမကျော်ပဲဂျားရက်ထဲမှာရှိနေပုံရပါတယ်။မိခင်ဖြစ်သူအကြမ်းင်ဆရာမကြီးဒေါ်သီရီထံသို့တောင်းရောက်ခြင်းများဖြစ်လိမ့်မလားလို့တွေးမိပါတယ်။စောတီရာရဲ့အသက်အန္တရာယ်အတွက်အလွန်ပဲစိုးရိမ်နေပြီးသူမအတွက်ကအချိန်ဆက်ကပ်ပိုင်းကလေးကတော့အလွန်ပဲအရေးပါနေပါတယ်။အင်စပက်တော်လာမို့လဲကြံရမရတဲ့အဆုံးမှာတော့အကူအညီရလို့ရညာမော်ဘီမျိုးစုံရှိဆရာမကြီးဒေါ်သီရီထံသို့တွားရောက်မေးမြန်းဖို့အတွက်ဆုံးဖြတ်လိုက်ပါ रे ဆရာမကြီးထံသို့အင်စပက်တော်လာမို့ရောက်ရှိတဲ့အခါမှာဆရာမကြီးကတပြင်းကိုချပြီးမကောင်းတဲ့အတိတ်နှမိတ်တွေကိုမြင်နေရတယ်ကျမစီကိုဘာကိစ္စနဲ့ရောက်လာတာလဲလို့ပြောပါ रे အင်စပက်တော်လာမို့လည်းတမီးဖြစ်သူမိုးတူစားရဲ့အကြောင်းစုံကိုပြောပြတဲ့အခါမှာဆရာမကြီးကမျက်လုံးစုံမှိတ်ပြီးတော့တမီးဖြစ်သူရဲ့အနာဂတ်ကိုမြင်ရောင်းရင်းမျက်နှာပြက်ကသူကတော့တိတ်ဆိုးနေပြီဥပဒေပေါင်းနေရနေဆွဲသွင်းပြီးတော့စိတ်တစားယောဂါကိုကုစားရမယ်သူ့ကိုကြည့်ရတာလဲကူမျိုးစုံကမဟာမြတ်အိမ်ကိုသွားတင်နေတူတယ်အဲ့ဒီအိမ်ကဘာကြီးဖြစ်သူစီရနေသူ့အမွေရထားတဲ့အိမ်သူ့ရဲ့ငယ်ဘဝတခြားလို့အဲ့ဒီအိမ်မှာကြီးပြင်းခဲ့ရတယ်သူ့ရဲ့စိတ်တစားတွေမွေးဖွားပြီးတဲ့နေရာဘောလို့ပြောပါတယ်ဒီခါအင်စပက်တော်လာမို့လဲလိပ်စာကိုတောင်းပြီးတော့မဟာမြတ်အိမ်ကြီးဆိုတဲ့နေရာကိုအသေးအတန်လိုက်ခဲ့ရပြန်ပါတယ်မဟုတ်သူစားကတော့သူ့မရဲ့ကားကိုလဲကူမျိုးစုံတို့ရောက်တဲ့အခါမြေလန်းကလေးကိုချိုးကွေပြီးတော့ဝင်ပါတယ်အတန်ကြောင်မောင်းနေပြီးတော့ဝရုံတော်ကြီးအနောက်မှာဟောင်းနွမ်းဆွေးမြေနေတဲ့အိမ်ဟောင်းကြီးတစ်လုံးတွေ့ပါရီစောတီကလည်းမိမျောနေရမှာတတိယလာပြီးအော်ဟစ်ရုံးကန်နေပါရီမိုးသူစားကားကိုရက်တက်ပြီးစောတီတာကိုကားပေါ်ကနေကြမ်းတမ်းစွာဆွဲချလိုက်လျာစောတီကလည်းမိဘတို့တလင်းခေါင်ခွေပြုတ်ကျတော့ပါရီသူမရဲ့သဘင်ကိုဆောင်းဆွဲပြီးတော့ခေါ်သွားတာကြောင့်အင်မတန်မှနာကျင်စွာအော်ဟစ်ပြီးတော့လိုက်ပါခဲ့ရပါရီအိမ်နဲ့မလန်းမကန့်မှရှိတဲ့ဂိုဒေါင်းဆက်ဆန်ဆောက်လုပ်ထားတဲ့နေရာကိုစောတီတာကိုခေါ်သွားပါလေဒီခါစောတီတာကလည်းဒေါသတကြီးနဲ့လွတ်ငါ့ကိုအခုလွတ်စမ်းနေနဲ့ငါနဲ့ရန်ကျိုးရန်စာဘာမှမရှိပဲဘာကြောင့်ဒီလိုလုပ်ရတာလဲလို့မေးပါလေဒီခါမိုးတူစာကဘာနေနဲ့ငါနဲ့ရန်ကျိုးရန်စာမရှိဘူးဟုတ်လားသိရှိတာဘောဆိုပြီးသဘင်ုံဆောင်ဆွဲကကိုတော်လေးကိုခေါ်ဆောင်သွားပါလေအထဲကိုရောက်တော့စောတီတာရဲ့လက်တစ်ဖက်စီကိုတန်ကျိုးနဲ့တုံနှောင်လိုက်ပြီးနိုင်ရန်တစ်ဖက်မှာရှိတဲ့စက်သီးကိုလှည့်လိုက်ရာစောတီတာရဲ့လက်နှစ်ဖက်တဖြည်းဖြည်းအပေါ်ကိုမြောက်တက်သွားပါလေ။စောတီကလည်းသူမရဲ့လက်နှစ်ဖက်စလုံးနာကျင်လာတာကြောင့်မိမယုတ်ငါ့ကိုဘာဖြစ်လို့ဒီလိုလုပ်နေရလဲလို့မေးပါလေ။ဒီခါမိုးသူစားကစောတီတာကိုကြည့်ပြီးအစားတော့ကတော့နင့်ကတတ်ဖို့မဟုတ်ဘူး။လူသက်မှုတရားခံအနေနဲ့ထောင်ထဲထည့်ထားဖို့ပဲရှိတယ်။အခုတော့နင်ကငါ့ကိုတိတ်ပြီးတော့ဒုက္ခပေးနေပြီ။နင်သေးမှအေးလိမ့်မယ်လို့ဒေါသတကြီးပြောပါလေ။တကယ်တော့နင်ရဲ့ငါရဲ့တည်သွားတဲ့ကိုမြတ်မောင်ရဲ့ကသစိမ့်နေမဟုတ်ဘူး။ငါတို့ကဖအေးတူမအေးခွဲမောင်နှမတွေပဲလို့ပြောတော့စောတီတာအန်ဟောရဟန်နဲ့မိုးတူစာရဲ့မျက်နှာကိုကြည့်နေပါလေမိုးတူစာကလည်းစောတီတာရဲ့မျက်နှာပေါ်မှာရှိတဲ့သပင်များကိုတတ်တင်လိုက်ပြီးမျက်နှာမဲကငါတို့နှစ်ယောက်ရဲ့ရုပ်ကအန်ဟောစရာကောင်းလောက်အောင်တူကြတယ်တူမှာပေါ့လေဒါဟာငါတို့ရဲ့အဖေတစ္ဆာရှင်ကြီးရဲ့မိမတွေအများကြီးယူခဲ့တဲ့အကျိုးဆက်ပေါ့ငါလက်ချက်နဲ့သေသွားတဲ့မျက်မှောင်ကလည်းငါတို့နဲ့ရုပ်ချင်းဆင်ကြတယ်လို့ပြောတယ်ဒီခါစောတီတာကနေရဒါတွေကိုဘလို့သိလဲမောင်နှမတွေဆိုရင်ဘာဖြစ်လို့ဒုက္ခလိုက်ပေးနေရလဲလို့မေးပါတယ်ဘာဒုက္ခပေးတယ်ဟုတ်လားအေးနင်ပြောတဲ့ဒုက္ခတွေကိုငါတယောက်တည်းခံရတာတရားမျှတမှုရှိရဲ့လားငါတယောက်တည်းပဲနာကျင်ခံစားရမှာလားနင်တို့ကတော့သားသမီးချင်းအတူတူအသာဆန်ပြီးတော့နေရတယ်ငါရဲ့ငယ်စဉ်ဘဝတစ်လျှောက်လုံးကတော့ဟောဒီအခန်းလေးထဲမှာကြောက်ရွံ့တုန်လှုပ်စွာနဲ့ကြော်ဖြတ်ခဲ့ရတယ်အမေကသူ့ကိုသစ္စာမေးပြီးထားရခဲ့တဲ့အဖေကိုမုန်းတယ်အဖေနဲ့ရုပ်ချင်းတထရာတဲ့တူတယ်ငါ့ကိုလည်းမုန်းတီးနေတယ်။ငါမိခင်မြတ်တာကိုဘယ်တော့မှမရဘူး။
အမုန်းလေးကိုပဲရတယ်။အမေဈေးဝယ်ထွက်ရင်တဏီကုံဟောရီအခန်းလေးထဲမှာတန်နိုင်နေကိုကင်ပြီးတော့အမေကိုစောင့်မျှော်ခဲ့ရတယ်။အဲဒီတော့ငါဘဝရဲ့အကြီးမားဆုံးရွေးချက်ကတော့တန်နိုင်နေရှိတဲ့အခန်းကနေလွတ်မြောက်ဖို့ပဲ။တန်နိုင်နေကြတဲ့မှာငိုကြွေးမနေကြတော့ဘူး။ငါငိုကြွေးနေတဲ့အချိန်မှာနင်တို့ကငါ့အဖေရဲ့မြတ်တာတရားနဲ့ကျင်နာယူရမှုတွေကိုရနေတယ်။နင်တို့နဲ့ငါရဲ့ဘဝကကွာခြားချက်ကအဲ့ဒါပဲ။ငါရဲ့အဖေကနင်တို့ကိုယူရပိုက်ထွေးမှုတွေအများကြီးပေးပြီးတော့ငါနဲ့ငါအမေကိုတော့ဘာကြောင့်ရရဆက်ဆက်ထားခဲ့ရတာလဲ။ဒါဟာလောကကြီးရဲ့ချင်းခွင်ရှာမကြီးများမှုပဲ။တစ်ဖက်သက်မျက်နှာလိုက်တယ်။အမေကတစ်ချိန်လုံးအဖေနဲ့တူတဲ့ငါ့ကိုမုန်းတိနေတယ်။မတရားမြတ်တာမှုတွေကိုဖြေရှင်းဖို့အတွက်ငါဆုံးဖြတ်ခဲ့တယ်။ဒီအတွက်ကြိုးစင်တက်ရရင်လည်းမကြောက်ဘူးလို့ပြောလိုက်ရာဇောတီယာကဘာလို့ရှောက်ပြောနေရတော့ယူနေရလား။နင်းရဲ့ကံကြမ္မာနဲ့နေဖြစ်တာ။မစီမဆိုင်သူများတွေကိုဒုက္ခလိုက်မပေးစမ်းပါနဲ့လို့ပြောတယ်။မောသူစားတဲ့သဘောကျတဲ့ဟန်နဲ့ဒါဟာယူမော်ပြီ။ငါကံကြမ္မာနဲ့ငါဖြစ်တာဟုတ်လား။ဒါဆိုရင်တော့လောကကြီးကတော်တော်တရားမျှတမှုမရှိတာပဲ။နင်တို့ကိုလက်စားချေဖို့လွယ်လွယ်လေးဖြစ်လာတယ်လို့ထင်လား။ငါဘက်ကနှစ်နဲ့ချီပြီးတော့ကြိုးပမ်းခဲ့ရတာပဲ။ကြောင်းတဝက်တစ်ပြက်နဲ့ထွက်ပြီးငါရဲ့အဖေသစ္စာရှင်ကြီးယူခဲ့တဲ့မိမတွေစီရင်ကိုရှာဖွေခဲ့ရတယ်။ငါတက်ခဲ့တဲ့မြမောင်ရဲ့နောက်ကြောင်းကိုလည်းသိခဲ့ရတယ်။ငါရဲ့အဖေတစ္ဆာရှင်ကြီးကကိုကိုကျော်ဆိုတဲ့အမည်ကိုပြောင်းပြီးတော့စန်းနေရဆရာအလုပ်ကိုတောင်ပြောင်းပြီးတော့လုပ်နေတယ်ဆိုပဲ။လူကုန်တန်ရဲ့ပါတီပွဲတွေမှာစန်းနေရကိုကိုကျော်ဆိုပြီးတော့ပြုံမေတို့ရဲ့အသေးဆွဲဖြစ်နေတယ်တဲ့။နောက်တော့မြမောင်ရဲ့အမေနဲ့နှစ်နှစ်လောက်ပေါင်းပြီးတော့ကွဲကွာသွားတယ်။ဒီနောက်တော့နင်းအမေနဲ့တွေ့ပြီးပေါင်းသိမ်းခဲ့ပြန်တယ်။နင်းအမေနဲ့ဆယ်နှစ်ကျော်လောက်ပေါင်းပြီးငါအဖေရဲ့မိုက်ဆက်သိမ်းသွားခဲ့တယ်။ငါအဖေဟာနေအမေနဲ့ပေါင်းနေရင်နဲ့မြမောင်အမေနဲ့တိတ်တခိုးပြန်ပြီးတော့ပေါင်းသိမ်းပြန်တယ်။လှင်းနှံနှစ်ဖက်နေရင်နဲ့မိုက်ဆက်သိမ်းသွားတာပဲ။ဘာပဲဖြစ်ဖြစ်နေနဲ့မြမောင်ကအဖေရဲ့ကျင်နာယူရမှုတွေကိုအများကြီးရတယ်။ငါငိုကြွေးနေတဲ့အချိန်မှာနင်တို့ကပျော်ရွှင်နေခဲ့ကြတယ်။ဒါကြောင့်နင်တို့လက်စားချေဖို့ဆုံးဖြတ်ခဲ့တယ်။ပထမဆုံးဗီယန်နာကဖေးတိုင်မှာမုတ်ဆရာလုပ်နေတဲ့မြမောင်ကိုမာယာနဲ့ချင်းကတ်တော့လွယ်လွယ်နဲ့ရတယ်။မြမောင်ကငါတက်ပြီးနင်ကိုလူတက်မှုနဲ့ထောက်ထဲကိုပို့ဖို့ကြံစီတယ်။ဒါကြောင့်နေအမေသေးတဲ့တရင်ကိုရတော့နေနေတဲ့မြို့တမျိုးတွေကိုပဲအိမ်ငားမဲ့ကြော်ညာရအောင်စီစဉ်ခဲ့တယ်။ကျန်တာကတော့နင်သိပါရဲ့။ဒါတွေအားလုံးကငါ့ရဲ့အစီအစဉ်ပဲ။ပလိကနဲ့ကိုလူတက်မှုတရခန်းဆိုပြီးတော့ထောင်ထဲပို့တော့မယ်စစဲမှာ။နင်ကမနေနိုင်မထိုင်နိုင်ဖိအားပြီးတော့ဝရမ်းပြေးလုပ်နေလို့ငါတော်တော်လေးကိုအခက်တွေ့ခဲ့ရတယ်။ဘာပဲဖြစ်ဖြစ်နင်ကခုငါ့ရဲ့လက်ထဲကိုရောက်နေပြီ။ငါလက်စားချေရတော့မယ်။လောကကြီးရဲ့မတရားမှုကိုကိုနီးကိုဟန်နဲ့ဖြေရှင်းတာပဲ။ဒီအတွက်ကြိုးစင်တက်ရမယ်ဆိုရင်တော့ငါကဂိမ်းမဆိုင်ဘူးလို့ပြောလိုက်ရာစောတီကလည်းမိုးသူစားကိုထိတ်လန့်တခြားကြည့်ပြီးနင်ကယူနေပြီနင်ဗုဒ္ဓဘာသာမြန်မာလူမျိုးမဟုတ်ဘူးလားလူရဲ့ကံကြမ္မာဆိုတာရှင်းဘဝဝကျွေးနယ်ဆိုင်နေဆိုတာနင်မသိဘူးလားနင်ရဲ့ကံကြမ္မာမကောင်းတာရှင်းဘဝအကျိုးဆက်ကြောင့်ပဲဒီဘဝမှာကောင်းမှုကုသိုလ်တွေလုပ်ရမယ်နင်ရဲ့စိတ်တွေကိုအေးချမ်းအောင်ကျင့်ရမယ်အလှူတွေလုပ်တဲ့အခါမှာလည်းစပီကာကိုအတန်တိုးပြီးတော့ဖွင့်ရမယ်လို့ပြောလိုက်ရာမိုးသူစားဒေါသတကြီးနဲ့တိတ်ဆန်းမိเจ้าမင်းရေကင်းပြမနေနဲ့နင်းကိုအသေးတတ်ရမှငါချိန်နဲ့မယ်လို့ပြောကအနီးမှာရှိတဲ့ပစိန်ကြီးကိုကိုင်မြောက်ပြီးတော့စောတီတာရဲ့ခေါင်းကိုခုတ်ဖို့အတွက်ခြံစီလိုက်ပါရီစောတီတာလည်းထိတ်လန့်တကြားအော်ဟစ်လိုက်ပါရီဒီခိုက်မှာပဲတနတ်တန်ထိုင်ခနေကြရပြီးတော့အင်စပက်တော်လာမှုပေါ်ထွက်လာပါရီအင်စပက်တော်လာမှုကစောတီတာရဲ့ကိုမှာချုံနောင်ထားတဲ့တန်ကြိုးများကိုဖြီးပေးရင်းနဲ့စိတ်မပူပါနဲ့အားလုံးပြီးဆုံးသွားပါပြီလို့ပြောတယ်ဒီခါမှာတော့စောတီတာလည်းကတင်ရှင်အင်စပက်တော်လာမို့ဖက်ပြီးအားရပါရချုံပွဲချငိုကြွေးနေခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာပိုက်ကွန်ဆိုတဲ့ဝတ္ထုဇလန်းကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအားပေးနှားထောက်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့ဒီမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနှားထောက်ကြပါအောင်လို့ပြောချင်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ